အားလုံးပဲမင်္ဂလာပါ။ OO Podcast ကနေပြန်လည်ပြီးတော့မှကြိုဆိုပါရစေ။ကျွန်တော်ကတော့ဖြိုတီးယားဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့တွေဒါအပတ်စဉ်တိုင်းလို့ဒီ podcast တွေကိုတင်ဆက်လာခဲ့ကြတာတော်လန်ပြည်သူများလည်းတော်တော်များများလည်းတီးပြီးသားဖြစ်မယ်လို့ထင်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်ဒီတစ်ပိုင်းမှာတော့ကျွန်တော်တို့ဒီရှေ့မှာရှေ့ကအပိုင်းတွေမှာတစ်ခါမှမပါဘူးသေးတဲ့အာကျွန်တော်တို့တော်လန်ဒီတဲ့ကကျွန်တော်လေးစားရတဲ့ပုံကနှစ်ဦးလဲဒီအစီအစဉ်မှာကျွန်တော်တို့ဖိတ်ခေါ်ထားတာဖြစ်ပါတယ်။အဲ့တော့ဘယ်သူတွေလဲဆိုရင်တော့ကျွန်တော်တို့ပုံမှန်ရှေ့ကအစီအစဉ်တွေထဲမှာလဲတောက်လျှောက်ပါနေကြတဲ့ကဆိုရင်ကိုစင်စီပါမယ်။နောက်မှတ်ပန်ပါမယ်ပေါ့နော်။အသက်ထပ်မှန်ပြီးတော့ဖိတ်ခေါ်ထားတဲ့ပုံကနှစ်ဦးကတော့ကျွန်တော်တို့အားလုံးလဲသိကြတယ်အားလုံးလဲလေးစားရတဲ့ကိုမင်းကိုနိုင်ဖြစ်ပါတယ်ခင်ဗျာ။နောက်ထပ်တဦးကတော့ဒေါက်တာစိုးသူရဆိုဖြစ်ပါတယ်ဒေါက်တာစိုးသူရဆိုဆိုလို့ရှိရင်လည်းဒေါ်လန်ရေးထဲမှာတကယ်ကိုအင်တိုင်းအားတိုင်းတဲ့ပါဝင်နေပြီးတော့ဒေါ်လန်ပြည်သူတော်တော်များများသိရှိပြီးသားပုဂ္ဂိုလ်တဦးဖြစ်မယ်လို့ထင်ပါတယ်ခင်ဗျဟုတ်ကဲ့အဲ့ဒါဆိုဆရာတို့ဆရာလို့မခေါ်တော့ဘူးเนาะကျွန်တော်အကိုကြီးကျွန်တော်ညီကိုကြီးလိုပဲစကားပြောကြမှာဆိုတော့အဲ့တော့ညီကိုမောင်နှမတို့မင်္ဂလာပါเนาะဆိုတော့ဒီနေ့မှအချိန်မအားလက်တဲ့ချာကပါဝင်ပေးတယ်အကိုကြီးကိုပေါ်ရဲ့ကိုစင်စီရဲ့ကိုစိုးသူရဆိုရဲ့မပန်တို့ရဲ့ဂျေဇူးအားလုံးကိုဂျေဇူးတင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်လေးကတော့ပေါ့နော်အခုဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်လေကျွန်တော်တို့ဟိုမျိုးဆက်20ပေါ့နော်ကျွန်တော်တော်လန်ရေး88မျိုးဆက်တဲ့ကအကိုကြီးကိုပေါ်ပါတယ်ပြီးတော့လက်ရှိတော်လန်ရေးမှာကျွန်တော်တို့ဒါကျွန်တော်တို့အကြောင်းသားအရွယ်မဟုတ်တော့ဘူးပေါ့နော်ဒါလူလက်ပိုင်းအရွယ်ရောက်လာတယ်ဒီတော်လန်ရေးမှာအင်တိုင်းအားတိုင်းနဲ့ကျွန်တော်တက်ဆွမ်းတဲ့နေရာနဲ့ပါဝင်နေတဲ့သူတွေပေါ့နော်ဒီမျိုးဆက်20ပေါ့တော့အဲ့တော့ကျွန်တော်ဒီတော်လန်ရေးခေတ်အဆက်ဆက်မှာရှိခဲ့တဲ့တော်လန်ရေးတွေအကြောင်းရင်ခေတ်အဆက်ဆက်ကရှိခဲ့တဲ့တော်လန်ရေးတွေနဲ့ဒီလက်ရှိတော်လန်ရေးနဲ့ဘယ်လိုတွေကွာခြားသွားတယ်အဲ့အတွက်ကျွန်တော်တို့မှာဘယ်လိုအသာချေအားနည်းချက်တွေရှိတယ်ဒါလေးတွေကိုကျွန်တော်တို့တွေဆွေးနွေးကြမှာဖြစ်ပါတယ်ခင်ဗျအဲ့တော့ပထမဆုံးအနေနဲ့အကိုကြီးကိုပေါ်ကိုဖိတ်ခေါ်ချင်ပါတယ်အကိုကကြတော့ကျွန်တော်တို့က88တုံးအောင်ဆိုကိုကိုငယ်ချောင်းလေးစကြွားရမယ်ဆိုလို့ရှိရင်88တုံးအောင်ဆိုကျွန်တော်တို့မမွေးသေးဘူးပေါ့နော်89မှာမွေးတာဆိုတော့အဲ့တော့ကျွန်တော်တဲ့ကိုစိုးသူရဆောင်နဲ့ကိုစင်စင်လည်းရွယ်ရွယ်ကျွန်တော်နဲ့တိတ်မြင့်မယ်နော်ကိုစိုးသူရဆောင်လဲဆို best down to လားမသိဘူးဒါပေမဲ့မပန်ကတော့နည်းနည်းလေးငယ်မယ်မပန်ကတော့နည်းနည်းလေးငယ်မယ်ဆိုတော့ဆိုတော့အကိုကြီးကကျတော့အဲဒီတုန်းကတကယ်ထင်ရှားတဲ့အကြောင်းသားကောင်းဆောင်ဆိုတဲ့ခါကျတော့အဲဒီတုန်းကဒေါ်လာရေးနဲ့လက်ရှိဒီ2021ຫນွေဥဒေါ်လာရေးနဲ့ဆိုရင်အဲဒီပုံမှာအကိုဘယ်လိုမြင်လဲပေါ့နော်အဲ့ဒါလေးကိုအကိုအရင်ဆုံးစပြီးတော့ပြောပြပါလားခင်ဗျာโอเคဒီတုန်းကခင်ဗျားတို့ကမမွေးသေးလို့မပါသေးဘူးဆိုပေမဲ့ပြောလို့မရဘူးခင်ဗျာ။ဘာလို့ပါလဲပါခဲ့မှာပေါ့။ပြောမှာဘောကပြောင်းပြီးတော့နောက်ထပ်လူလာဖြစ်ရင်လည်းဖြစ်မှာပေါ့။ဘာလို့ဆိုတော့ဒီသွေးတွေဒီဗီဇတွေကဘာလို့ပါနေလဲဆိုတာလည်းကျွန်တော်စဉ်းစားကြတယ်ကောင်းတာ။အဲ့လိုပါ။ဟုတ်လို့တယ်ကို။ပြောတော့ပြောနေတယ်။အဲ့လိုရှိတယ်ကောနော်။နောက်ပြီးတော့ဟိုတကယ်တမ်းကျတော့စိတ်ဓာတ်အရာပြောမယ်ဆိုရင်ဟိုလူ100ရှိရင်100နဲ့တယောက်လောက်ကတော့ဒီမတရားမှုကိုတွန်းလှန်ကျင်တာပဲဒါစိတ်ဓာတ်ရဲ့အခြေခံသဘောကိုပြောတာပေါ့နော်100ဆိုတော့တယောက်ကဘယ်ဟာပုံနေလဲဆိုတော့ပိုက်ကြီးတယ်ပါတယ်ပေါ့ဗျာပိုက်ကြီးတယ်ခဲကကလေးရလဲအဲ့လိုပဲဟိုလိုအပ်လို့ရှိရင်တော့မတရားမှုကိုတော်တာမှာပဲကဒါပြည်သူရဲ့အခြေခံသဘောပါဗျာအဲ့တော့ခစ်တွေဘလို့ပဲပြောင်းလာသည်ဖြစ်စေအခြေခံအဖြစ်တော့ဟိုတူပါတယ်ဒါပေမဲ့ဘာတွေပဲကွာလာလဲဆိုတော့ဒီကျွန်တော်မြင်တာကတော့ဒီရုပ်ဝတ္ထုပစ္စည်းတွေရဲ့တိုးတက်ပြောင်းလဲလာမှုပေါ့အဲ့ဒါကိုသွားပြီးတော့သတိထားမိတယ်ဗျာဟုတ်ကျွန်တော်တို့တုန်းကကြတော့မပြည့်စုံရဘူးမပြည့်စုံရဘူးဆိုတော့ဟိုအစင်းရဲဆုံးခစ်ပဲဗျအရှားပါဆုံးခစ်ပဲဗျဒါဟိုဆိုရှယ်လစ်အမိခံထားပြီးတော့တကားကလည်းပိတ်ထားသေးတယ်တိုင်းပြည်စည်းဝါးကြီးကနောက်တစ်ခုကကြတော့အိုးအများစုကြီးကတော်တော်စင်းရဲစင်းရဲစကားလို့သိပါတယ်ကျွန်တော်တို့ခေတ်ကဟိုဂျင်းပေါင်းတစ်ထဲကိုတရားကွက်လုံးလူငယ်တွေလှည့်ဝဲရတဲ့ဘဝမျိုးတွေပြပြောရင်ဒီခေတ်လူငယ်တွေကအမတန်အံ့ဩတယ်ဗျာနော်နောက်ပြီးတော့ဟိုယူရီးယားတကြားလုံးစားပြီးရင်အဲ့ဒီစက်ကူလေးတွေကိုညှက်ပြီးတော့သိမ်းခဲ့ရတဲ့မျိုးဆက်ဗျကျွန်တော်တို့မျိုးဆက်ကဒါတကယ်အရှိတရားပါဟိုအဲ့ဒါမျိုးကြားတချို့ကလည်းသနာသွားတယ်တချို့ကလည်းမရည်ပဲမနေနဲ့ဗျအဲ့တော့ပြောချင်တာကရုပ်ဝတ္ထုချုံငဲ့တယ်ဗျာပြည်သူကလည်းစင်းရဲတယ်ဗျာတိုင်းပြည်ကလည်းမွဲနေတယ်ဗျာ LDC ခံလိုက်ရတယ်ဆိုတော့သူကဟိုကပဟိုပေါ့ဖွံ့ဖြိုးတိုးတက်မှုအနိုင်ဆုံးနိုင်ငံပေါ့ဒါကအင်မတန်ယဉ်ကျေးတဲ့အသုံးဆုံးအစင်းဆုံးနိုင်ငံလို့တည့်ပြောလိုက်ရင်ရပါတယ်ဆိုတော့အဲ့ဒီလိုအခြေအနေစိုက်ဆိုင်သွားတဲ့အချိန်မှာကဲကျွန်တော်တို့ကဗျာဟိုဖြစ်လာကြပြီပေါ့နော်အဲ့ဒီမျိုးဆက်ကြီးဟာတော်လန်ပုံကန်တော့မယ်အဲ့ဒီလိုတော်လန်ဖြုတ်ချတော့မယ်ဆိုတဲ့အချိန်မှာ
ဥပမာတစ်ခုကျွန်တော်ပြောပြမယ်နော်ဟိုပိုစတာတိုက်ပွဲတွေကျွန်တော်တို့ဆင်နွှဲကျင်ကြတယ်ဒီမျိုးဆက်ကအဲ့တော့ဘယ်မှာလဲဘနိုင်ဘယ်မှာလဲဟိုပုံနှိပ်ဆက်မရဘူးဗျအဲ့တော့ကဘနိုင်ဆိုတာလည်းမရှိသေးဘူးကျွန်တော်တို့အဲ့ဓာတွေဟိုပိုစတာတွေကိုပုံနှိပ်ပေးမဲ့သူဆိုတာလည်းမရှိဘူးအဲ့တော့ဘာတန်ရုံးထဲမှာလဲဆက်သွယ်ရှိတာလည်းမဟုတ်ဘူးတကယ်ပဂရီဘွားသူတို့ကျွန်တော်တို့လုတ်ချင်တဲ့ပိုစတာတိုက်ပွဲကိုဘယ်လိုလုပ်ရသလဲကျွန်တော်တို့ရေးချင်တဲ့ pamphlet တွေစတိတ်မန့်တွေရေးထားတဲ့စာရွက်တွေပေါ့နော်ကြေညာချက်တွေပေါ့အမျက်နာစာလေးတွေပေါ့ဗျအဲ့ဒါတွေကိုဘယ်လိုလုပ်ကြရသလဲဒီခေတ်ကမတူဘူးဗျအဆက်အသွယ်ရေးမှာအဲ့ဒီခေတ်ကတပြည်လုံးရဲ့ဒီ communication ပေါ့နော်ဒီဟာကဟိုအဲ့ဒီချိန်မှာ radio ဆိုလို့ရှိရင်နိုင်ငံတကာကအလွန့်နဲ့ radio ဆိုဟုတ်အများစုကနားထောင်တဲ့ဟာကနှစ်ခုပဲရှိပါတယ် BBC နဲ့ VOA ပဲရှိသေးတယ် RFI လည်းမပေါ်သေးဘူးပေါ့နော်ဆိုတော့အဲ့ဒီချိန်မှာကျွန်တော်တို့မှတ်မိတယ်ဥရောပမှာတော့ဟို RFE ဆိုပြီးတော့နော် Radio Free Europe ဆိုပြီးတော့ရှိနေပြီဗျနောက်တော့မှအရှေ့ဥရောပ Socialist တွေတပါတီအာဏာရှင်တွေပေါ့ဗျအဲ့ဒါတွေအကုန်လုံးပြိုလဲသွားပြီးတဲ့အချိန်မှာဟိုအဲ့ဒီ RFE ကသူရဲ့လိုအပ်ချက်ပေါ့ဒါကရင်မှန်းချက်ပြည့်သွားတယ်လို့ယူဆတယ်ထင်ပါတယ်ဒီဘက်ကအာရှကိုလက်တော့အာရှအတန်ဆိုပြီးတော့ဖြစ်လာတယ်ဗျအဲ့တော့အဲ့လိုကနှစ်ခုပဲရှိတဲ့အတန်လွင့်ဌာနတွေကနေပြီးတော့သတင်းဌာနတွေကိုကျွန်တော်တို့ပေးဖို့ဆက်ဖို့ဆိုတာလေလက်တွေ့မှာတိတ်ခတ်တယ်ပေါ့ကျွန်တော်တို့လိုချင်တဲ့ပုံစံနဲ့ရချင်မှရမယ်ကျွန်တော်တို့ပြောချင်တဲ့ပိုစတာကျွန်တော်တို့ပြောချင်တဲ့အချိန်တိုင်းဒါတွေမပြည့်စုံဘူးအဲ့တော့ပြည်သူတွေကဘာလုပ်ကြရတယ်လဲဆိုတော့ဟိုပြက်ကတိန်ဟောင်းနေကိုအကုန်လုံးဖြုတ်လာကြပြီးတော့အဲ့ပြက်ကတိန်ရဲ့နောက်ကြောတွေမှာကျွန်တော်တို့ဟိုစေးလိတ်တူကိုမှင်အိုးလေးကိုနှစ်ပြီးတော့ရေးကြရတယ်ဒါမမေ့နိုင်ပါဘူးအဲ့လိုပိုစတာကိုရေးပြီးတော့မှလိုက်ကဒါမရှိရှိရဲ့ဈားတဲ့မဖြစ်ဖြစ်အောင်လုပ်သွားတာကိုတွေ့ရမယ်နော်ကျွန်တော်တို့တိုက်ခတ်ခဲတဲ့အခြေအနေတွေမှာညံအားတွေညှစ်ဆိုင်ပြီးတော့နီးနဲ့တိုက်ပွဲဝင်ရတယ်ဆိုတော့ကြကြနာပါအလားဆိုရင်လည်းကျွန်တော်တို့တကယ် ready made ဆိုတာဘယ်တော့မှမရှိပါဘူးအဲ့လိုပဲသင်္ကန်းအဟောင်းတွေအဝတ်ဟောင်းတွေကိုချက်ချင်းစေးဆိုးပြီးတော့ဟိုဒေါင်းလန်တွေကိုဟိုကိုယ်တိုင်ကတ်ကြီးနဲ့ညှက်အနဲ့ချုပ်ခဲ့ကြရတယ်ဒီလိုသွားခဲ့ကြရတယ်ပုံမနှိမ့်နိုင်ပုံနှိမ့်တဲ့တွေကိုအဲ့လိုထိတတ်တည်လည်းမကောင်းမလုပ်သေးနိုင်ကြဘူးနော်အဲ့ဒီအလိုပဲကျွန်တော်တို့ရေးချင်တဲ့စာတွေဟာလာဒီပြည်သူဘက်ကသားတွေအရေးတော်ပုံစင်နှွှင်းနေကြတဲ့တပိတ်သမားတွေရဲ့ရေးချင်တဲ့စာတွေကိုလည်းဖျောင်းဆက်ကူပေါ်မှာဟိုကလောင်သွားနဲ့ကြီးရတယ်အတိတ်အငေါငေါနဲ့အဲ့ဒါပြီးလို့ရှိရင်စာကူးဆက်တွေကလည်းမကူးပေးရတဲ့အခါကျတော့ကျွန်တော်တို့အများစုကဘယ်လိုလုပ်ကြရလဲဆိုတော့အဲ့ဒီဟိုမင်ကူးဆက်ကူနဲ့ကျွန်တော်တို့မီးချောင်းနဲ့တပေမီးချောင်းကိုပေါ့နော်ဖြုတ်ပြီးတော့အဲ့ဒီမီးချောင်းနဲ့တရွက်ချင်းလှိမ့်ရတာတော်တော်ခက်ခက်ခဲခဲပါအရွက်တန်းကကောင်းတယ်လို့မဟုတ်မင်းနေပြန့်သွားတာရှိတယ်မင်းလိုက်မညီတာရှိတယ်အာအပြည့်စည်တယ်အများကြီးဈာတဲ့ကားမှာအဲ့ဒါမိုးလင်းပြီဆိုလို့ရှိရင်တ냐လုံးလောက်ကြပြီးတော့ဟိုဟိုလူမတွေ့တဲ့ညမှာလောက်ကြပြီးတော့မနဲ့ကြမှာဆိုရင်အပြည့်စည်တယ်ဈာတဲ့ကဆွဲထုတ်ရင်အကောင်းဆိုတာနည်းနည်းပဲရတယ်နောက်ထပ်ပြောင်းလဲလာတဲ့အရာတွေအများကြီးကျွန်တော်သတိထားမိတာတွေကျွန်တော်ပြောချင်သေးတယ်အဲနမူနာတစ်ခုတော့ပြောအောင်မယ်အဲ့ဒါဘာလဲဆိုတော့ခစ်ကအဲ့ဒီခစ်ကစက်မှုဖြစ်ပြန်နော်ကျွန်တော်တို့ဘာကိုစဉ်းစားစဉ်းစားပြင်ညာအနေနဲ့ပဲကျွန်တော်တို့စဉ်းစားတတ်ဒါတော့ခင်ဗျားတို့ကျွန်တော်တို့မျိုးဆက်ကိုနားလည်ပေးမယ်ဆိုရင်ပို့ပြီးတော့အသင်ပြေမယ်ဗျ။ဟိုပါပေါ့ဗျာ။ကို့အကြောင်းနဲ့ကိုကျွန်တော်တို့ကစက်မှုဖြစ်မှကြီးပြင်းလာတော့စက်မှုနဲ့ပဲစဉ်းစားတာပေါ့နော်။စက်မှုဆိုရင်တော်တော်ဟုတ်လာပြီလို့ကျွန်တော်တို့ထင်ရတာပေါ့ဗျာ။အာခင်မီနိုင်ငံစက်မှုအတွေးနဲ့စက်မှုလေယာဉ်ဆိုလို့ရှိရင်ခိတ်ဆုံးပြီလို့ထင်ခဲ့ကြတာ။အခုကျတော့ခင်ဗျားတို့လက်ထက်ကျတော့ IT ဖြစ်သွား။ဟိုမှာ AI ကိုကူးနေပြီချီချီတစ်ဖက်လှမ်းနေပြီ။အဲဒီဟာကြီးကိုဒီတော်လှန်ရေးကအဲ့ဒီ IT နဲ့ဟိုကိုဆိုတဲ့ IT ဆိုတဲ့ယင်ကြီးကိုကျွန်တော်တို့တက်စီပြီးတော့တိုက်ကြရတော့ဒါကျွန်တော်တို့ရဲ့တိုက်စင်တွေတိုက်မြင်းတွေပဲဗျတိုက်ပွဲဝင်တဲ့စင်တွေပဲဗျအဲ့တော့အဲ့ဓာတွေနဲ့ကျွန်တော်တို့စီးနှင်းပြီးတော့တိုက်ကြတဲ့နေရာမှာဒီနောက်ဆုံးမျိုးဆက်တွေအငယ်ဆုံးမျိုးဆက်တွေက IT ကိုကျွမ်းကျင်တဲ့သူတွေဖြစ်နေတယ်အဲ့တော့ဟို IT ဆိုတဲ့နေရာမှာတော့ဝါဒပြန့်ချီရေးစိတ်ဓာတ်ရေးတိုက်ပွဲတွေတာမကဘူးဗျနောက်ဆုံးဒရုန်းအထိ ID ရဲ့သဘောတရားတွေပါနေတာပဲလေအဲ့ဒါပါအဲ့ဒီလိုကျွန်တော်ကတော့မြင်နေဆိုတော့ဆက်ပြီးတော့ဟိုတကြောင်ဆွဲပြောချင်တာပါကြံနေတာကျွန်တော်ညီကိုတွေပြောကြတာလည်းကျွန်တော်နားထောင်နေတယ်လောက်ပါဟုတ်ကိုစင်စီတစ်ခုခုပြောအောင်လားဟုတ်ဟုတ်ကဲ့ကိုဟုတ်
ဟိုအကိုတော်ကတော်တော်ခက်ခက်ခဲလောက်ရတာ ਨੇ ကျွန်တော်တို့ဒီဘက်မှာလောက်ရတာကတော်ဟိုပြောမယ်စင်တော့ဒီဘက်မှာလည်းအတူတိုင်းတာနဲ့တူပေါ့နော်အသက်ကြီးဘွားကြီးရှင်ပြီးတော့လောက်ရတယ်အကြက်တဲ့ຢာတွေအခက်ခဲလောက်ရတာရှိပါတယ်ဒါပေမဲ့ခုနလိုမျိုးပေါ့နော်တခုခုစကားတခုခုပြောင်းခြင်းအောင်မှဟိုတော်တော်ကြီးဟိုဟိုပင်မမမကျူးကျူးစစနဲ့ပေါ့နော်ဟိုလောက်ရတာထက်ဆိုင်တော့ဒီဘက်ကတော့ဆိုရှယ်မီဒီယာကောင်းကျိုးပဲပြောရမှာနဲ့တူပါတယ်ခုနအကိုစကားနဲ့ပြောတော့ IT ကောင်းကျိုးပေါ့နော်အဲအဲ့ဒါကြောင့်ကျွန်တော်တို့ကနည်းလေးပို့ပြီးတော့တက်တက်တတာလုပ်လို့ရတာပေါ့နော်အဲ့ဒါမျိုးဥပမာဟိုတရင်စကားတစ်ခုပြန်ချင်ရင်ကျွန်တော်တို့ကဟိုလူသိများပြီးသားလူဆိုရင်အာကိုဝေါ်မှာကိုတင်လိုက်လူသိမသိရဲ့လူဆိုလဲလူသိပြီးသား Facebook group တွေအာပြီးရင် page တွေအောက်မှာ like man ပေါ့နော်အဲစားပဲဒါမျိုးတွေကျွန်တော်တို့ကဟိုလုပ်လို့ရနေတဲ့အနေထားဆိုတော့အဲ့လိုပဲထားပါတော့ဟိုကျွန်တော်တို့ဒီ social media မှာပြန်ဖို့ပုံတပုံလုပ်ဖို့ဆိုတာလည်းနည်းနည်းလေးဆက်စုတတ်တဲ့လူဆိုရင်ထားပါတော့တစ်နာရီနှစ်နာရီလောက်လေးလာလိုက်ရတယ်တော့မှအဲ့လိုပုံလေးတွေအလွယ်လုပ်လို့ရတဲ့ application လေးတွေ website လေးတွေကိုသုံးပြီးကျွန်တော်လုပ်လို့ရတယ်ဆိုတော့ကျွန်တော်တို့ခက်ကဟိုပြောမယ်ဆိုအဲ့အရင်နဲ့ပတ်သက်ရင်တော့ဒါတော်တော်ကြီးကိုလွယ်သွားတယ်လို့ပြောလို့ရတာပေါ့နော်ဟုတ်လားအဲ့လိုလွယ်သွားတဲ့ကြားထဲမှာမှဟိုပြောမယ်ဆိုရင်ဟိုသိပ်ပါမလားတော့အပိုင်းနေတော့ပြန်တွေးကြည့်တော့လည်းနည်းနည်းတော့လည်းအဲစိတ်မကောင်းတော့ဖြစ်စရာတော့ဟိုဖြစ်တယ်ပေါ့နော်ဒါလည်းဟိုအကျတဲ့အခက်ခဲမျိုးစုံကြောင့်ဆိုတာလည်းကျွန်တော်တို့လည်းနားလည်ပါတယ်ခုနကပြောလို့ပေါ့တော်လန်စိတ်ကတော့ရှိတော့ရှိနေကြမယ်လို့ကျွန်တော်တို့ပြောလဲပါတယ်နော်ဟိုဟာဟိုကျွန်တော်လည်းပြောချင်တာတော့များတော့များတယ်ဒါပေမဲ့ဟိုကျွန်တော်အဓိကတော့ပေါ့နော်ဟိုကျွန်တော်တို့ဒီဘက်ခေတ်မှာတော့ကျွန်တော်ထင်တယ်အာအဂရိုနဲ့တည်တာဟိုကွာတဲ့ဟာမှာဒီရန်မုံငွေရှာတဲ့ဘိုင်းမှာဆိုရင်ဒါကျွန်တော်တို့ဒီကလစ်တွေပေါ်လာတာကလည်းအရန်တည်တာမယ်လို့ထင်တယ်ပေါ့နော်အဲ့ဒါမျိုးအာဒီကလစ်ကနေပြီးတော့ဟိုတချို့ကတော့ထင်တာပေါ့လေကလစ်ကဒီရန်မုံငွေရှာယုံလောက်ပဲလို့စဉ်းစားလဲရှင်းရှင်းပဲနောက်တချို့ဆိုရင်ကလစ်ကိုအဲ့လောက်ကြီးအောင်မထိရောက်ဘူးလို့ထင်လဲထင်ပဲပေါ့နော်ဒါကျွန်တော်မဲ့ဟိုကျွန်တော်တို့ဒီနှစ်ဆပေါ့နော်ဒီနှစ်ဆနှစ်ဆန်းကြော်ကြော်လောက်ဘုမို့လဲနှစ်လေပေါ့လောကြော်အဲ့လောက်မှာတင်ကျွန်တော်တို့ကလစ်ဖွဲ့တီးရထုတ်ထားတဲ့အာမှတ်တမ်းတွေအရာတော့မှာပေါ့နော်ဒါတော့စရင်တို့အဆုံးအထိမချုပ်ရသေးဘူးနော်ဒါပေမဲ့အဲ့ဒါတော့မှာအာရှာပြီးထားတဲ့ငွေက36000ကျော်ပြီပေါ့နော်အဲ့ဒါမျိုးအဲ့တော့ဒီ C2D က34000ကျော်တယ်အဲတည်င်းက32000ကျော်တယ်ပေါ့နော်အဲ့ဒါကကျွန်တော်ပြောလို့ပေါ့နော်ဟိုဥစားအလအကုန်မပါသေးဘူးပေါ့နော်အဲ့ဒါမျိုးအဲ့တော့အပြင်တခြားအဖွဲတွေကျွန်တော်တို့ထည့်မတွက်သေးဘူးပေါ့နော်အဲ့ဒါအဲ့ဒါတော့မှာကျွန်တော်တို့အဲ့လောက်အာရမုံငွေရှာပြီးနိုင်ခဲ့တယ်ပေါ့နော်ဒီအဖွဲတွေကနေတဆင်ပေါ့နော်အာဒီအဖွဲတွေကနေပြည်သူတွေရဲ့အားနဲ့ပေါ့နော်အဲ့တော့ကျွန်တော်ထင်တယ်ဟိုဒီဘက်ခေတ်မှာတော့အဲ့ဒီဟာကတော့တိတတာဟိုကွာွားတယ်လို့ထင်တယ်။အဲပြီးရင်ကျွန်တော်တို့ကကလစ်ကတကယ်တော့ပတ်စံပဲရှာတာတော့မဟုတ်ဘူးပေါ့နော်။တကယ်ကတော့နေ့စဉ်တော်လိုင်းရင်းနဲ့ပတ်သက်လို့တခုခုလုံနေတယ်ဆိုတော့အဲခံစားချက်ပေါ့နော်။အဲအခံယူချက်ကိုကျွန်တော်တို့ကဒါနဲ့သွားနေတယ်လို့ကျွန်တော်တို့ကတော့ခံယူတယ်အဲတချို့ဒါဒီဒေတာတွေမှာနေ့တိုင်းဆန္ဒပြနေတော်လို့ပေါ့နော်ဟိုတချို့ဆိုရှိတယ်လက်နက်ကင်ဒေါ်လာကြီးကူးပြီးွားပြီဆိုတော့ဆန္ဒပြစရာလိုသေးလို့လားဆိုတော့အမြင်မျိုးရှိတတ်ကြတာပေါ့နော်ဒါပေမဲ့တကယ်တော့တော့သူ့လမ်းနဲ့သူ့နီးလမ်းနဲ့သူအကုန်လုံးဟိုတပြိုင်တည်းစစ်မျက်နှာဖွင့်ထားတဲ့ပုံစံမျိုးသွားနေတာဖြစ်တဲ့အတွက်လက်နက်ကင်တိုက်နေပေမဲ့ဆိုတော့ဆန္ဒပြနေရည်လည်းရက်လို့မရတော့တချို့ဒေတာတွေမှာဆန္ဒပြနေကြတော့မယ်အဲ့တော့အဲ့ဒါမဲ့ဆန္ဒပြလို့အဆင်မပြေတဲ့နော်မြေပြင်မှာဆန္ဒပြလို့အဆင်မပြေသို့မဟုတ်လည်းအရင်ခက်ခဲပြတဲ့လူတွေဆိုရင်တော့ဒါက online ကနေဆန္ဒပြတဲ့ဒီလိုပဲကျွန်တော်တို့ကယူဆမှာပေါ့နော်ကလစ်ကဒါမျိုးမှလည်းကျွန်တော်တို့အရင်အသုံးဝင်တယ်ပေါ့နော်အာပြီးတော့နောက်တစ်ခုကတော့ဟိုကျွန်တော်တို့လူမျိုးကဆွဆွဲခံရတာသို့မဟုတ်လည်းတကယ်လည်းအများစုလည်းဖြစ်ရင်လည်းဖြစ်သွားတတ်တာပါလဲဆိုတော့ကောက်ရုံးမိလို့ခဏခဏပြောခံရတာပေါ့နော်အာတကူလို့ရင်ဒီလူမျိုးကဟိုကြကြမခံပါဘူးအာခဏပဲပြီးရင်ပျောက်သွားမှာပဲဒါဒီလိုတွေးခေါ်ချက်ကကျင်းပြတော့စစ်ကောင်စီကိုယ်တိုင်အဲ့လိုတွေးလို့အာနာသိမ့်တာပဲလေ။အဲ့ဒါမျိုးသူတို့နည်းနည်းပပလုတ်ပြလိုက်တာနဲ့အကောင်တော့ကောက်ရုံးမီးတွေဖြစ်တဲ့အတွက်ရက်ကုန်မယ်လို့သူတို့စဉ်းစားခဲ့မှာပေါ့နော်။ဒါပဲ။ဒါမဲ့အခုကတော့ဒါကောက်ရုံးမီးမဟုတ်တဲ့လူအုပ်ကြီးရဆက်ပြီးတော့ဟိုဒေါ်လာနေတာပေါ့နော်။အဲ့ဒီတည်းမှာအာခုနလိုပေါ့အတက်ပေးပွားပေးပြီးတော့တောက်ဆောက်ဆက်သွားနေတဲ့လူတွေရှိတယ်။အဲအဲ့လိုပဲအာအဲ့လောက်တော့ဟိုမစွန်စားနိုင်ပင်ပဲပေါ့နော်။အဲဒီလိုကလစ်လိုကိစ္စမျိုးကိုကျွန်တော်တို့ကရေရှည်ပုံမှန်လုပ်သွားဖို့ဆိုတာတကယ်တမ်းတော့တိတ်တော်မလွယ်ဘူး။အဲတချို့တော်တော်များများအာဟာပါဥမာနေနဲ့ပြောရရင် C2D application လို့ပါလို့ဆိုရင် download ချခဲ့တဲ့လူက5သိန်းလောက်ရှိတယ်လေ။အဲအဲ့လိုပဲ PDF game ဆိုလဲ download ချတဲ့လူက6သိန်းလောက်ကျော်တယ်ပေါ့နော်။အဲဒါပေမဲ့တကယ်တန်းကအဲ့ရရဲ့100ရာခိုင်နှုန်းလောက်ကပဲ100ရာခိုင်နှုန်းတော့မရှိဘူးပေါ့နော်။ maybe 900ခိုင်နှုန်းလောက်ကပဲပုံမှန်ဆက်ပြီးတော့ဆက်ကလစ်နေနိုင်တာပေါ့။အဲ့တော့ဟိုပြောချင်တာကဟိုထင်တဲ့လောက်ကြီးတော့လည်းတိတ်ပြော့လွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့နော်။ဆက်ကလစ်ဖြစ်ဖို့ကတော့လွယ်တယ်။ဒါပေမဲ့ရေရှည်ပုံမှန်ကလစ်သွားဖို့အဲပြီးွားရင်ဟိုညာဒီညာတက်တွေသုံးပြီးတော့ပတ်စံပို့ရအောင်လို့အကလစ်ပေးဖို့ပေါ့နော်ရိုးရိုးကလစ်ထားတာဆိုင်ပေါ့အဲအဲ့လိုမျိုးဥမာ VPN သုံးတာအဲပြီးရင်နိုင်ငံပြောင်းတာ
နိုင်ငံတနိုင်ငံနဲ့မထားပဲနဲ့အဲ့နိုင်ငံတွေကမြို့တွေကိုပြောင်းတာသူမို့နိုင်ငံဟိုဘာပြောင်းကြည့်တာအဲ့ဒီခါလေးကျရင်ကိုကလစ်ထားတာများနေပြီဒါဆိုရင်အဲ့ history ကိုပြန်ရှင်းပြီးတော့အာကြော်ညာ setting တွေပြန်ပြီးတော့အစအနေပြန်ဖြစ်အောင်လုပ်တာစပြည့်တာမျိုးပညာသားပတ်ပါကြီးတစိမ်ပြီးတစိမ်နဲ့သူကလေ့လာသွားပြီးလုပ်လို့ရတာပြတော့ကျွန်တော်မြင်တာကတော့ဟိုဓာတွေကဟိုကျွန်တော်တို့ဒီဘက်မှာတော့တိတာလေးအားတာလာပေါ့နော်ပြီးတော့ခုနအကိုပြောရတဲ့ဟာတစ်ချက်ရစင်ပေါ့နော်ဟိုကျွန်တော်တို့ဒီဘက်မှာအရန်အားတာတာကဒီကျွန်တော်ထင်တယ်ပေါ့နော်ဒီလက်နက်ကင်တွန်လိုက်ရေးအတွက်ဟိုပစ္စည်းထုတ်လို့ရေးပိုင်းကလည်းအရင်ခေတ်သက်ဆိုင်တော့တော်တော်ကြီးကိုတိတာအားတာဝါမယ်လို့ထင်တယ်။ဘာလို့တခုခုလေ့လာခြင်းကျွန်တော်တို့အင်တာနက်ကနေလေ့လာလို့ရနေတဲ့ခေတ်ပေါ့နော်။အခုကဒီဂျန်စီနဲ့ဂျန်ဝိုင်းလူငယ်အများစုပေါင်းတဲ့အဖွဲ့တွေတော်တော်များများသည်။အဲ့ဒီကနေပဲလေ့လာပြီးတော့အခု drone တွေထွင်ခဲ့တယ်အဲပြီးရင်တချို့ဆို 3D printer gun တွေထွင်တယ်ပေါ့နော်အဲဒါမျိုးတွေကျွန်တော်တို့လုပ်တယ်ပေါ့နော်အဲတချို့ကြတော့လည်းဒီ twin gun နဲ့ရော 3D နဲ့ရောပေါင်းတာတွေပါပြီးမျိုးစုံပေါ့နော်ဒါမျိုးတွေကျွန်တော်ရှိခဲ့တယ်ဆိုတော့အခု drone ဆိုရင်တော့မှအစင်ရတစ်ပြေးပြေးမြင်လာတာပေါ့နော်ဒါရိုးရိုး drone တွေအရင်ကတော့ဝယ်သုံးတဲ့အစင်ပေါ့နော်အဲနောက်ကြတော့ဝယ်သုံးတာတွေမကဘဲနဲ့ modify လုပ်တယ်နည်းနည်းပြင်သုံးတယ်ပေါ့နော်အဲအခုကြတော့အစအဆုံးထုတ်တဲ့သဘောတွေဖြစ်လာတယ်အစအဆုံးတော့မှရိုးရိုးမဟုတ်ပင်နဲ့ပေါ့နော် drone မျိုးစားစုံတစ်ထက်စုံလာအောင်အစားဖြင့်နောက်ပိုင်းဆိုကာမီကာစီ drone တွေပါတွေကအစားသွားနေကြတဲ့သဘောတွေကျွန်တော်တို့မြင်ရတယ်ပေါ့မြင်ရတော့ဒါတွေကတော့ကျွန်တော်တို့ဟိုဒီဘက်ကဟိုဟာရဲ့အားတာချက်ပေါ့နော်ပြီးတော့ဟိုကျွန်တော်ထင်တယ်ဒီမှာကဒီဘက်မှာကကျွန်တော်တို့ကဟိုဝါရဖြန့်ချီရေးရလဲဆိုရှယ်မီဒီယာဘောကလုတ်နေတယ်ပေါ့နော်ဟိုစစ်တပ်ကလည်းလုတ်တယ်ကျွန်တော်တို့ဘက်ကပြန်ပြီးတော့ဟိုတံပြန်ဝါရဖြန့်တာကိုလည်းကျွန်တော်တို့ social media ကနေကျွန်တော်တို့လုံနေလို့ရတာပေါ့နော်လုံလဲလုံနေကြတယ်ဆိုတော့ဒါတွေကတော့ကျွန်တော်တို့ဒီဘက်မှာဟိုပြောင်းလဲလာတယ်အားတာလာတယ်လို့ဟိုယူဆလို့ရမယ်လို့ကျွန်တော်တို့ယူဆရဲကိုဟုတ်လောလောဆယ်တော့ကျွန်တော်တို့ဒီလောက်ပဲဟိုဖြစ်ပါအောင်မယ် channel တွေဆက်ပြီးတော့ပြောကြပါအောင်ဟုတ်ဟုတ်ကိုစိုးသူကဆိုလည်းပြောပါအောင်ကိုစိုးသူကဆိုတော့ကိုရီးယားလည်းနိုင်ငံရေးမှာစိတ်ဝင်စားရှိတယ်နောက်လက်ရှိမှာလည်းနေပြည်တော်မှာရှိနေတာဆိုတော့ကိုစိုးသူကဆိုရင်အမြင်လေးလည်းနှားထောင်ချင်ပါတယ်ဟုတ်မင်္ဂလာပါဗျာရှီမာကိုပေါ်ရောကိုစင်စီရောပြောသွားတယ်ပေါ့နော်ကျွန်တော်တို့ခက်ဆက်ဆက်ကျွန်တော်တို့မတူတာပေါ့အဲ့တော့ကျွန်တော်တို့ပထမဦးဆုံးကကျွန်တော်ကမတူတာဆိုတာထက်ကိုကျွန်တော်ကဒီတစ်ခေါက်ကျတော့ကျွန်တော်အမြင်ကျတော့ကျွန်တော်တူတာတွေကိုကျွန်တော်ပြောချင်တာဗျကျွန်တော်ကကျတော့တူတာလေးတွေကိုကျွန်တော်ပြောကြည့်ချင်တယ်အဲ့တော့ပြောမယ်ဆိုရင်ကျွန်တော်တို့နိုင်ငံကဒါတကယ်ဒါဆက်အနာရှင်လောက်အောက်ကိုကြိုက်ရောက်ခဲ့တာဆိုလို့ရှိရင်ကျွန်တော် 1962 ပေါ့ဗျာเนาะအဲ့မှာကျွန်တော်တို့စရောက်တယ်အခုချိန်ဒီပါပဲเนาะကျွန်တော်တို့အခုချိန်ဒီပါပဲကျွန်တော်တို့နှစ်ပေါင်းမြောက်များစွာကျွန်တော်တို့နေခဲ့ရတယ်ဟိုပြောရရင်များကျွန်တော်တို့မြန်မာနိုင်ငံလွတ်လပ်ရေးရတာ1948ခုနှစ်ဇန်နဝါရီ4ရက်နေ့မှာကျွန်တော်လွတ်လပ်ရေးရတယ်လွတ်လပ်ရေးရပြီးနှစ်ပေါင်းကျွန်တော်တို့တအားခု80ကျော်ကြာသွားပြီအဲ့ဒီနှစ်ပေါင်း80ကျော်ကြာအတွင်းမှာကျွန်တော်တို့နိုင်ငံကသူ့ရဲ့ခုနှစ်တက်ကြွတွေကိုကျွန်တော်တို့ပြန်ရေတွက်ကြည့်မယ်ဆိုလို့ရှိရင်ဒီမိုကရေစီနီးကြကြပေါ့နော်တကယ်အယက်သားအစိုးရကနေပြီးတော့မှအုပ်ချုပ်ခဲ့တဲ့နှစ်ကကျွန်တော်တို့လွန်ရောကျွန်ရောကျွန်တော်တို့10နှစ်ဆက်နှစ်လောက်ပဲရှိမယ်ပေါ့နော်ကျွန်တော်တို့1948ကနေ58ခုနှစ်ထိဒါ10နှစ်ပေါ့နော်ဒါ58ခုနှစ်မှာတော့မှဒါအိမ်ဆောင်အစိုးရပြန်တက်လာတယ်ပေါ့နော်အိမ်ဆောင်အစိုးရတက်လာပြီးတော့မှဒီမှာနိုင်ငံတော်အာဏာကိုအေးသမျှတိုက်တယ်ပေါ့ဗျာเนาะအဲ့တော့အဲ့ဘက်က10နှစ်နောက်ကျွန်တော်တို့ဒီဘက်ကဒါပါထဆပြည်ထောင်စုအစိုးရလက်ထက်ပေါ့ဗျာဥနုလက်ထက်မှာကျွန်တော်တို့ဒါ60 61ပေါ့60နှစ်ကျတော့အာဏာသိမ်းပြီပေါ့ဗျာအဲ့တော့ကျွန်တော်တို့ကနှစ်ပေါင်း80ကျော်မှာကျွန်တော်တို့ပြည်သူလူထုကဒီအယက်သားဆက်စစ်အစိုးရအုပ်ချုပ်တာခံရတာကျွန်တော်တို့က12နှစ်လောက်ပဲရှိတယ်ဗျာတောက်လျှောက်ကကျွန်တော်တို့ကကျွန်တော်တို့ပြည်သူလူထုကဒီတော်လန်ရေးထဲမှာပဲကျွန်တော်တို့ကရှင်သန်နေကြရတာပေါ့နော်ပြန်တွေးကြည့်လို့ရှိရင်ကျွန်တော်တို့တော်တော်ရင်နာစရာကောင်းနေဗျသူများနိုင်ငံတွေကဒီနှစ်ပေါင်းဒုတိယကမ္ဘာစစ်ကြီးအပြီးမှာဂျန်တဲ့နိုင်ငံတွေအကုန်လုံးကရေကုန်ရေခမ်းစူးစမ်းကြပြီးတော့မှလက်ရှိမှာကမ္ဘာမှာနံပါတ်1ဆိုတဲ့เนาะနိုင်ငံကြီးတွေဖြစ်နေကြတဲ့အချိန်မှာကျွန်တော်တို့ပြည်သူလူထုကကျွန်တော်ဘာလုပ်နေရကြတယ်ဆိုတော့ဒီဒုတိယကမ္ဘာစစ်ပြီးကလေးကရင်အခုချိန်ထိနှစ်ပေါင်း80ကျော် 80 မီပါအောင်ကျွန်တော်တို့ပြည်သူလူထုကတောက်လျှောက်တော်လန်ရေးခစ်ဆိုတာကိုကျွန်တော်တို့ဖြတ်တန်းနေကြတာအဲ့တော့တပညာရှင်တွေပြောကြတဲ့အခါဒါကျွန်တော်တို့တော်လန်ရေးပေါ့တော်လန်ရေးဆိုတာအထက်ကိုတော်လန်ရေးခက်လို့ကျွန်တော်တို့ကဒါသုံးနှုံးကျင်တယ်ပေါ့နော်။ဘာလဲဆိုတော့ဒီဟိုဆိုလိုချင်တာကဒီကာလကြာရှည်ရေးတစ်ခုမှာကျွန်တော်တို့ဒီတော်လန်ရေးကိုမွေးဖွားပေးတဲ့အရင်းငံပြဿနာကျွန်တော်တို့တပွဲတည်းနဲ့မပြီးသွားဘူးပြည်မပြီးသွားဘဲနဲ့ကျွန်တော်တို့တော်လန်လိုက်ကျွန်တော်တို့တည်ငြိမ်သွားလိုက်ပြီးရင်နောက်ထပ်တစ်ကြိမ်ထပ်ပြန်ပေါ်လာလိုက်ကျွန်တော်တို့ပြည်သူလူထုကတော်လန်လိုက်ပေါ့အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကပြည်သူလူထုနဲ့လူငယ်လူရွယ်တွေအကုန်လုံးကဒါဒီနှစ်ပေါင်း80ကျော်ကြီးကို
တောက်လျှောက်တော်လန်ရေးကြီးလှုပ်လာကြတာပေါ့ဗျာเนาะအဲ့တော့ဒီနှစ်ပေါင်း80အတွင်းမှာကျွန်တော်တို့ပြည်သူလူထုကတော်လန်ခဲ့တဲ့ပုံစံတွေအမျိုးမျိုးရှိကြတယ်ပေါ့เนาะအမျိုးမျိုးရှိကြတယ်အကြမ်းမဖက်တဲ့နီလန်းနဲ့လည်းကျွန်တော်တို့တော်လန်ခဲ့ကြတယ်အာလက်နက်ကင်တော်လန်ရေးတွေနဲ့လည်းတော်လန်ခဲ့ကြတယ်ပေါ့เนาะအဲ့တော့ဒီဟိုအကြမ်းမဖက်တဲ့နီလန်းနေနဲ့ကျွန်တော်တို့ပြည်သူလူထုဒီဒါ62ခုနှစ်မှာတော့ခုနပြောသလိုပါ62ခုနှစ်1988ခုနှစ်နောက်ပြီးတော့2021ခုနှစ်ဒါတွေကတော့အထင်ကြီးရတယ်ပေါ့ဗျာဂျာထဲမှာဆိုရင်ကျွန်တော်တို့ဒါကျွန်းဆွယ်အရေးခင်းရှိမယ်ဦးတန့်အရေးခင်းရှိမယ်အဲနောက်ပြီးသွားလို့ရှိရင်ဒါကျွန်တော်တို့ဒါ2000ခွန်ရှိမယ်ဒီအရေးခင်းတွေကိုကျွန်တော်ကသေးငယ်တယ်တိမ်နှုတ်တယ်လို့ကျွန်တော်ဆိုလိုခြင်းတော့မဟုတ်ပါဘူးเนาะအတကယ်ဟိုကျွန်တော်တို့ဒီအထင်ကြီးရကိုကျွန်တော်အနေနဲ့ရွေးထုတ်ပြီးပြောတာပေါ့အဲ့တော့ဆိုလိုချင်တာကကျွန်တော်တို့ပြည်သူလူထုကတောက်လျှောက်မနာတမ်းကျွန်တော်တို့တော်လန်လာကြတာဗျအဲ့တော်လန်ခဲ့ရတဲ့နေရာမှာလည်းနီးနာအမျိုးမျိုးပဲဗျเนาะအကြမ်းမဖက်တဲ့နီလန်းလူတို့လှူရှာမှုနီလန်းနောက်ပြီးတဲ့အခါမှာကျွန်တော်တို့လက်နက်ကင်တော်လန်ရေးလက်နက်ကင်တော်လန်ရေးပါဆို1988ခုနှစ်မှာဆိုရင်ဒါကျွန်တော်တို့ ABSDF ပေါ်ပေါက်လာတယ်2021ခုနှစ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါဟိုပေါ့ဒါပြည်သူ့ကာကွယ်ရေးတပ်မတော်တွေ PDF တွေကျွန်တော်တို့ပေါ်ပေါက်လာတယ်ပေါ့ဗျာအဲ့တော့ဒါကကျွန်တော်တို့တိုင်းပြည်ရဲ့နောက်ခံ background အခြေအနေပေါ့ဗျာနောက်ခံ background အခြေအနေအဲ့တော့ဒီ background အခြေအနေမှာဒါကိုပေါ်နဲ့ကိုစင်စီနဲ့ကတော့ဒါမတူတဲ့ဟာတွေပြောသွားတယ်ပေါ့ကျွန်တော်တူတာလေးတွေကိုကျွန်တော်မြင်တယ်ဗျ။ဘာမြင်တယ်လဲဆိုတဲ့အခါကျတော့ဒီခေတ်အဆက်ဆက်မှာတော်လန်ခဲ့တဲ့ကျွန်တော်တို့ရဲ့အလေးစားရဆုံးကျွန်တော်တို့အမြဲတမ်းကျွန်တော်တို့ဥညွတ်ရမယ်ကိစ္စကပြည်သူလူထုပဲဗျ။ပြည်သူလူထုကဟိုကျွန်တော်တို့တွေခေတ်တွေသာပြောင်းသွားတယ်လူတွေသာပြောင်းသွားတယ်ကျွန်တော်တို့ရဲ့ပြည်သူလူထုကဒီသမိုင်းပေးတာဝန်ကိုဗျာဒီနှစ်ပေါင်း80ကျော်ကိုမနာတမ်းလက်ဆင့်ကမ်းပြီးတော့မှကျွန်တော်တို့တည်လာကြတာဗျာကျွန်တော်တို့အဖေတွေအမေတွေလက်ထက်ကလေးရရင်လောက်ခဲ့တဲ့တော်လန်ကြီးဟာအခုကျွန်တော်တို့လက်ထဲထိကိုကျွန်တော်တို့တော်လန်ကြီးတာဝန်ကရောက်လာတယ်ဗျာအဲ့တော့ဆိုလိုချင်တာဒီကျွန်တော်တို့မြန်မာနိုင်ငံကပြည်သူလူထုရဲ့အမတ်သေးချင်နဲ့နိုင်ငံရေးတက်လုံတော်လန်ကြီးတက်လုံကမနေဘူးဗျာမနေဘူးနီးနာတာပြောင်းရင်ပြောင်းသွားမယ်ခေတ်တာပြောင်းရင်ပြောင်းသွားမယ်ကျွန်တော်တို့ပြည်သူလူထုကဘယ်တော့မှဒီဆက်အာဏာရှင်စနစ်ကိုလက်မခံခဲ့ဘူးတောက်လျှောက်တော်လန်ခဲ့တယ်ဒါဟာကျွန်တော်ထင်တယ်ဟိုကမ္ဘာနိုင်ငံတွေမှာတောင်မှဒီလောက်ထိတော်လန်တဲ့တိုင်းပြည်ဆိုတာကျွန်တော်ထင်တယ်ရှိမယ်မထင်ဘူးဒီထဲမှာမှကျွန်တော်တို့တကယ်ကိုဟိုပေါ့နော်လေးစားစရာကောင်းတယ်ကျွန်တော်တို့အငြင်းတန်းဘယ်တော့မှပြည်သူလူထုကိုတစ္ဆာမဖောက်ခဲ့တာပေါ့နော်အဲ့တော့အဲ့ဒါဘာလဲဆိုကြောင်းသားလူငယ်တွေပဲဗျတော်လန်ရဲ့တက်မှာနော်အငြင်းတန်းရက်တည်နေကြတာတော့ကျွန်တော်တို့မြန်မာနိုင်ငံကကြောင်းသားလူငယ်တူပဲဖြစ်တယ်အဲ့တော့အထင်ရှားဆုံးဥပမာပြောရဆိုရင်ထောင်ကွာ62ခုနှစ်ဒါဘိုနေဝင်းအာနာသိန်းတဲ့အချိန်မှာဆိုလို့ရှိရင်တချို့တော့AKA ခါကဩဇာတက္ကမကြီးမားပါတယ်ဆိုတော့နိုင်ငံရေးသမားအချို့ကတောင်မှဒါဗိုလ်ချုပ်ကြီးအာနာသိန်းကကောင်းပါတယ်ပေါ့ဒါတိုင်းပြည်ကိုတည်ငြိမ်ဖို့လုပ်တာပါဘယ်နဲ့ကဘာညာဆိုတဲ့အကြည့်ပေါ့အဲ့နောက်ပြီးတဲ့အခါကျတော့နိုင်ငံရေးသမားတော်တော်များများဆိုရင်လည်းဒါဘိုနေဝင်းရဲ့ဒါဆိုရှယ်လက်လမ်းစဉ်ဆိုတော့เนาะမတ်လုံးအောင်ပါတချို့သောနိုင်ငံရေးသမားတွေဒါအယုံမားခဲ့ကြတာရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာတကယ်အံ့ဩစရာကောင်းတာကဗျာចောင်းသားလူငယ်ဗျဒီចောင်းသားလူငယ်တွေကသူတို့အနေနဲ့သူတို့ရက်တည်ခဲ့တဲ့ ground ကိုဘယ်ဒုံးကမှသူတို့ဒီအပေါင်းပဲမခံခဲ့ဘူးဒီနိုင်ငံမှာဒီလိုအာဏာသိမ်းတာဒီဘလို့မှမဖြစ်သင့်ဘူးဒီအာဏာသိမ်းတာဒီမုံနဲ့မကိုက်ဘူးဒီအာဏာသိမ်းတာဒီတိုင်းပြည်ကိုကြောက်ထဲကျစေတယ်ဆိုတဲ့ကိစ္စမျိုးကိုចောင်းသားလူငယ်တွေကတကယ်ကိုသဘောပေါက်ခဲ့တယ်ဗျအဲ့အတွက်ကြောင့်မလို့ဒါចောင်းသားတွေကပဲဒါ62ခုနှစ်မှာဒါရှေ့ဆုံးကနေပြီးတော့မှဥဆောင်ပြီးတော့မှစန့်ကျင်ခဲ့ကြတာပဲဒါကြောင့်မလို့လေဘုံနေဝင်းကចောင်းသားတွေကိုဒါအညိုးတကြီးနဲ့ကိုရရဆက်ဆက်ဖိနှိပ်ဖြိုခွင်းခဲ့တာပေါ့ဗျာအဲ့1988ခုနှစ်မှာကြည့်မယ်ဆိုလို့ရှင်လေအဲ့လိုပဲဗျာចောင်းသားတွေကပဲစခဲ့ကြတာဗျာနော်ဒါဆိုရင်ဒါအခုဒီနေရာမှာဒါဟိုဒါကျွန်တော်တို့ဟိုဒါမိချောင်းမင်းရေခင်းပြတာတော့မဟုတ်ပါဘူးဒီမှာဆိုဒါကျွန်တော်တို့အကိုကြီးရှိတယ်ဗျာနော်ဒါတကယ်1988ခုနှစ်ကိုတကယ်တမိုင်းထဲမှာလက်တွေ့ကြကြဖြတ်တန်းခဲ့တဲ့လူပြ AKA ခါမှာလည်းတကယ်ဟိုရှေ့ဆုံးကနေရက်တည်ခဲ့တာနော်ចောင်းသားလူငယ်တွေပဲအဲ့တော့အခု2021ခုနှစ်ကျွန်တော်တို့ကြည်ဗျာဒီ2021ခုနှစ်မှာဆိုလို့ရှင်လေဘသူတွေကစပြီးဥဆောင်တာလဲဆိုဒီចောင်းသားလူငယ်တွေကပဲတကယ်ကိုတက်တက်ကြွကြွနဲ့စခဲ့ကြတာပဲနော် CDM နေစလုပ်ခဲ့ကြတယ်เนาะဟိုဒါဟို CDM ကျွန်တော်တို့အမြဲတမ်းပြောတယ်ຫນွေဥတော်လိုင်းရေးအစ CDM ကပေါ့အဲ့တော့ CDM အစဘယ်ကစလဲကျမ်းမာရေးအစဟုတ်ပြီအဲ့ကျမ်းမာရေးကစတာတော့မှကျွန်တော်တို့တိတိကျကျပြန်လိုက်မယ်ဆိုအဲ့ဒီရဲ့ CDM စလုပ်ပါပြီကျွန်တော်တို့ဒီစစ်အာဏာရှင်ရဲ့ဒီအာဏာသိမ်းမှုကိုကျွန်တော်တို့လက်မခံနိုင်ပါဘူးဆိုတာကိုတကယ်ဝင်စာထုတ်ခဲ့တာကဘယ်သူတွေလဲဆိုတော့ကျွန်တော်ဒီမန္တလေးကရင်300ဆေးရုံမှာရှိတယ်လက်ထောက်ဆရာဝန်ကြီးပြပြောရင်လူငယ်တွေပြ
နေပြီးတော့မှစပြီးတော့မှဒီຫນွေဥဒေါ်လာရေးရဲ့တာထွက်ကိုခရစမှောက်ခဲ့တာဗျ။နောက်ကျွန်တော်တို့လမ်းပေါ်ကလူလူလှူရှာမှုတွေစခဲ့တာလေ။ဘယ်သူတွေကစခဲ့လဲ။ကျွန်တော်တို့ကចောင်းသားလူငယ်တွေကစခဲ့ကြတာ။အဲ့တော့ဒါဟာကျွန်တော်တို့နိုင်ငံရဲ့ကဲဆက်ဆက်တော့တော်လန်ကြီးခစ်ကြီးတဲမှာကျွန်တော်တို့တောက်လျှောက်ဖြတ်တန်းခဲ့တဲ့တော်လန်ကြီးခစ်ကြီးတဲမှာကြာဒါတကယ်ကိုတူညီတဲ့အချက်ကကျွန်တော်တို့ရဲ့ចောင်းသားလူငယ်တွေဒီဘယ်တော့မှကျွန်တော်တို့တော်လန်ကြီးကိုတစ္ဆာဖောက်ခဲ့ခြင်းမရှိဘူးကိုစိုးသူကဆိုပြောတာနားထောင်ပြီးတော့လေကျွန်တော်တို့ဒီပြည်သူတွေကဒီတော်လန်ကြီးအဆက်ဆက်မှာဆက်အနာရှင်စနစ်အောက်ကနေခစ်ဆက်ဆက်ပေါ့နော်ဆက်အနာရှင်စနစ်အောက်ကစနစ်ကိုချုပ်ငင်းခြင်းနဲ့သူတို့အုပ်ချုပ်မှုအောက်ကနေလွတ်မြောက်ခြင်းနဲ့နောက်ចောင်းသားလူငယ်တွေဆိုလည်းခစ်ဆက်ဆက်တော်လန်ကြီးတိုင်းမှာဦးဆောင်ပါဝင်ခဲ့တယ်ပေါ့နော်အဲ့တော့အခုကိုယ်တိုင်လည်းဟိုကိုဘောကိုယ်တိုင်လည်းတစ်ခါပြောကြည့်တယ်လေတော်လန်ကြီးကဟိုပေါ်ရှင်းမျိုးဆက်တွေကရှုံးခဲ့တာမဟုတ်ဘူးပေါ့နော်မနိုင်ခဲ့တာလည်းမဟုတ်ဘူးခစ်ဆက်ဆက်တာတည်ဆောင်လာကြတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ဒီလက်ရှိ2021မှာပါဝင်နေတဲ့လူတွေကလည်းအကိုတို့ဒီ88တောင်းကတော်လန်ကြီးကိုကျွန်တော်တို့ဆက်တည်ဆောင်ကြတဲ့သဘောပေါ့နော်အကိုတို့စီကလည်းစိတ်ကွန်အားတွေရောအတွေးအမြင်တွေရောအခုလို့ဆိုလဲအခုဒီတော်လန်ကြီးမှာဆိုလဲအကိုတို့ဒီဆက်ပြီးတော့မှဒါပါဝင်ဥဆောင်နေတယ်ဆိုတာလည်းကျွန်တော်တို့တအားဖြစ်ရတယ်လေနော်အဲ့တော့ကျွန်တော်သိချင်တာအကိုတို့ဒီ88တောင်းကရောရှေ့ရမျိုးဆက်တွေစီကနေအဲ့လိုပေါ့ဘာတွေများအကိုတို့ဟိုရခဲ့တာလက်ဆင့်ကမ်းတည်ဆောင်လာခဲ့တာတွေဟိုရှိတယ်လေပေါ့နော်ဘာလို့ဆိုတော့62ခရဲကဟိုဖြစ်တယ်လေဒီဟိုနိုင်ငံကြီးတင်းကော့တယ်ပြောနိုင်ငံကြီးတားကြော့ဖြစ်တယ်ပြောဒါတွေလို့စလုပ်လာပြီဟိုចောင်းသားတွေကိုနိုင်ငံကြီးစိတ်ဝင်စားအောင်ဟိုစပေးလွတ်လပ်ခွင့်တွေပိတ်တယ်အဲ့ဒါမျိုးတွေကကျွန်တော်တို့ကြားဟိုမှတ်ဖတ်ဘူးတာပေါ့နော်ဆိုတော့အဲ့လိုတွေလုံနေလုတ်လာဖိနှိပ်လာတဲ့ရှေ့အဆက်ဆက်မှာပေါ့နော်ခုနဦးတန်အေးခင်းတို့အာကျွန်းစွယ်အေးခင်းတို့ဒါတွေရှိလာတဲ့နောက်ပြီးတဲ့နောက်မှာပေါ့88မှာအကိုတို့တွေဘယ်အရာတွေကများဒီလိုမျိုးတွေပေါ့နော်တော်လိုင်းရေးမှာဥဆောင်ဖို့တက်ဘယ်အရာတွေကအဲ့လိုစိတ်ဆော်လိုက်တာလဲပေါ့နော်အဲ့ဒါလေးတွေကိုနည်းနည်းတော့ပြောပြပါလားခင်ဗျတော်ပဲဗျဟိုကျွန်တော်ကလည်းဟိုအဲ့ဒီအကြောင်းဟိုအမြဲတမ်းစဉ်းစားနေတာလေအဲ့ဒီမှာဟိုနှစ်ပိုင်းကြည့်မယ်ဗျအဲ့ဒါဘာလဲဆိုတော့ဒီထင်ရှားတဲ့သူတွေနဲ့အညတရတွေဗျနှစ်မျိုးရှိမယ်ဗျဒါလည်းတော်တော်အရေးကြီးတယ်ဗျအဲ့တော့လူသိတဲ့လူတွေအကြောင်းတော့ခဏထားလိုက်ပါဦးနော်အညတရဟိုတိုက်ပွဲဝင်တဲ့သူတွေပေါ့လူသိနေတယ်ပေါ့လေထားပါတော့အဲ့ဒီသူတွေရဲ့တန်ဖိုးတွေလှုပ်အားတွေဟိုဉာဏ်ပညာတွေကတော်တော်အရေးကြီးခဲ့တယ်ဗျ။ကျွန်တော်တို့ကတော့ဗျာဒီတိုင်းကြည့်ရင်တော့ဟိုလူကိုသိတဲ့လူနာမည်သိတဲ့လူအကြောင်းတွေပဲပြောကြတာများတာပေါ့နော်။ဒါပေမဲ့တကယ်တမ်းကျတော့ဟိုလူသိနေပြီးတော့ဗျာအရာရာကိုရွရွချွန်ချွန်တိုက်ပွဲဝင်ခဲ့တယ်ပြီးတော့သူတာဝန်အင်မတန်ကြီးပြွန်အောင်ထားဆောင်ခဲ့တဲ့သူတွေများကြီးပဲဗျ။သူတို့တွေကလက်ဆင့်တန်းသွားကြတာများပါတယ်တကယ်ကလေ။အဲ့တော့ဟိုအဲ့ဒီမှာလည်းပုံစံကအမျိုးမျိုးရှိတယ်ဗျာ။ကဲရအသေးကဗျာကျွန်တော်တို့ရဲ့အရှိကဟိုနောင်တော်ကြီးတွေပေါ့ဟလား62လည်းဖြစ်မယ်ဟို84 85 86တွေလည်းဖြစ်မယ်ပေါ့နော်ဦးတန်တို့မှားရပြည့်တို့ကျွန်တော်တို့85ဆိုလို့ရှိရင်လည်းအလုပ်သမားအကြီးတော်ကုန်တဲ့တွဲနေတဲ့ចောင်းသားတို့ရှားမှုရှိခဲ့တာပဲကျွန်းဆွယ်လည်းရှိခဲ့တာဟုတ်တယ်အဲသူတို့တွေရဲ့ဟိုလက်ဆင့်ကမ်းမှုကကျွန်တော်ကဒီလိုသုံးညင်တယ်ကအသက်ဆက်တယ်လို့လည်းသုံးညင်တယ်ကလက်ဆင့်ကမ်းတာလည်းမှန်တယ်အသက်ဆက်တာဒီတော်လာရေးကြီးကိုမတည်သွားအောင်လို့အသက်ဆက်ခဲ့ကြအဲ့ဓာတွေကကြတော့ပုံတံမျိုးစုံနဲ့ပုံတံမျိုးစုံဆိုတာကဒီလိုပါဗျ။ဟိုရုတ်တရက်ကြည့်ရင်နိုင်ငံရေးတရားကိုဟောကြင်မှာဟောလိမ့်မယ်။ဒါပေမဲ့နိုင်ငံရေးတရားမဟောပေမဲ့လည်း तू ပြောကြင်တဲ့အရာတွေကတော်လန်စိတ်ဓာတ်တွေကိုပြည့်သွားစေတယ်ဆိုရပြီလေ။ဒါဆိုရင်ဘာကလာလဲ။သူတို့ကဟိုဇက်ခုံဘောကလည်းလာကြင်လာမယ်။လမ်းဘေးဂီတာဝိုင်းကလည်းလာကြင်လာမယ်။ဒီလိုလက်ဖက်ဆိုင်သပွဲကလည်းလာကြင်လာလိမ့်မယ်။အဲ့လိုပဲစာဝိုင်းနေရာလည်းလာလိမ့်မယ်။ဒါသူတင်စားတဲ့လူတွေဖြစ်ချင်မှဖြစ်လေဒါပေမဲ့သူတို့တွေအင်မတန်မှကျွန်တော်တို့အမြပြူရမယ်အဲ့ဒါမထင်မရှားအညတရဒေါ်လာရင်းသမားတွေပဲဗျသူကလက်ဆင့်ကမ်းတာလည်းပါတယ်အသက်ဆက်တာလည်းပါတယ်နောက်ပြီးတော့နောက်မျိုးဆက်ကိုဝန်းစာတွေဖြည့်ပေးသွားတာလည်းပါတယ်ပေါ့ဒါကျွန်တော်တို့အပေါ်မှာကျေးဇူးအင်မတန်ကြီးခဲ့တဲ့ရှစ်မျိုးဆက်တွေပါသူတို့တွေကနေပြီးသူတို့ရဲ့အတွေ့အကြုံရောနောက်တစ်ခုကဘာလဲဆိုတော့သဘောတရားတွေပေါ့နော်သဘောတရားဆိုတာဗျာကျွန်တော်ဆိုလိုတာကတော့ဒီအဘိဓမ္မာတွေပါတော်လန်နဲ့အဘိဓမ္မာဆိုတာဘာလဲဆိုတော့ကိုတိုက်ရိုက်စကလုံးနေမသုံးမဲနဲ့လက်ဆင့်ကမ်းသွားတာဆိုတော့ကျွန်တော်တို့ကဗျာတရားဆိုတာဟောမှမသိဟောတာအကောင်းဆုံးပေါ့စာဆိုတာလည်းသင်မှမသိသင်တာအကောင်းဆုံးပေါ့အဲ့ဒီလိုပါပဲအဲ့ဒီနည်းတွေနဲ့အဲ့တော့ကက်ဆက်ခွေတွေရတဲ့လာခြင်းလာမဲ့ဟိုဂီတာကျိုးတွေပေါ်ကလည်းဖြတ်လာခြင်းလာတယ်ဒီလိုပဲကဗျာတပုတ်ကနေပြီးတော့အဲ့တော့သူကအမှုတွေပုံစံမျိုးနဲ့လက်ဆင့်ကမ်းသွားတယ်လေအမတန်များတယ်ဥမာပြတန်ကြသမားတွေဆိုလို့ရှိရင်တန်ကြထိုးတာတွေကဟုတ်ဒါပေမဲ့ရေးကြည်အရင်အဲ့ဒီခက်ကရောက်ခူးတဲ့လူတွေသိတယ်အ
အဲ့ဒီ EGI ရဲ့ဒီစစ်တော်ရေးအခန်းကြီးရဲ့နိုင်ရည်မှာအဲ့လိုစူးတွေနဲ့ရေးချက်သွားကြတာတန်ကြားအဖွဲ့တွေရဲ့နာမည်တွေအများကြီးဗျ။အဲ့ဒါပေမဲ့သူတို့တွေကလူသိဟိုဟာပေါ့ဗျာဟိုတမိုင်းမှတ်တမ်းအရာဗျာအဲ့ချိန်ကစာပေတို့ပုံနှိပ်တို့ရဲ့ပွင့်လင်းလွတ်လပ်ခွင့်မရှိတဲ့ခါကျတော့လူမသိသူမသိဘွားနဲ့ဟိုဟာပေါ့အမိန်ဖြောက်ခံရတာတွေပေါ့နော်။ဒါပေမဲ့ကျွန်တော်အဲ့ဒါဒီအဲ့ဒီကျေးဇူးတွေကိုအခုလိုဂျုံတော့မှကျွန်တော်တို့ပြောဖို့ပြောချင်တာ။အဲ့ဒါဟိုဟာအားလုံးပါအမှုပညာနည်းနဲ့မှမဟုတ်ပါဘူးဗျ။ဟိုအရက်ထဲမှာလူငယ်တွေကိုသူတို့ရဲ့ဖြတ်သန်းမှုတွေကိုစိတ်စေတနာနဲ့ရှေ့ကနေပြောပြသွားပြီးတော့တော်လန်နဲ့အဘိဓမ္မာတွေကိုလက်ထံကမ်းသွားတဲ့ကျွန်တော်တို့ရဲ့အရှိကအမအရေကိုတွေအားလုံးပေါ့ဗျာအဲသူတို့ရဲ့ကျေးဇူးတွေဗျာအဲ့ဒီဟာနေပြီးတော့ပဲကျွန်တော်တို့မျိုးဆက်တွေကလည်းဟိုရခဲ့ကြတာပေါ့စာရေးဆရာလည်းပါတယ်ဟလာဟိုအရက်ထဲကထောင်ချဘူးတဲ့အကိုလည်းပါတယ်ထောင်ချစီဖြစ်စေမချစီဖြစ်စေပေါ့ဗျာအဲ့ဒီလိုဗျာနောက်ဆုံးဗျာကျွန်တော်တို့ဇပင်ညှက်တဲ့ဟိုဟာဟိုဟိုဇပင်ညှက်ဆရာကအစဗျာသူတို့တွေဟာသူတို့ရဲ့ဘဝတွေနဲ့မတရားမှုတွေကိုပြောပြသွားတာတွေပဲကနော်အဲ့တော့အဲ့ဒါတွေအားလုံးကတာမန်ပြည်သူတဲကပဲပြန်တင်ပေးသွားတာတွေကလည်းအမတန်များပါတယ်အဲ့ဒါပါဟုတ်ကဲ့ကိုဆိုတော့ဟုတ်ကောအဲ့လိုမျိုးဆက်နော်အခုပြောသလိုပဲဟိုကျွန်တော်တို့စောက်တွေဖက်တော်လေးတချို့လူတွေတချို့ဟိုဟာဆိုဥမာဒါပါတော့လာဆွဲသွားတယ်လာကုတ်သွားတယ်ပေါ့နော်ဟိုဒါပါတော့အဲဥတန်အရေးခင်မှာအဲဝင်ပါတယ်ပြီးတော့နောက်နေ့ကျတော့အဲလိုပဲလာခေါ်ဝိုက်ပြောက်လုံးဝပေါ့နော်ပေါ်ဆိုတော့ဘသူမှဘသူသူတို့နာမည်တွေကိုလည်းနောက်လာနောက်သားတွေကဘသူမှကိုမသိတော့ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးတွေနဲ့လူမသိသူမသိအဲလိုကွဲပြောက်သွားတဲ့လူတွေကလည်းခက်အဆက်ဆက်ပဲအခုနကကိုစိုးသူကဆိုပြောခက်အဆက်ဆက်တူတာဆိုအဲ့ဒါလည်းတူတယ်ပေါ့နော်ကျွန်တော်ဒီနေ့မှလည်းဒီလိုပါပဲစာဆုံးသွားတဲ့သူတွေကအများကြီးအဲ့တည်းကမှကျွန်တော်တို့ဒါတချို့ထင်ရှားတဲ့ဟိုသူတွေဆိုကျွန်တော်သိကြတယ်ဂုံပြူကြတယ်သူတို့နှစ်ပတ်လည်းရောက်နေ့ရောက်လာပြီဆိုပြန်ပြီးတော့ပြောကြမယ်အဲ့လိုလူမသိသူမသိတော့ပေးဆက်လိုက်ရတဲ့သူရဲ့ကောင်းနေနောက်ပြီးတော့အဲ့မိသားစုဝင်နေပေါ့နော်ကိုမိသားစုဝင်တယောက်ဒီဟိုဒီလိုတော်လိုင်းရဲမှာစုံပါသွားတာတော့ဘယ်သူကမှမတိဘဲနဲ့ဖြစ်နေရတာမျိုးတွေပေါ့နော်အဲ့လိုမျိုးကိုရဲ့သွေးသားရင်းချောက်ကိုတော်လိုင်းရဲတဲ့ကမှထည့်ဝင်လိုက်ရတဲ့အချမ်းရည်သူမိသားစုတွေလည်းအများကြီးပဲရှိတယ်ပေါ့နော်အဲ့တစ်ချက်ကိုလည်းကျွန်တော်တို့သွားပြီးတော့ဟိုတတိယမိပါတယ်ဆိုတော့ဟုတ်ကိုစင်စီပြောပါဦးတခုကိုဆရာပြောစင်တာရှိပါလားအာဟုတ်ကဲ့ဟုတ်ကဲ့ဟိုဟာလေကိုပေါ်ပြောရတဲ့တည်းကအော်ပြောမယ်ဆိုတော့ဒီအမှုပညာနဲ့တော်လန်နေတယ်ဆိုတော့ကန်နာလေးတွားပြီးတော့မြင်နေပါတော့အဲ့ဒါမျိုးအဲ့ဒီအရင်ခက်ကဟုတ်ကျွန်တော်တို့အခုဒီခက်ပါဟောပေါ့နော်ဒါဟိုကျွန်တော်တို့ဆက်သွားနေကြတာပဲဥမာကိုပေါ်ခက်ကဆိုရင်ခုနပြောလို့ပေါ့နော်တန်ချက်ဆိုတာလည်းအမှုပညာတစ်မျိုးပဲပေါ့နော်ဒါမျိုးပြီးရင်ကြပြားတွေပါဒါမျိုးတွေလောက်ခဲ့ကြတာပေါ့နော်အဲ့ပြီးရင်တချင်းတွေလည်းရှိမယ်တချို့ချင်းတွေဆိုရင်အာကျွန်တော်သတိထားမိလောက်ကတော့ဟိုတိုက်ရိုက်ပြောလို့မရလို့နမိတ်ပုံတော်ပြီးတော့ပြောခဲ့ကြတဲ့တချင်းမျိုးတွေပေါ့နော်အဲဒါမျိုးတွေလည်းကျွန်တော်တို့ရှိခဲ့ရဲဆိုတော့အဲ့ဒီတော်လန်နေတွေလည်းကျွန်တော်တို့ဒီနေ့ခင်မှာတော့ဆက်ပြီးတော့လူငယ်တွေကဆက်ပြီးတော့တုံးနေတော့မယ်အဲတန်ကျက်လူဟာမျိုးကတော့ကျွန်တော်တို့ကြံနာနီးမှထွက်တာပေါ့နော်ဒါကျွန်တော်သတိထားမိရတော့အာဒါသူရဲ့ train အရာပေါ့နော်ဒါဒီလိုမျိုးအချိန်ထားဖို့သွားလိမ့်ရှိရဲအဲကြံနေပေါ့နော်ဟိုကြပြားနဲ့ဆက်ပြီးတော်လန်နေတာတွေအဲပြီးရင်တချင်းနဲ့ဆက်ပြီးတော်လန်နေတာတွေကဟိုတောက်လျှောက်ရှိနေပါဘောเนาะအဲ့ဒါမျိုးအဲ့တော့ဟိုအဲ့ဒါတွေကိုလည်းကျွန်တော်တို့ဟိုပြည်သူလူထုကဟိုစိတ်ဝင်စားနေတော့ဟိုစောင့်ကြည့်နေကြတယ်ဒါပေမဲ့တချို့လည်းနည်းနည်းပါးပါးလေးလွတ်လွတ်သွားတာလေးတွေရှိနိုင်တယ်ပေါ့เนาะရှိနိုင်တော့ဒါတွေကိုပြန်ပြီးတော့ဟိုအာရုံစိုက်ကြဖို့လည်းလိုမယ်လို့ထင်တယ်အဲ့ဒါမျိုးအခုတလောဆိုထားပါတော့ကျွန်တော်တို့ဒီသဝေးရုပ်ရှင်လိုဟာမျိုးဖြန့်နေတာရှိရဲပြီးတော့ဟိုညီလေးစမ်းမင်းပိုင်ကဟိုသူရဲ့ဘဝအကြောင်းပေါ့เนาะသူမိသားစုတွေဘယ်လိုမျိုးဖြစ်ခဲ့ရဆိုတော့အကြောင်းလေးကိုသူ hip hop တချင်းလောက်ထားတာမျိုးတွေရှိရဲအဲ့တော့ဟိုဒါမျိုးတွေကဟိုပြောမယ်ဆိုတော့ဟိုဖြစ်ရမှန်နဲ့တွေ့တဲ့သမိုင်းပေါ့နော်ဒါသူသမိုင်းဆိုဒါမျိုးတွေဟိုဟာပြောလို့ရတာပေါ့နော်ပြောလို့ရတော့ကျွန်တော်တို့ကဒါမျိုးတွေထပ်ပြီးတော့ဟိုဆက်ပြီးတော့ရှိနေတဲ့ရွေးကတော့ကျွန်တော်ထင်တယ်ဟိုအချက်လက်တွေပြောတာလည်းတပိုင်းပေါ့နော်ဥမာထားပါတော့ကျွန်တော်သတိထားမိလောက်ဟိုအချက်လက်ကိုတောက်လျှောက်တင်တာဆို AAPP တို့ဘာလို့ရှိမယ်เนาะပြီးရင်ကျွန်တော်တို့ဒီလူခွင့်ဝင်ကြီးဌာနတို့ဘာလို့ရှိမယ်ထားပါတော့ဥမာဘယ်လူဘယ်နှယောက်ဟိုကြာဆုံးပြီးွားပြီဘယ်နှယောက်ဖမ်းခံနေရတယ်เนาะအိမ်မနှလုံးမီးရှို့ခံရတယ်အဲဒါမျိုးအချက်လက်တွေကလည်းအတိုင်းတာကူပြီးတော့ထိရောက်တယ်ဒါပေမဲ့အဲ့အချက်လက်တွေတက်တက်ထက်ဆိုင်လူတယောက်ရဲ့နှလုံးသားကိုတုတ်ခတ်သွားအောင်လုပ်တာကြတော့အခုနလို့တချင်းလို့ရုပ်ရှင်လို့ကြပြတို့ကပို့ပြီးတော့လုံနိုင်တာเนาะလုံနိုင်တာဆိုတော့ဒါကြီးလဲကျွန်တော်တို့ကလုတ်ခဲကြလုံနေကြတော့မယ်အဲဒါမဲ့ဟိုပြည်သူလူထုဘက်ကကြတော့တခါလေကြတော့ပေါ့နော်ဟိုကျွန်တော်ထင်တာတော့ဟိုဒါတွေပဲကြားနေရတဲ့အခါမှာပေါ့နော်နည်းနည်းစိတ်ထဲမှာဤလာတာမျိုးပေါ့နော်အဲပြီးရင်စိတ်ညစ်လာတာမျိုးအဲပြီးတော့ပိုဆိုးတာဒီဘက်ကရောက်လဲသတိထားမိမယ်လေကျွန်တော်တို့
တော်လည်းအိမ်မတိုင်ခင်ကလေးကကိုတော့မှဟိုဘယ်လိုပြောမလဲအတင်းအဓမ္မအကောင်းမြင်ဝါဒဆိုတာ ਈ ကိုတွတ်တွင်းနေကြတဲ့ဒီ motivational speaker တွေပေါ့နော်ဟိုတက်ကြွရေးအဲတက်ချမ်းဆရာကြီးအများတော့နော်ဒါကတော့ဟုတ်ဆိုလဲအာအခုဒီအပိုင်းဆိုလဲအဲ့လိုပဲလေတက်ကြွရေးတင်တန်းနေအာဟော့တော့အမဟိုပွဲတောင်ဖြစ်နေကြတယ်လိုင်းပေါ်မှာဒီအချိန်ကြီးကိုအတင်းအဓမ္မကြီးအဲ့လိုပေါ့နော်တက်ကြွတဲ့တင်တန်းနေစွတ်လုံနေရလားပေါ့နော်ပြီးရင်အဲ့လိုပဲအာထားပါတော့အာကျွန်တော်တို့ PD ပေးတင်လို့ရရာတို့ကိုအာယုံတဲ့လူတွေယုံတယ်ပေါ့နော်ဒါပေမဲ့မယုံလို့စနောက်နေတဲ့လူတွေကလည်းဟိုအနောက်တိုင်းစကလုံးတွေတုံးလိုက်တဲ့ဟိုထားပါတော့ manifestation တို့ဟာတို့အဲအဲ့လိုတုံးလိုက်ပြီးတော့ဟိုတင်တန်းတွေဖွင့်တာတို့တွေမှာ retreat တွေထွက်ပြီးတော့ဟိုလောက်တာတွေကြတော့ဟိုယုံနေကြလက်ခံနေကြပေါ့နော်အဲ့ဒါတွေကိုယုံတာဟိုလေတန်မှန်ဖြစ်ဆိုတော့ဟိုကျွန်တော် personal မကြိုက်ကြော်ရလဲလို့ဘာမှတိတ်မပြောချင်ပါဘူးဒါပေမဲ့အခုဒီအချိန်ဒီမှာကျတော့တော်တော်ဆိုးရဲဆရာရဲ့ကျွန်တော်အမြင်ပေါ့နော်ဒါဆိုတော့ဟိုသူကအတင်းအဓမ္မကြီးအကောင်းမြင်နိုင်တဲ့ပြဿနာပေါ့နော်အဲ့ဒါမျိုးအဲ့တော့ဟိုဟိုပတ်ဝန်းကျင်မှာလောကကြီးမှာကြုံနေရတဲ့အဆိုးတွေကိုဖယ်ထုတ်ထားလိုက်အဲရှင်းထားလိုက်ပေါ့နော်ခေါင်းထဲကအဝင်မခံတဲ့အဲကို့အတွက်ကောင်းဖို့စဉ်းစားဆိုတဲ့ဘက်ကြီးကိုသူကတအားသွားတော့တအားသွားတော့ရှင်းပြတော့လူတွေကိုဟိုအတက်ကြီးတောင်ဟိုကြောက်တောင်တင်ပေးနေတယ်လို့ဖြစ်တယ်ပေါ့နော်ဟိုသူတို့ကတော့အဲ့လိုတော့ဝန်ခံမှာတော့မဟုတ်ပါဘူးဒါပေမဲ့သူတို့ကိုယ်တိုင်တော့ကြောက်လို့ဘာမှမလုပ်တဲ့လူတွေများတာပေါ့နော်တင်တဲ့လူတွေကိုယ်တိုင်ကွာအဲ့တော့သူတို့တင်တဲ့နေမှာဟုတ်ပါဘူးဗျာအဲ့တော့သူတို့တင်တဲ့နေမှာဓမ္မကလေဘင်းတက်နေနေပါဟုတ်โอเคအဲ့တော့ဓမ္မလည်းမျိုးတက်နေနေကောင်းပြီကောင်းပြီလည်းမျိုးအာယုံမဆိုင်နေတရားနေအောင်ဆိုင်ပါဟုတ်တယ်အဲ့တော့ကောင်းပြီကောင်းပြီတော့ကဲပြောပါဦးဟုတ်ဟုတ်ပြီးရင်အဲ့လိုပေါ့နော်ဒါပါတော့အဲ့လိုဗာလဲဟိုဘယ်လိုပြောမလဲဒီစัจ java လာရေးကဟိုမြေတားတွေပို့တာတွေပါတော့ပေါ့နော်ဒါကျွန်တော်ဘာသာရေးပါလဲရှင်းပါเนาะအဲ့ဒါကြီးလုံနေကြရတယ်ဒါပေမဲ့အီးစက်ဆုံးသူတိချောင်းတော်ကူဖို့တွန့်ကြောင်းနေကြရတယ်ဆိုတာရေးကလက်တွေတော့သိပ်မကြအောင်เนาะအဲ့တော့ကျွန်တော်တို့ကဟိုဟိုနည်းနည်းနောက်ပြီးပြောရရင်ကွာဟိုထားပါတော့ကျွန်တော်တို့အာအရင်တော့စာအုပ်တုပ်ရှိရလေကျွန်တော်တို့အာတက်လောကတိုက်ပွဲဆိုတဲ့စာအုပ်ရှိရကျွန်တော်တို့လက်ပြလွှင့်ပြီးတော့ခြားကြတာပေါ့နော်သူရကဘာစီတင်မှာသာမသိဟာတော့အဲ့တော့သူတို့ကအဲ့လိုခြားနေရဆိုလဲတမျိုးရာတော့အဲ့လိုခြားနေလဲနေတော့တော်သေးတာပေါ့ spiritual dollar ရေးလို့ပြောလို့ရတာပေါ့နော်အခုကကြာအဲ့လိုလည်းမဟုတ်ဘူးပေါ့နော်အဲ့ဒါလေကိုရီဘက်ကိုတော့မှလာပြီးတော့ဟိုဝိဝါဒဟို꽌အောင်စိတ်ပြော့အောင်အားနေအောင်လုပ်တယ်လို့တော့ဟိုခံစားနေရခံစားနေရတော့ဟိုအဲ့အရာတွေကိုလဲဒါကျွန်တော်တို့ကဟိုပြောတဲ့တလောက်တော့ကျွန်တော်တို့ပြောပြည့်တယ်ပေါ့နော်ပြောပြည့်တယ်ဆိုတော့ကျွန်တော်တို့ကတော့ဟိုအတွေးခေါ်တော်နိုင်ရေးတစ်ခုအနေနဲ့ပဲဟိုခံယူပြီးလုပ်ပါတယ်ခုနကအားနဲ့ပြန်ချိန်ရရင်တော့ဟိုအမှုပညာရတော်လန်တာရောပြီးအတွေးခေါ်ရဟိုတော်လန်တာရောပေါ့နော်လက်တွေ့အတွေးဟိုပြောမယ်ဆိုရင်တော့ဟိုလက်တွေ့မှာဒီအများအကျိုးအတွက်ပဲကြီးကြီးတော်လန်ရေးအတွက်ပဲကြီးကြီးဒါမှမဟုတ်လေလူသားဆန်မှုဘက်ကပဲကြီးကြီးဘလို့မှမတင့်တော်တဲ့ဟိုအတွေးခေါ်တွေရောကျွန်တော်တို့ကဟိုခြံထားခင်နိုင်ရမယ်အဲဒါကြီးတွေကိုဆက်ပြီးတော့ promote လုပ်နေတဲ့အာလူတွေကိုကျွန်တော်တို့ကဟိုပုံမှန်လေးလေးပြပြသားထောက်ပြပြောဆိုဟိုအပြစ်တင်နိုင်ရမယ်လို့ကျွန်တော်ကတော့မြင်တယ်ပေါ့နော်မြင်တော့ဒါကြီးလဲလောက်တာလဲလုံနေကြပါတယ်အဲ့တော့ဟိုဟိုဒါရီပေါ်မှာဟိုကိုကဟိုအရင်ပြင်းပြထန်ထန်မပြောချင်ဘူးဆိုရင်တော့မဟိုဒါကြီးကဟုတ်တော့မဟုတ်နေဘူးဆိုတော့ဟိုတိနေတယ်ဆိုတဲ့ပုံစံမျိုးလေးရှိနေတယ်ဆိုရင်တော့တော်သေးတယ်လို့ကျွန်တော်တော့မြင်တာပေါ့နော်ဒါပေမဲ့ဟိုသူတို့ပြိတ္တတွေကိုတွားကြည့်လိုက်လဲဟိုကြောက်တော့ကြောက်စရာသူတို့တင်နေတာပြိတ္တတွေဖြစ်ရဲ့ trade page ကဟိုလူတွေရဲ့ review တွေကိုကြည့်ရင်ပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဟိုခက်တော့လည်းခက်တယ်ပေါ့နော်ဒါပေမဲ့အဲကျွန်တော်တို့ဟိုဒေါ်လာရေးမှာတော့ဒေါ်လာရေးပဲဖြစ်ဖြစ်ဒေါ်လာရေး scale ပေါ့နော်တကယ်ဝင်ရင်ဝင်မလာနိုင်ရင်တော့ဒေါ်လာရေးကြောင့်ကြောက်နေရတဲ့ဒုက္ခတွေကိုဟိုကုညီကယ်တင်တဲ့နေရာမှာဟိုပြောမယ်ကျွန်တော် why me ပံ့ပိုးပေးနေရဆိုတာလောက်တတိရှိရင်တော့မှအာမစိုးဘူးလို့ကျွန်တော်တို့ကပြောရမှာပေါ့နော်ဆိုတော့အဲ့လူတွေကအဲ့ပိုင်းအလုပ်နည်းနည်းပို့ပြီးတော့စွန့်စားနိုင်တဲ့လူတွေကတကယ်ဒေါ်လာရေးတဲ့ကိုဖိလို့ဆိုတာမျိုးကျွန်တော်တို့တာဝန်ခွဲလုပ်နေရတာပေါ့နော်အခုကပြဿနာအားတော့လုံရဲတဲ့လူတွေကြီးပဲနှစ်ဖက်လုံးကိုလုပ်နေရတာပေါ့နော်ဒေါ်လာမှုကိုလည်းဆက်လုပ်နေရတယ်ဒေါ်လာရေးကြောင့်ဖြစ်လာတဲ့ထိခိုက်နေတာမျိုးတွေကိုကာကွယ်ဖို့ဆောင်ရွက်ဖို့နဲ့အာဟိုအသင့်တရားပြန်ပြီးတော့လုပ်ဖို့ဆိုတာကိုလည်းတို့ကမျှလုံနေရတော့ဟိုအချိန်ရောအာရုံစူးစမ်းမှုရောငွေကြေးရောကောင်းနေ꿰ရပါတော့ကောင်းနေ꿰ရဆိုတော့အဲ့အရာတွေကိုတော့ကျွန်တော်တို့ကဒီအချိန်မှာဟိုပြင်နိုင်နေမိဆိုရင်တော့ဒေါ်လာရင်းနည်းနည်းပို့ပြီးတော့ဟိုကောင်းမယ်တွက်မယ်မြင်ရမယ်လို့ကျွန်တော်တို့ကတော့မြင်ရတယ်ပေါ့နော်ဟုတ်စရာ
ဟုတ်ဆရာပြောတော့တယ်ဆက်ဆက်ပြီးတော့လေကျွန်တော်စဉ်းစားမိရကြတော့ကျွန်တော်တို့ဒီ88နောက်ပိုင်းမှာဒီတန်းရွှေကဒီသူရှိရလူတွေရဲ့ထုံးကိုဟိုသူရှိရလူတွေစီအသင်ခန်းစာကိုကြီးကြဲယူပြီးတော့ကျွန်တော်တို့ပညာရေးတွေဆိုလဲအကြောင်းတွေဆိုလဲလုံးဝမျိုးပြန်ထုတ်ပြလိုက်တယ်လေဘာလို့ဆိုတော့ရင်ခေဆက်ဆက်ကဆိုရင်ဒီအကြောင်းသားတွေစုပြီးတော့တို့တော်လန်နေပေါ့နော်ဒါအဲ့လိုဖြစ်ပြီးဆိုရင်တို့အကြောင်းတွေပိတ်ပြလိုက်တယ်ဆိုပြီးတော့လောလောကြတယ်လေနော်ဆိုတော့အဲ့တော့အခုကျတော့အကြောင်းပိတ်စရာမလိုအောင်စုလို့မရအောင်ဟိုအပြင်နေထုတ်ပြလိုက်တာမျိုးကနေစပြီးတော့ဖြည့်စည်းရတာပေါ့နော်နောက်ပြီးတော့ခုနကလို့ဟိုတကူစာကိုအစဉ်ပြေရေးအဲအခုအစဉ်ပြေပြီးတော့အဲဆိုတော့ကျွန်တော်တို့ငငယ်ရဆိုလိုက်ဒီတဲ့င်းနေကြားရတယ်နော်အကိုတို့ဒီအကိုကြီးကကိုမင်းကိုနိုင်တို့တွေနောက်တခြားပေါ့လူမသိသူမသိသူရဲ့ကောင်းနေရှိပါသေးတယ်ဆိုဟာတို့တွေဟို RFA တို့ VOA တို့ကျွန်တော်တို့ကခိုးနှာထောင်ကြရတာပါနော်ကျွန်တော်တို့အဲဒီတော့ဆိုရင်ကျွန်တော်တို့အဖေတို့မေတို့နှာထောင်နေလိုက်နှာထောင်ရင်အဲ့လိုပေါ့တော်လိုင်းလုံးနေတဲ့လူတွေကပဲနိုင်ငံရေးလုပ်တဲ့လူတွေကပဲဟာထောင်နေကြနော်မိသားစုတွေတကွဲတပြားတွေဖြစ်အဲ့လိုမျိုးတွေပဲဒုက္ခရောက်ပြီးတော့ဟိုပုံရနေပြောကျွန်တော်တို့မိဘတွေကိုယ်တိုင်လည်းဟိုမလုပ်မပါခဲ့ချာဘူးပေါ့နော်မပါခဲ့ချာကျွန်တော်တို့တွေကနေအဆင်ပြေနေရေပေါ့နော်ဆိုလိုတာနိုင်ငံရေးနဲ့မပတ်သက်နဲ့ပတ်သက်ရင်ဒုက္ခရောက်သွားမှာပတ်သက်ရင်မင်းတို့အေးအေးဆေးဆေးနေရမယ်ဆိုတဲ့ဟာကြီးကကျွန်တော်တို့အတွေ့အထဲမှာဟိုဆွဲဟိုဘသူမှတကူတကအဲ့လိုစကလုံးတီးကြနဲ့လာမတင်ပေးပေမဲ့ဒါကိုကျွန်တော်တို့က lesson learn ယူလိုက်တယ်လို့ကြီးဟိုသွားဖြစ်နေရပါတော့เนาะဆိုတော့အဲ့ဒါကြောင့်လဲကျွန်တော်တို့အခုဒီလက်ရှိမှာဆိုရင်ဒါအဲ့လို mindset တွေဝင်နေတဲ့လူတွေလည်းအများကြီးပဲလေเนาะဒါကျွန်တော်အစိုးဘက်ကပြောတော့ပေါ့ခုနကကိုစိုးသူကဆိုပြောသလိုတော့ပြည်သူတွေကတော့ဘယ်လိုဆိုရတဲ့ဟာတော့ရှိတယ်အများစုကတော့ဒီလိုသွားတယ်ဒါပေမဲ့အဲ့ mindset တွေလည်းဝင်ကုန်တယ် character တွေပြက်ကုန်တယ်သိရမလားအဲ့ဆိုတော့အဲ့ဒါတွေကလည်းကျွန်တော်တို့ဒီနောက်ဒီတော်လိုင်းရေးပေါ်မှာလာပြီးတော့မှဟို negative impact ရှိစေတဲ့အချက်တွေလို့ကျွန်တော်လည်းခံစားမိလိုက်တယ်ပေါ့နော်ဆိုတော့ကိုစိုးသူကဆိုနည်းနည်းတော့ပြောပါအောင်ခုနကပြောလက်စားနေတဲ့ line ကြပါလို့လေခုနကတော့နှစ်ချက်တူတဲ့ဟာကိုပြောသွားတာပေါ့နော်ဆိုတော့အဲ့တခြားဟိုအဲ့လိုပေါ့နော်ခုနကကျွန်တော်ပြောသလိုဟိုကျွန်တော်တို့ရဲ့ဟို88မျိုးစက်နေအောင်ကျွန်တော်တို့ဒီ2018မျိုးစက်မှာမတူတော့တဲ့ဟာရှိရလေနော်ခုနကလို character တွေပြတ်သွားတာတော့ပါစသဖြင့်ပေါ့နော်ဆိုတော့ဟုတ်ဟုတ်ကဲ sorry line อ่ะအဲ့လိုပဲဗျာကျွန်တော်တို့ပြောရင်းဆိုရင်လမိုင်းอ่ะကတ်ပြီးဆိုလို့ရှိရင် line อ่ะကျပြီလမိုင်းเนี่ยမတင်တာတော့ခါကြတော့ line อ่ะတော့လည်းပြီး3ပေးတယ်သူကနတ်တင်တာမေ့နေတယ်ဆိုတဲ့အကြောင်း universe ကမဆောင်ရှောက်ဘူးဖြစ်နေလားအထပ်ပုဂ္ဂိုလ်တွေကမဆောင်ရှောက်ဘူးအထပ်ပုဂ္ဂိုလ်တွေကမဆောင်ရှောက်ဘူးအဲ့တော့ဆိုတော့ကျွန်တော်ပြောရတော့တူတဲ့အချက်လေးတွေပြောတယ်ပေါ့နော်အဲနောက်ထပ်တူတာနောက်တစ်ခုထပ်ရှိသေးတယ်ဗျဘာလဲဆိုတော့ဆရာနာရှင်တွေရဲ့ formula ဗျဆရာနာရှင်တွေရဲ့ formula အဲသူတို့ရဲ့တောက်လျှောက်သုံးဆွဲခဲ့တဲ့နီလန်းတွေ formula တွေပေါ့နော်ဆရာနာရှင်တယောက်တက်လာပြီဆိုရင်နေဝင်းမဲ့ဖြစ်ဖြစ်စောမောင်မဲ့ဖြစ်ဖြစ်တန်းရွှေပဲဖြစ်ဖြစ်မဲအောင်လိုက်မဲ့ဖြစ်ဖြစ်ဒါသူတို့ကသူတို့ဘေးပတ်ဝန်းကျင်ကိုအရင်ကြည့်ရပေါ့နော်ဘေးပောင်ကျင်အရင်ကြည့်တယ်အဲသူတို့ကဘသူတွေဒုက္ခပေးနိုင်တယ်လဲပေါ့နော်သူတို့ရဲ့ចောင်းတော်အားရန်စားဘသူတွေရှိတယ်လဲပေါ့နောက်ပြီးတဲ့အခါမှာငါလူလားရှေ့လူရဲ့လူလားဟိုမှာတန်းရွှေဆိုရင်တော့အဲစောမောင်ရဲ့လူတွေဖြုတ်တယ်ပေါ့မင်းအောင်လိုင်းဆိုရင်တန်းရွှေရဲ့လူတွေဖြုတ်တယ်ပေါ့နော်အဲဒါတွေတောက်လျှောက်ဒါဆရာနာရှင်အစဉ်အဆက်လောက်ကြတယ်နောက်ပြည်သူလူထုကိုဆက်ဆံတဲ့အခါကြလို့ရှင်လဲအဲ့လိုပဲဗျနော်အဲနံပါတ်1ဒါစစ်တပ်ရဲ့နော်သူတို့ကို train ရတဲ့ doctrine ကကိုသူတို့ကအမျိုးဘာသာသာသနာဆိုတဲ့လက်ရာအစွန်းရောက်ဝါဒပေါ်မှာအခြေခံပြီးတော့မှအဲသူတို့တွေကိုတောက်လျှောက် train လာဖြစ်တဲ့အတွက်ကြောင့်မလို့အဲသူတို့ကပြည်သူလူထုကိုဆက်ဆံတဲ့အခါကျလို့ရှိရင်လေဒီအမျိုးဘာသာသာသနာဆိုတဲ့အနေနဲ့သူတို့သွားတယ်ကြာအဲ့တော့သူတို့ကစစ်သားတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကသူတို့မှာအများအားနှစ်ခုပဲကြည့်တယ်ကိုလူလားသူ့လူလားပေါ့အဲ့တော့ကိုလူဆိုရင်တော့ချင်းမြင့်မြောက်စားပြီးတော့မှသူ့လူလို့ယူဆတဲ့လူတွေဆိုရင်တော့တခါတည်းကျူပင်ခုတ်ကျူကုတ်မကြံဘူးဒါတို့အချင်းချင်းမှလည်းလှုပ်လေလှုပ်ထားရှိတယ်။အဲ့လိုပဲကြည်သူလူတို့ကိုကြည့်တဲ့အခါကြံတယ်တို့ကကိုလူလားသူ့လူလားဆိုတော့ကြည်တယ်ဗျ။နော်အဲ့တော့သူ့လူလို့ယူဆတဲ့လူတွေဆိုရင်တော့တဲကြီးမဲကြီးနဲ့ဟိုနေနေတာပေါ့ဗျ။အဲ့တော့ကိုလူတွေလို့တို့ယူဆတဲ့အခါကြံတယ်တို့ရဲ့ဒါတောက်လျှောက်ဝါဒဖြန့်နေနေရသည်ဘာလဲဆိုတော့အမျိုးဘာသာသာသနာအဲ့တော့အမျိုးဘာသာသာသနာမှာတောင်မှဗမာတိုင်းရင်းသားဆိုရင်တို့ကကိုလူလို့ယူဆတယ်ဗုဒ္ဓဘာသာဆိုရင်ကိုလူလို့ယူဆတယ်ဘာသာတိချသွားပြီဆိုရင်ဒါတို့ကကိုတို့လူမဟုတ်တော့သူများလူဖြစ်သွားပြီเนาะရန်သူဖြစ်သွားပြီเนาะတိုင်းရင်းသားဖြစ်သွားပြီဆိုလို့ရှိရင်တို့အနေနဲ့ပိုဆိုးသွားပြီเนาะဟိုသူ့လူအဖြစ်သတ်မှတ်တယ်ကိုလူဖြစ်မသတ်မှတ်တော့ဒါပိုဆိုးတယ်တိုင်းရင်းသားလည်းဖြစ်တယ်ဘာသာကြားလည်းဖြစ်တယ်ဆိုလို့ရှိရင်တော့ဒါဘယ်လိုနည်းနဲ့မှတို့ရဲ့အမြင်မှာမကောင်းနိုင်တော့ဘူးအဲ့တော့တို့အနေနဲ့ဘာသာရေးလူမျိုးရေးအပေါ်မှာဒါခွဲခြားဆက်ဆံမှုတွေတောက်လျှောက်ရှိတယ်
အဲ့လိုပဲ now အစင်ဆက်သောအာနာရှင်တွေသူတို့ရဲ့အတရားဝင်မှုရအောင်ပုံစံမျိုးစုံနဲ့ကြိုးစားလေးရှိကြတယ်ပေါ့အဲ့တော့ဆေအာနာရှင်စနစ်စတက်ကတိုက်ရိုက်အုပ်ချုပ်တာတွေရှိတယ်လို့ရွေးကိုအကြောင်းပြပြီးတော့မှသို့မဟုတ်ငင်းချမ်းရေးကိုအကြောင်းပြပြီးတော့မှဒါပြည်သူလူထုကိုတတ်ရှုသွေးခွဲတာနောက်ငင်းချမ်းရေးကိုအကြောင်းပြပြီးတော့မှသူတို့ရဲ့တရားဝင်မှုကိုမရရအောင်လုပ်တာအဲနောက်တစ်ခုကရွေးကောက်ပွဲကိုနာမည်ခံပဲဖြစ်ဖြစ်ပေါ့ဗျာ2010မှာလုပ်ခဲ့တဲ့လူမျိုးပေါ့နော်အဲ့တော့2008ခြေဦးကြီးကိုအတင်းအဓမ္မဒါအတည်ပြုခဲ့တဲ့လူမျိုးပေါ့အဲ့တော့ဒါရွေးကောက်ပွဲတွေစန္ဒခံယူပွဲတွေကိုရောင်ပြလုပ်ပြီးတော့မှသူတို့ရဲ့တရားဝင်မှုကိုရယူတာအဲ့တော့အံ့ဩစရာကောင်းတာကကျွန်တော်တို့ပြည်သူလူထုတွေကလည်းတောက်လျှောက်ကျွန်တော်တို့နော်နီးနာအမျိုးမျိုးကိုကင်ဆွဲပြီးတော်လှန်ခဲ့ကြတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တော်လန်နေတဲ့စစ်အာဏာရှင်ကလည်းအစင်အဆက်သောစစ်အာဏာရှင်တွေကလည်းမယိုးနော်ဟိုထန်တရားတည်နေတဲ့ဖော်မြူလာတွေကိုပဲတုံပြီးတော့မှကျွန်တော်တို့ကိုဖိနစ်ချုပ်ချစ်ခဲ့ကြတယ်ပေါ့ KSSS ဘာသာရေးအသုံးပြုတဲ့လူမျိုးရေးအသုံးပြုတဲ့ပညာရေးကိုဖိနစ်ပြီးတော့မှပြည်သူလူထုကိုနာလဘိန်တုံးဖြစ်အောင်လုပ်တယ်နော်အဲ့တော့စစ်အာဏာရှင်အစင်အဆက်သောစစ်အာဏာရှင်တွေကလည်းဒီဖော်မြူလာပဲတုံးကြတယ်ကျွန်တော်တို့ပြည်သူလူထုကလည်းနှစ်ပေါင်း80ကျော်ဒီစစ်အာဏာရှင်ကိုကျွန်တော်တို့တောက်လျှောက်တော်လှန်ရေးခေတ်ကြီးကိုဖျက်ဆီးပြီးတော်လှန်နေကြတယ်။အဲ့တော့ကျွန်တော်တို့ကဘာကြောင့်မို့လို့အဲဒီဟိုတစ်ဖက်ကရန်သူကစံပြတဲ့လက်နက်ကိုမတော်ဘူးဒီဖော်မြူလာကိုပဲတုံးရကြတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့တော်လှန်ရေးကအခုချိန်ထိကျွန်တော်တို့ကဆက်ပြီးတော်လှန်နေရတော့ပြောရလို့ရှိရင်အခုချိန်ထိကျွန်တော်တို့မအောင်မြင်သေးဘူးပေါ့။အဲ့တော့ဘာတွေကကျွန်တော်တို့မှလိုအပ်ချက်ရှိနေတာလဲပေါ့။ဒါလည်းကျွန်တော်တို့စဉ်းစားဖို့တင်နေဗျ။တမိုင်းကိုပြန်ဖက်ကြည့်ရင်စစ်အာဏာရှင်ကဒီလက်နက်ပဲတုံးတာဒီဖော်မြူလာပဲတုံးပြီးကျွန်တော်တို့ပြည်သူလူထုကိုဖိနှိပ်အုပ်ချုပ်နေခဲ့တာလေကျွန်တော်တို့ကလည်းဒီဆက်အာဏာရှင်ကိုပဲကျွန်တော်တို့အဖေတုန်းကလည်းတော်လန်နေကျွန်တော်တို့လည်းတော်လန်နေเนาะအဲ့တော့ကျွန်တော်တို့လက်ထက်တွေကိုကျွန်တော်တို့ကရောက်လာပြီပေါ့အဲ့တော့ဘာဒီမှာကျွန်တော်တို့လွဲနေကြသလဲကျွန်တော်တို့အတိုင်းပြည်မှာဘာဒီကဒီလောက်ထိကျွန်တော်တို့နှစ်ပေါင်းများစွာတော်လန်ရေးခေတ်ကြီးကိုကျွန်တော်တို့ကဖျက်ဆီးနေကြရတာလေဆက်အာဏာရှင်ကပဲတော်လွန်းလွန်းလာကျွန်တော်တို့တွေကပဲညံ့နေတာလားအဲဘလို့ယူဆတယ်လေပေါ့အဲ့တော့ကျွန်တော်အနေနဲ့တော့ဒီနေရာမှာကျွန်တော်နည်းနည်းပြန်ပြီးအဲကိုပေါ့ကိုကျွန်တော်ဒါရှစ်ကျွန်တော်တို့အကိုကြီးလည်းဖြစ်တယ်တက်ကြီးစကားတက်ငယ်ကြလည်းဖြစ်တယ်အတွေ့အကြုံတွေလည်းများပြီဆိုတော့ကျွန်တော်တို့ဘာတွေလွဲနေတယ်အကိုကြီးကျွန်တော်တို့အဲ့ဒါလေးနည်းနည်းအကိုအမြင်လေးပြောပြပါဦးဗျာဟောကျွန်တော်ကဒီကလွဲတယ်လို့တော့မပြောရဘူးဗျာအဲ तू ကအခြေခံအချက်ကတော့၃မျိုးပဲရှိမှာပဲဗျာဘာလဲဆိုတော့အာနာရှင်ဟာသူ့ကိုတော်လှန်တဲ့ပြည်သူတွေကိုလုံတာက၃မျိုးပဲရှိမှာအဲ့ဒါပါလဲဆိုတော့ဝါဆွဲဟတ်ထိုး၃မျိုးပေါ့ဗျာ။နော်အာယုံလွှဲမယ်အချိန်ဆွဲမယ်ပြီးရင်စိတ်ဝမ်းခွဲမယ်ဒါပဲပေါ့။ဒီ၃မျိုးပဲလေ။အဲ့တော့ကျွန်တော်တို့ဒီ၃မျိုးကိုကျွန်တော်တို့မြင်တယ်ဒီ၃မျိုးကိုကျွန်တော်တို့ဟိုတောင်းခံနိုင်တယ်။အဲဒီ၃မျိုးကိုပါပါနဲ့နဲ့ဟိုကင်တွယ်ကြော်ဖြတ်နိုင်တယ်ဆိုရင်တော့ကျွန်တော်တို့ပန်းနိုင်ရောက်ပါပြီ။အဲ့ဒါကြောင့်ကျွန်တော်လည်းအများအားပြောတယ်လေခေတ်ဆက်ဆက်ကပြည်သူကညံ့လို့ရှုံးခဲ့တယ်လို့တော့ကျွန်တော်ဘယ်တော့မှဟိုပြောမှာတော့မဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ဟိုတာဝေးလက်စင်ခံပြေးပွဲဟာဟိုချက်ချင်းတော့မရောက်ဘူးဗျာ။ဒါတာတူနဲ့အမတန်ကြွားတယ်လေ။ဘာကြောင့်လဲဆိုတော့လက်နဲ့ဆိုလို့ကျွန်တော်တို့အတူတချောင်းမရှိတဲ့ပြည်သူတွေကနေပြီးတော့ဆပြီးတော့ဒီလိုလုပ်ရတာဟိုနောက်တစ်ခုကအာဏာလည်းမရှိဘူး။မီဒီယာလည်းမရှိဘူး။ဘာလို့ဘာမှမရှိဘူးဗျာ။မကန့်ကျင်စိတ်ခုပဲရှိတယ်ဆိုတော့အဲ့ဒီကနေပြီးတော့အဲ့လက်ဆင့်ကားလဲဆိုတာနက်တယ်လေးစီယုံတာနဲ့ဟိုရဲရဲဆက်ဆက်ဖမ်းတယ်အပြီးလို့ရှိရင်တို့ဟိုကျွန်တော်လိုရင်းပြောရရင်တော့တို့သုံးတဲ့နီးကတော့ခုနကပြောတယ်အာယုံလွှဲမယ်အဲ့ဒါအချိန်ဆွဲမယ်ပြီးရင်စိတ်ဝမ်းခွဲလိုက်တယ်ဒါကသူကတောက်လျှောက်လုပ်တာပဲလေအဲ့တော့ရက်ဆက်တဲ့ဟိုဖိနှိပ်တဲ့ကြမ်းတမ်းတဲ့ကြမ်းကြုတ်တဲ့ဖက်စစ်ဆန်တဲ့အပြုမူတွေကလည်းအကြောက်တရားကိုပေးပြီးတော့ဒီဟာတွေကိုဟိုလုပ်ရင်တော့မင်းတို့ဒီလိုဖြစ်မယ်ဆိုတဲ့ကိစ္စကကြတော့တို့ပြောရမယ်ဆိုရင်တော့နှစ်ခုပေါ့နော်လူဆိုတဲ့တဝါကကြောက်လုံးနဲ့မက်လုံးပေါ့အဲမက်လုံးကတော့ဟိုသူ့ကိုသူကောင်းပြုတဲ့နီးပေါ့ဗျာအဲ့ဒီသူပဲဖြစ်ဖြစ်ပေါ့အမှုပညာရှင်ပဲဖြစ်ဖြစ်နိုင်ငံရေးသမားပဲဖြစ်ဖြစ်ဒေါ်လာရေးသမားပဲဖြစ်ဖြစ်ပေါ့ဟိုဒါတွေကဟိုစစ်တပ်မှမဟုတ်ပါဘူးဗျာဆေးရနာရှင်မှမကပါဘူးဗျာတည်တည်ချာချာစဉ်းစားကြည့်မယ်ဆိုရင်အလုရှင်နဲ့အလုသမားတပိတ်တိုက်ပွဲတွေမှာလည်းဒီလိုပါပဲဗျာအလုရှင်ကတော့သူကြည့်မှာပဲအဲ့ထဲကနေပြီးတော့ဟလာဟိုမမမမဖြစ်လာတဲ့သူရအောင်သူစီယုံမှုစူးစမ်းမယ်မရရင်သူ့ကိုတတ်မှာပဲလေတတ်တယ်ဆိုတော့ညမှာအသက်ကိုတတ်တာလဲပါသလိုတခြားနီလာနေနဲ့တတ်တာလဲပါတာပေါ့
ဆိုတော့ဒါကသူ့ရဲ့ဟိုရှင်းနဲ့ပြတ်တဲ့အလုပ်ပေါ့နော်အဲ့တော့တော်လှန်တဲ့သူတွေအဲ့လိုပဲတပိတ်တိုက်ပွဲဝင်တဲ့သူတွေဘက်ကလည်းပြတ်သားဖို့ကဘာအရေးကြီးသလဲဆိုတော့ပြတ်သားမှုပြတ်သားမှုဆိုတာဗျဥပမာကျွန်တော်တခုပြောမယ်ဟိုဒီ88ပြီးကစားပေါ့နော်အရက်ွက်တီထဲမှာအဲ့လိုပဲပြုံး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 နဲ့လာပြီးတော့တအိမ်စင်းတအိမ်တက်လိုက်ပြောနေတဲ့လူတယောက်ကိုတွေ့ရလိမ့်မယ်ရက်ွက်တိုင်းမှာတွေ့ရလိမ့်မယ်သူကဘာလဲဆိုတော့အားလုံးနဲ့လည်းသိနေတယ်ကဲအကိုကြီးအမကြီးအမမောင်ကတော့အကိုကြီးညီကတော့တာဝန်တွေပေးလို့တော့လောက်ရတော့မယ်ဗျဘာလဲဆိုတော့သူကရက်ွက်ပေါ့ဗျညင်ပြီပေါ့ဗျာရဝတ္တပေါ့ဗျာအခုအုပ်ချုပ်ရေးမှူးယာတူးလို့ဟာမျိုးပေါ့နော်ပြောတော့မယ်စပြီးတော့ဒါပေမဲ့အားလုံးကဝိုင်းကောက်ကမယ်ဆိုသူကသိတယ်အဲ့ဒီအထာတွေကိုနှံ့နေပြီကနင်ဘာလို့သူတို့ရန်ရားတဲ့ဝင်လောက်အောင်မလဲငါတို့က7ဒေါ်လာမှာဆိုသူကပြောတာမဟုတ်ဘူးလေမဟုတ်ဘူးလေကျွန်တော်မလာရင်လဲတခြားလူလာမှာပဲတခြားလူကဖြစ်လာလို့ရှိရင်ပို့ပြီးတော့ဖိနှိပ်ရင်မခက်ပေဘူးလားကျွန်တော်ရှိနေရင်ကျွန်တော်ကကြိုပြောလို့ရတယ်ကျွန်တော်ကနှစ်ဖက်ကိုကစားဝါလို့ရတယ်ကျွန်တော်ကာဝယ်ပေးလို့ရတယ်စသဖြင့်ပေါ့အဲ့ဒီမှာလူတွေကနဝေတိန်တောင်ဖြစ်ကုန်တာဒါကျွန်တော်နမူနာတစ်ခုပဲပြောတာနော်များစွာသောအကြောင်းအရာတွေများစွာသောโอ้โหอันนี้อาถาฤရှိတယ်ဒါဒါချက်ထင်သားမြင်သားကိုကျွန်တော်ပြောတာအဲ့မှာတချို့ကစဉ်းစားလိုက်တာဟုတ်တော့ဟုတ်သားလားဟိုဒီဒီတော့ကြမ်းကြုတ်တဲ့ဖက်စစ်တက်ကရဲဆက်ဆက်လှုပ်တော့မှာဆိုရင်ငါတို့ကြိုတိဖို့တော့လိုတယ်ငါတို့အကာအကွယ်ပေးမဲ့သူကလူရင်းတွေကထဲထားရတာကောင်းပါတယ်လေဆိုပြီးတော့သူ့ရန်ရားကြီးကမြဲသွားအဲ့ဒီလိုပဲရွေးကောက်ပွဲလုပ်ပေးပါမယ်ဆိုတော့ဂရီးတစ်ခုတည်းနဲ့လေဟလား88ရဲ့အရေးတော်ဘုံကြီးကိုသူကအာယုံလွှဲပလိုက်တာအယူကပဲလူပြီးတော့အနာလွှဲမှာပေါ့ဆိုတဲ့ဟိုယူဆချက်လောက်ကတော့ဘယ်လုံလောက်မလဲတကယ်တမ်းကျတော့ယူကပဲပြီးတော့လည်းမလွှဲဘူးလေမလွှဲတော့ဘာတတ်နိုင်သေးတယ်ဒါပေမဲ့ तू ကယူကပဲဆိုတဲ့မက်လုံးကိုပေးပြီးတော့ဘာကိုလှုပ်သွားတာလဲဆိုတော့အခြေခံအောင်တိဆောက်သွားတာပေါ့နော်မက်လုံးတစ်ဖက်ကပေးထားတယ်တစ်ဖက်က तू အခြေခံအောင်တိဆောက်ပြီးတဲ့အချိန်မှာအကုန်လုံးတက်နင်းတော့တာအခုလဲဒါပဲလေနော်ဆိုတော့ဟိုလက်နဲ့တွေပေါ့နော်ခင်မီသုံးဆွဲတဲ့လက်နဲ့တွေကရိယာတွေဟလာဟိုကေပေါ်ဟိုကျွန်တော်တို့ထောက်လန်းရေးတွေဟိုအခုကိဆိုလို့ရှိရင်ဗျာ CCTV တွေပြောင်းလဲလာတာမှန်ပြီမဲ့ဘာကအဓိကအချက်ပဲလဲဆိုတော့ခုနလိုမက်လုံးပေးပြီးတော့လမ်းလွှဲလိုက်တာအာယုံလွှဲတာပေါ့နော်အဲ့ဒါရဲ့ပြီးအချိန်ဆွဲတာလေအချိန်ဆွဲတာလည်းအားလုံးသိပြီးသားပါဒါကျွန်တော်ထူးထွေရှင်းပြစရာမလိုတော့ပါဘူးဆိုတော့နောက်ဆုံးကြတာစိတ်ဝမ်းခွဲတာစိတ်ဝမ်းခွဲတာလည်းဒီလိုပဲလေဒါကျွန်တော်ရိုးရိုးကလေးတစ်ခုပဲပြောမယ်နော်ကျွန်တော်တို့အားလုံးရဲ့လူလားချက်ဟာဒီရဒီမိုကရေစီအရိစစ်တပ်ဒီအာဘယ်စစ်တပ်ဖြစ်ဖြစ်ပေါ့ဘယ်တော့မှအာဏာနဲ့ပတ်သက်တဲ့နိုင်ငံရေးမှာပါဝင်ခွင့်မရှိဘူးကိုယ့်အလုပ်ကိုယ်ပဲလုပ်ရမယ်အယတားအစိုးရရဲ့အမိန့်ကိုပဲနာခံပြီးတော့တာဝန်ထမ်းဒါပဲဒီလောက်ရှင်းတဲ့ဟာကိုသူတို့ကအားလုံးကဒါအားလုံးရဲ့တရားပေါ့ဗျာနော်တရားပေါ့ရပိုင်ခွင့်ရပြည့်ရပိုင်ခွင့်ပေါ့ဒီသူတို့ရဲ့ဒါပေမဲ့သူတို့ကနေပြီးအဲ့ဒီမှာဟိုကိုကနဲ့ပဲပြန်ကြည့်အလို့ရှင်လို့သမားတပိတ်နဲ့ပဲပြန်ကြည့်အားလုံးတောင်းဆိုတဲ့တရားရကံတို့ဘယ်တော့မှမပေးဘူး60 90ကြားလောက်မှချပေးလိုက်လို့ရှိရင်အဲ့မှာကွဲတော့တာဘာကို꿰တာလဲဆိုတော့လောလောဆယ်အဲ့လောက်ရသလောက်ယူထားပြီးတော့မှဆက်ပြီးတော့တိုက်မယ်ဆိုတဲ့ဟာပေါ်ပေါ်လာအောင်အဲ့ခါကျတော့မဟုတ်ဘူးအကုန်ရမှဖြစ်မယ်အဲ့လူနဲ့꿰ရောဟာအဲ့ဒီကြားထဲမှာမှမဟုတ်ဘူး85လောက် 90 လောက်တော့ရအောင်တောင်းမယ်ဆိုတော့3မျိုးလောက်ဖြစ်သွားပြန်ဒါကျွန်တော်နမူနာကိုပြောတာပါဒီနမူနာထဲမှာပဲကြံတဲ့ဟိုနိုင်ငံရေးစကားလုံးတွေဝဟာရတွေကိုထည့်သွင်းလိုက်မှဆိုရင်တော့တန်းပြီးတော့မြင်ကြမှာပါအဲ့တော့အရာတွေကလည်းအချိန်ဆွဲတဲ့နီးပရိယံနဲ့အတူပေါ့စိတ်ဝမ်းကွဲအောင်လုပ်လိုက်တာပဲဆိုတော့ဒါပါပဲဒီ3ခုကိုပဲကျွန်တော်တို့ဟိုရှင်းရှင်းမြင်ရမယ်ကျွန်တော်တို့အားလုံးညီရမယ်ဆိုတော့ဒီ3ခုမှာအချိန်ဆွဲမခံဘူးအာရုံလွှဲမခံဘူးစိတ်ဝမ်းကွဲမခံဘူးဆိုလို့ရှိရင်ကျွန်တော်တို့ရပါဟုတ်ကဲ့ပါအကိုရေကျွန်တော်တို့ကိုဒီဒီသမိုင်းသင်ခန်းစာပဲပြောပေါ့နော်ဒါလေးကိုကျွန်တော်တို့လက်ဆက်ကမ်းပေးတာကျေးဇူးအထူးပဲတင်ပါတယ်ဘာလို့ဆိုတော့ကိုစိုးစိုးဆိုပြောသလိုပဲအကွက်တရားဒီအကွက်ပဲပေါ့နော်ဒီအကွက်ပဲဆိုတော့ကျွန်တော်တို့ကဒါကိုထပ်ပြီးတော့အာတတိကြီးကြီးနဲ့ကျွန်တော်တို့တွေဒါကိုကြော်ဖြတ်ဖို့လိုအပ်နေမယ်ပေါ့နော်အခုလုံနေတာကြီးကြည့်လိုက်ရင်အကုန်လုံးပဲဒီအရာတွေပဲလीနော်သူကဘယ်ကျွန်တော်တို့ကြားတယ်ပါဘယ်နားလေးမှာအဟပေါ်လာပလဲအဲ့ဒါကိုလိုက်ရှာအဲ့ရှာပြီးတာ ਨੇ အဲ့အဟကြားတဲ့ဝင်ထိုးထည့်ပြီးတော့မှအဲ့မှာစိတ်ဝမ်းခွဲဖို့လုပ်တော့တာပဲပေါ့နော်အကုန်လုံးကြည့်လိုက်အာအဲမင်းတို့ပဲဒုက္ခရောက်နေတာ CDM နေဆိုလဲမင်းတို့ပဲ CDM ဖြစ်နေရပဲဝင်ကြီးတွေကတော့ဘလို့အဲပဲအဝေးကနေလက်မြောက်ပေးနေတယ်ဒူငယ်တွေကတော့သေနေပြီဒါတွေပေါ့နော်ဆိုတော့ယခုခေတ်လက်တီလိုပဲအဲခက်ဆက်ဆက်ဒီလိုပဲဆိုတာဒါတွေတွေကိုကျွန်တော်တို့ကြော်လွှားကြဖို့အဲလိုအပ်နေမယ်ပေါ့နော်ဆိုတော့
ဟိုနောက်တစ်ခုကလေအကိုကြီးကျွန်တော်တို့ဟိုရည်စရာလဲရည်စရာပေါ့နော်ခုနအကိုပြောလို့88နောက်ပိုင်းမှာမွေးဆိုကျွန်တော်တို့တွေလည်းအဲ့တုန်းကရှေ့မှာတော်လန်ခဲ့တဲ့လူတွေသေပြီးမှပြန်ဝင်စားတာဖြစ်မဖြစ်ဆိုတဲ့ဟာမျိုးပေါ့ဟိုပေါ့နော်အကိုအဲ့ဒါအကိုတို့ကြားရင်တော့စိတ်ထဲမှာတမျိုးဖြစ်မယ်ဟိုစိတ်မကောင်းဖြစ်နိုင်တယ်ပေါ့နော်ရည်စရာအနေနဲ့ပြောရပေပြောပြောရည်စရာလဲမဟုတ်ဘူးဒါပေမဲ့ကျွန်တော်မြင်လာကြတော့ဘယ်လိုလဲဆိုတော့ဒီလိုပါကိုဟိုပေါ့အဲ့ကျွန်တော်တို့ငငယ်ရဆိုကလေးတဘာဘာစိုးကြတယ်မလားစိုးကြတယ်အဲ့လိုပေါ့အမေဆိုလည်းပြန်ပြောမိဘဆိုလည်းပြန်ပြောအဲ့လိုမျိုးနိုင်နေဆိုးတဲ့ကလေးတွေ့ပြီဆိုသူတို့ပြောကြတဲ့စကားရှိတယ်လေအဲ88မှာကမွေးတဲ့ကောင်လေးကကလေးတွေကအဲ့လိုပေါ့ဟိုတပုံနေပေါ့လေဟိုသိရမလားနော်အဲ့တုန်းကအချိန်လေးကဘလို့ဟိုအဲ့တုန်းကဆိုးခဲ့တဲ့ကလေးကြီးကောင်းနေရသေးပြီးတော့ပြန်ဝင်စားတယ်ပေါ့လေခုနကပြောရအောင်ရည်စရာအနေနဲ့အဲ့လိုပြောကြတာပေါ့နော်။နောက်ပြီးကျွန်တော်ငငယ်ရဆိုလဲအဲ့လိုပေါ့အမေပြန်လက်ဆင့်ခံပြန်ပြောတဲ့စကားတွေနားထောင်ပုံဖော်ကြည့်လို့ရှိရင်ပေါ့နော်။ဟာဟိုခေါင်းဖြတ်တတ်တာရှိရဲ့နော်။အဲ့လိုပေါ့အတိုင်းပြည်ကြီးကလုံးဝဖျော်ပြဖြစ်နေတဲ့အချိန်မှာစစ်တပ်ကဝင်ပြီးတော့မှဟိုထိန်းလိုက်တာဟိုနောက်ပိုင်းအာဏာရှင်ကတော့မကောင်းဘူးပေါ့နော်။ဒါကတော့ပြောကြပြီးသားပဲပေါ့နော်။ဒါပေမဲ့အဲ့လိုပေါ့နော်။အဲ့တုန်းကအမေကြီးကအရင်ဆိုးရွားနေတဲ့အချိန်လေးကြီးမှာဟိုသူတို့ဝင်ထိန်းလိုက်ရတယ်ဆိုတော့ပုံစံကြီးကိုပြောကြတဲ့လူကြီးတွေရှိတယ်ပေါ့နော်အဲ့ဒါတွေကိုစစ်တပ်ဘက်ကယာဉ်လို့လည်းမဟုတ်သူတို့ရဲ့အသည့်ဟိုအဲ့လိုမျိုးရှိတယ်ဆိုတော့ကျွန်တော်ကပြန်ပြီးစဉ်းစားမိရတယ်ဆိုတော့ဒီဟို information ပေါ့နော်အခုဒီကာလဆိုရင်ကျွန်တော်တို့အကုန်မြင်ရတယ်လေနော်ပစီကြီးမှာပါဖြစ်သွားပြီးအဘယ်နေရာမှာဘလို့ပုံကျဲတယ်ဆိုတော့ကျွန်တော်တို့ဒီ2021ကတော့ဟိုကုန်ကုန်ပြောရရင်ပေါ့နော်သူတို့နိုင်ပြီဖြစ်စေမနိုင်ပြီဖြစ်စေဒီဟာကြီးကတော့တမိုင်းမှတ်တမ်းလေးနဲ့ကြံခဲ့တာပေါ့နော်88တုန်းကကျတော့ဒီ information တွေကအခုလောက်ထိအားမကောင်းဘူးလေ internet တွေမရှိဘူးဓာတ်ပုံတပုံ fax ဆိုရိုက်ထားလိုက်လို့မရဘူးဘာမှမှတ်တမ်းတင်ထားလို့မရနိုင်ငံတကာသိဖို့မပြောနေပေါ့နော်ကိုပြည်သူတွေကြားထဲမှာဒီ88ကိုမြင်တဲ့အမြင်ကအစအဲ့လိုပေါ့မတူကြဘူးပေါ့နော်တဲတဲဝင်ပါနေတဲ့လူနဲ့အဲ့လိုဝေးရကြည့်သွားတဲ့လူနဲ့နောက်ပြီးတော့သူတို့ကလည်းဘာပဲပြောပြီးတော့အာနာဆက်သိမ်းပြီးတော့ဆက်အုပ်ချုပ်လိုက်တော့ဒီအရကြီးကိုသူတို့ပုံဖော်တဲ့ကိစ္စတွေကတကယ်ကိုမှအဲ့လိုပေါ့နော်ဒီလူငယ်တွေအဲအဲ့လိုပေါ့အမှတ်မှားပြီးတော့မှထင်အောင်ထင်မှန်းဖြစ်ပြီးတော့ဒီလိုတွေတော်လန်ကြတာပြီးတော့တော့မှအမြင်မှန်ပြန်ရသွားတယ်ဆိုတော့ရုပ်ရှင်ခါတွေလည်းရိုက်ကြတယ်ဆိုတော့လေဆိုတော့အဲ့ဒီ information ဒီခေတ်ဒီနှစ်ခုရဲ့ကွာဟာချက်ဆိုရင်ကျွန်တော်အဲ့ဒါလေးကိုလည်းသွားပြီးတော့ဟိုတွေးမိတယ်ပေါ့နော်ဒီ information ဒီတော်လန်ရေးပေါ်မှာသူတို့ပုံဖြတ်လို့မရတော့ဘူးပေါ့နော်ဒီ2021တော်လန်ရေးကိုကြာ88တုန်းကတော့ဘာပဲပုံဖြတ်လို့လွယ်ခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်လို့ပေါ့အခုနည်းနည်းပြောချင်တာများရှိတာပါခင်ဗျာဟုတ်ဟုတ်ခက်တူတူပဲဗျဟုတ်ကဲ့ဗျဟိုတန်တဲ့တူတွေလည်းကျွန်တော်ပြောတာနားထောင်နေတော့လေအခုတခွက်တည်းပါဟုတ်ပါတယ်ပုံဖြတ်တာပေါ့နော်ပုံဖြတ်တယ်ဆိုတော့အခါမှာအဓိကဘာကြောင့်ဖြတ်နိုင်တာလဲဆိုတော့မီဒီယာကိုမောင်းပိုင်းစီးထားလို့ရလို့ပဲဒါပဲအဲ့တော့ခုနလိုပဲသူငွေနဲ့ပေါက်ပြီးတော့ဟာလာတရုတ်ဆောင်ခိုင်းတဲ့လူတွေကလည်းဇာညုံအတိုက်တရုတ်ဆောင်ရရတယ်အဲ့ဒါတွေကိုဟာလာဝါဒဖြန့်ချီရုပ်ရှင်တွေရိုက်ရှင်ရိုက်မယ်ပြဿနာတွေလုံးချင်လဲလုံးမယ်ပေါ့ဗျာတိုက်တဲ့ပုံစံနဲ့လှုပ်တာပေါ့ဟိုအတီပေါက်လဲလှုပ်တာလဲလှုပ်တာပေါ့သတင်းစာရှင်းလင်းပွဲတွေလည်းလိန်တာပေါ့ဗျာဆိုတော့ဒီဟာတွေအကုန်လုံးဟာမောင်းပိုင်းစီးထားလို့ရတုံးကတော့သူတို့အတာစီးရတာပေါ့ဗျာအခုနောက်ပိုင်းကျတော့ကျွန်တော်ပြောနေတဲ့ဒီနီးပညာခေတ်ကြီးရောက်လာတာသတင်းနဲ့နီးပညာဆိုတာ IT ခေတ်ရောက်လာတဲ့အခါမှာမောင်းပိုင်းစီးလို့လုံးဝမရတော့ဘူးဗျာမရတော့တဲ့အခါမှာပြည်သူဘက်ကလူတိမဟုတ်အမှန်တရားဘက်ကသစ္စာတရားဘက်ကအလံထူလာပြီးတော့တက်လာတဲ့ပုံရိပ်တွေကဟိုတကယ်စစ်မှန်နေတာလေဆိုတော့အဲ့ဒီဟာတွေကို तू ကဟိုပါဇက်နဲ့သာအုံဖခနောင်းနဲ့ပေါက်ပြီးတော့သာအမျိုးမျိုးချင်းစားတိုက်နေတာတကယ်တော့ကျတော့အမှန်တရားအမှန်တရားပဲဆိုတော့အဲ့ဒီဟာကတော့ဟိုပြောင်းလဲလာတဲ့ခစ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ပြောတာဒီတစ်ခါဆိုတာပန်းဝင်တော့မှာဆိုပြောတာအချင်းချင်းအရရပေါင်းစုံကားနေပြီးတော့ပြည့်စုံအောင်ဟိုအခင်းအချင်းဖြစ်သွားပြီဥပမာဗျာကျွန်တော်ပြောပါမယ်ဒီဟိုအားလုံးလည်းမှတ်မိကြမှာအကုန်လုံးရင်ခုန်ပြီးတော့မယုံရဲယုံရဲနဲ့စောက်သားနေကြတဲ့အချိန်မှာညီမကိုစလေတာမတ်ကြီးနေနဲ့ဒီဟိုကုကုလသမဂ္ဂရဲ့ကဘာစင်မြင့်မှာဗျာဟိုလက်သုံးချောင်းထောင်ပြီးတော့ဟိုနောက်ဆုံးပါလို့ဗျာစွတ်စွတ်နေနေနှုတ်ဆက်ပြီးတော့သူတိုက်ပွဲဝင်လိုက်တာပေါ့နော်သူလက်သုံးချောင်းထောင်လိုက်တာကိုအားလုံးတွေ့ကြမှာမှတ်လဲမှတ်မိကြအောင်ပါဗျာဒါကပါတယ်ဆိုတော့လိုအပ်တဲ့အချိန်မှာအလိုအပ်ဆုံးအရာအရေးကြီးဆုံးposition ပေါ့နော်အဲ့ဒီနေရာမှာတကယ်တော်လန်ရေးကိုအောင်မဲ့အရာတွေဟာရှိနေပြီဆိုတာပေါ့ဒါကျွန်တော်ဒီတာမကြီးတယောက်တည်းကိုဆိုလိုတာမဟုတ်ဘူးဗျဆက်ပြောရင်နာမည်တွေကြံသွားမှကျွန်တော်စိုးရင်လို့ဗျနော်နမူနာတစ်ခုပဲကျွန်တော်ပြောတာအဲ့လိုပဲလိုအပ်တဲ့အချိန်မှာပေါ်လာကြလူပုဂ္ဂိုလ်ဖြစ်ခြင်းဖြစ်မယ်အဖွဲ့အစည်းဖြစ်ခြင်းဖြစ်မယ်ဟိုဖြစ်ရက်ကြီးတစ်ခုဖြစ်ခြင်းဖြစ်မယ်ပေါ့နော်အဲ့ဒါဒီကဘာလဲဆိုတော့ဟိုဒီတော်လန်ရေးကနောက်ဆုံးပန်းဝင်တော့မှနောက်ဆုံးလက်ဆင့်ကမ်းပြီးတော့အတူတူပန်းဝင်ကြတော့မှဆရာကိုပြနေတာဗျ။အဲ့ဒီနီးပညာနဲ့အတူပြောင်းလဲလာတဲ့အာတာချက်တွေပေါ့ဗျ။
ဘာလို့လူတိုင်းဟာဒီနည်းပညာဆိုတဲ့လိုင်းကိုစီးပြီးတော့ကဲကျွန်တော်တို့အခုပြောနေတာကနည်းပညာကိုလိုင်းကိုစီးပြီးတော့ကျွန်တော်တို့ပြောနေကြရတာလေဒါပြီးပြီလေတကယ်စိတ်ဓာတ်ကြီးရတိုက်ပွဲမှာကျွန်တော်တို့ဟိုဆွမ်းအားရှိသမျှကျွန်တော်တို့တိုက်ကြရတာလေအဲ့ဒီလိုပဲဘာနာငွေရှာဖွေရေးမှာဒီလိုပဲအစည်းအဝေးတွေမှာလည်းဒီလိုပဲကျွန်တော်တို့ပြောတော့တာဟာဟိုဇွန်းကိုဟိုဝေဖန်တယ်လို့လို့ပြက်ရပြုတ်တယ်လို့လို့လေဒါပေမဲ့သူ့ရဲ့ထိရောက်တဲ့အရိယာထွက်လာတဲ့ရလတ်တွေပေါ့နော်အဲ့ဒါတွေကကျွန်တော်တို့အများကြီးစီလုံးမှုတွေကွန်ရက်တွေဖြတ်နိုင်တယ်အလုပ်တာဝန်တွေခွဲနိုင်တယ်ပြီးတော့လိုအပ်တဲ့ခြေတံလက်တံတွေ institution တွေအစိုးရအဖွဲ့တွေလွှတ်တော်တွေကိုကျွန်တော်တို့ဆက်သွယ်နိုင်တယ်ဒါတွေအကုန်လုံးဟာကဘာကြီးဟာအရင်လိုဟလာလက်နဲ့အင်အားကြီးသူဗလာကောင်းတဲ့သူသားလေးနိုင်စရာမဟုတ်တော့ဘူးဆိုတာကိုပြတာဉာဏ်ကြီးဉာဏ်သွေးနဲ့စိတ်နှလုံးမှန်ကန်မှုနောက်တစ်ခုကကြတော့ဤပညာပေါ့နော်ဤပညာရောဉာဏ်ပညာရောဗျအဲ့ဒါကသာလေးအောင်ဝဲခံပေါ့အရင်လိုဗလာကြီးတဲ့ကောင်ကနိုင်စရာမဟုတ်တော့ဘူးဆိုတော့ပြတ်ပြတ်ရှင်းရှင်းတော့ပေါ်သွားတယ်လို့ကျွန်တော်မြင်တယ်ဗျာနော်ကျေးဇူးပါဟုတ်ကဲ့အကိုအဲ့တော့ကျွန်တော်ကိုဆုသူအဆောနဲ့ကိုစင်စီကိုလည်းမေးချင်တယ်ကိုဆုသူအဆောအရင်ဖြေနေဖြေပေါ့နော်လိုင်းရလည်းမကောင်းအဲ့ငယ်ဘဝငယ်ကအဲ့လိုဒီအဲ့88နဲ့ပတ်သက်လို့အဲ့လိုဟောတိခဲ့တာလေးဖြစ်ဖြစ်အဲ့လိုတစ်ခုခုပေါ့နော်ပြောချင်တာရှိလားကျွန်တော်ထင်တယ်ကျွန်တော်တို့တော်တော်များများကတော့ဒီ2012နောက်ပိုင်းပေါ့နော်နည်းနည်းလေးဒီမိုကရေစီဆိုပြီးသူတို့ပြည်ပြင်ပြောင်းလဲရေးလှုပ်လို့နည်းနည်းပွင့်လင်းလာတဲ့အချိန်ကြမှာဒါတွေကိုလက်လန်းမိတယ်ပြန်ဖတ်ဖြစ်တယ်လှိလာဖြစ်မယ်လို့ကျွန်တော်တို့ထင်တာပေါ့နော်တောင်တန်ရောနိုင်ငံရေး background ကလာလေလို့မဟုတ်မိသားစုပါပေါ့เนาะဆိုတော့အဲ့တော့ဆရာတို့အဲအကြောင်းလေးလည်းနည်းနည်းလောက်ပြောပြပါအောင်ဒီအငယ်တုန်းကဘလူတွေထင်ခဲ့တာရှိလေပေါ့เนาะကိုစိုးသူဆိုဆာမှာဟုတ်ကျွန်တော်ကဒီလိုဗျကျွန်တော်ငငယ်ကကျွန်တော်အခွားနဲ့ကျွန်တော်တောက်လျှောက်နေရတာဗျကျွန်တော်ပထမဦးဆုံးလူမန်းစတိတတ်တဲ့အရွယ်မှာအဲကျွန်တော်အဖေနဲ့အမေကဒါမိုင်းရှူဘတ်မှာသူတို့ကြောက်လုံငန်းတက်လုပ်ကြတယ်ပေါ့ဗျအဲ့တော့ကျွန်တော်ကိုအဖွားနဲ့ထားခဲ့တယ်ပေါ့အဲ့တော့အဖွားနဲ့လက်ပွန်တတိနေတော့အဖွားတို့ကကြတော့တို့တော့ဒီကျစ်ဆိုးကြီးတွေကိုတို့တော့တောက်လျှောက်ကိုဖြတ်တန်းခဲ့ရတဲ့လူတွေကိုအဲ့တော့ကြတော့ဒါအဖွားကတောက်လျှောက်ကျွန်တော်တို့ပြောပြတယ်ပေါ့ပြောပြတဲ့အခါကျတော့ဒါတို့ပြောရင်တော့အဖွားတို့ကတော့ဟိုလိုဗျာနိုင်ငံရေးသမားလည်းမဟုတ်ပါဘူးတာမန်ကြည်သူလူထုပါပဲကြည်သူလူထုပါပဲဒါပေမဲ့တို့ကိုယ်တိုင်ကတကယ်ဒါ1988ခုနှစ်အရေးတော်ပုံကာလကြီးမှာတကယ်ကိုတက်တက်ကြွကြွနဲ့အောင်မြင်ခဲ့တဲ့ပြည်သူတွေပေါ့ဗျာအဲ့တော့ဒါအပွားတို့လိုဖြတ်တန်းခဲ့တဲ့ကာလတွေအဲပြောပြရတယ်ပေါ့နော်။နောက်အဲကျွန်တော်တို့အဖေနဲ့အမေနဲ့အဲကျွန်တော်တို့ပြန်ရောက်လာပြီးကျွန်တော်တို့နဲ့အတူတူနေတဲ့အချိန်မှာဆိုလို့ရှိရင်လည်းအဲဒါအဖေတွေအမေတွေစီကနေကျွန်တော်တို့တက်ကြီးစကားတက်ငယ်ကြပေါ့။ကျွန်တော်တို့ပြန်ပြီးသိရတယ်ပေါ့နော်။သိရတယ်ဆိုတော့ဟိုပြောရရင်တော့ဗျာအဖေတို့အမေတို့ဒါဆိုတာတာမန်ကြည့်သူလူလူဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဖြတ်တန်းခဲ့တဲ့လောက်ကိုပဲပြောပြတာပေါ့အဲ့တော့အဲဘလို့လေဆန္ဒပြခဲ့ကြတယ်အနောက်သူတို့ကိုဘလို့ရဲဆက်ဆက်ဖြိုခွင်းတယ်အဲ့ဒီအတွက်ကြောင့်မဘလို့ပြေးရတယ်နော်အဲအဲ့တော့ကတော့ဒါအဒီတော်ဆန်းစုကြည်ပေါ့နော်အဒီတော်ဆန်းစုကြည်နေရီစင်းတော့ခါကျတော့ဘလို့ဖြစ်တယ်ဘလို့တွေ့ရတယ်နော်အဲနောက်ပြီးတော့90ခုနှစ်ရွေးကောက်ပွဲလုပ်တယ်အဖြစ်ချင်တော့ကျတော့90ခုနှစ်ရွေးကောက်ပွဲမှာဒါဒီမဲယုံကဒါကျွန်တော်တို့နေတဲ့အိမ်နဲ့မျက်စောင်းတို့ကစတင်ကြောင်းမှလောက်တာ哦အဲ့တော့ဒါကျွန်တော်တို့အိမ်ရလူတွေရတဲ့ဒီရွေးကောက်ပွဲကာလမှာအဲဒါအနီးကပ်ဖြတ်တန်းခဲ့ရတဲ့လူတွေဖြစ်တော့ဟာ90ရွေးကောက်ပွဲရဲ့ဒါပြည်သူလူထုရဲ့တက်ကြွတဲ့ပုံစံပေါ့ဗျာနော်ပြည်သူလူထုကဘလောက်ထိအပြောင်းအလဲကိုလူကျင်တယ်ဆိုတဲ့ဟာကဒါ90ခုနှစ်ရွေးကောက်ပွဲမှာတော်တော်ကိုပေါ်ခဲ့တယ်ဗျာနော်ဒါကျွန်တော်တို့ကိုယ်တိုင်ဖြတ်တန်းရတာမဟုတ်ပါဘူးအကြားနဲ့တင်ပေါ့နော်အကြားနဲ့တင်ကျွန်တော်တို့သိရတဲ့ဟာကအဲ့အချိန်တုန်းကကြည်သူလူတို့ရဲ့အပြောင်းလဲကိုငတ်မုံမှုနဲ့ဒီတော်နိုင်ရဲ့ပုံမှာဆေးအားထက်သန်မှုကဒါကျွန်တော်တို့အပေါ်ဖွားတွေကျွန်တော်တို့အဖေမေတွေပြန်ပြောတဲ့အဲတို့ရဲ့လေယူလေသိန်းတွေတုံးနေ frequency တွေမှာပါကျွန်တော်တို့ခံစားရတယ်ဗျ။เนาะအဲ့တော့ဒီလောက်နဲ့ပဲကြာကျွန်တော်တို့ဒါငယ်ဘဝကဒီလိုဖြတ်တန်းခဲ့ရတာပေါ့ဒါပေမဲ့လည်းဟိုပြောတယ်ဆိုတာလည်းတိုးတိုးတက်တက်ပေါ့ဗျာဟိုလိုအကျယ်တွင်ကြီးအော်ကြီးဟဲ့ကျယ်တော့ပြောလို့တော့မရဘူးကိုလာဝတာနာအဖခစ်ကိုเนาะအဲ့တော့ဒါတူတူတိတ်ပဲပြောပြရတယ်အဲ့တော့ဒါတွေကကျွန်တော်တို့နားထဲမှာနားတောက်လျှောက်နားယူဝခဲ့တယ်ပေါ့နော်ကိုယ်တိုင်မဖြတ်တန်းရတော့ညာလည်းပဲအဲနောက်ပိုင်းကျတော့ဒါကျွန်တော်တို့စာတွေစာတွေလည်းကျွန်တော်တို့ဖတ်ဖြစ်ကြတယ်ပေါ့နော်စာတွေဖတ်ဖြစ်ကြတဲ့အခါမှာဒါကျွန်တော်တို့1988ခုနှစ်အရေးတော်ပုံဒီဘယ်လိုပဲပုံဆိုတာကိုရုပ်ပုံကားချက်တစ်ခုလုံးကျွန်တော်တို့မြင်လာရတယ်ပေါ့အဲ့တော့မြင်လာရပြီးတော့မှကျွန်တော်တို့အနည်းဆက်ဆုံး
ချက်တန်းရတဲ့ပထမဦးဆုံးလူဒုလှူရှာမှုက2000ခွန်စေဝါရောင်အရေးခင်ပဲဗျာနော်အဲ့တော့တော်လန်ကြီးကလိုင်းလုံးနေနဲ့တလုံးပြီးတလုံးရိုက်ခတ်လာတာပြီးတော့လက်ဆင့်ကန်ပြေးရတဲ့တာဝေးအပြေးပြိုင်ပွဲလိုပဲရှေ့ကလူတွေရဲ့တောက်လျှောက်ဒါနော်တော်လန်ခဲ့တဲ့နော်အထုံနေကကျွန်တော်တို့ဒီဘက်လူမန်းတိတက်ဆရွယ်ကျွန်တော်တို့မိကောင်ပေါင်းအရွယ်မှာဒီ2000ခွန်ရွှေဝါရောင်အရေးခင်တဲ့ကျွန်တော်တို့တွေ့ကြုံရတာဗျာနှစ်ဖူးတွေ့ဒူးတွေ့လေးเนาะပြောရင်အိုက်ခက်အိုက်ကာလာပါဆိုတာဗျာတော်တော်ကိုဟိုဆိုးတဲ့ကာလာကြီးပါเนาะဟိုနှစ်ရချားမတစ်ခါမီးလာတယ်เนาะအိမ်တိုင်းမှာကျွန်တော်တို့တယ်လီဗီရှင်းမရှိဘူးเนาะည9နာရီကိုရီးယားကကြည့်ခြင်းရင်အဲဒါမီးဆက်ရှိတဲ့အိမ်မှာကျွန်တော်တို့တက်ကြည့်ခဲ့ရတယ်ပေါ့တော်တော်ကိုပြောရင်အမောင်ဖုံးတဲ့ကာလာကြီးပေါ့ဗျာအဲ့လိုခက်ကာလာမှာတော့မှဒါပြည်သူလူထုကဒါ2000ခွန်ရွှေဝါရောင်အရေးခင်အရေးတော်ပုံကြီးကိုဆင်နွှဲခဲ့ကြရတယ်ပေါ့အဲ့လိုဆင်နွှဲခဲ့ကြတာဒါရှေ့လူတွေရဲ့လက်ဆင့်ကမ်းမှုရှေ့ကလူတွေရဲ့ဒါတော်လန်ရေးတာဝန်ပခုံးတွဲပြောင်းမှုတွေကိုဖန်ကြတာပဲဗျအဲ့တော့ကျွန်တော်တို့ဆိုလို့ရှိရင်လည်းဒါကျွန်တော်တို့အဖေအမေအဖိုးအဖွားတွေပြောပြခဲ့တဲ့1988ခုနှစ်အရေးတော်ပုံကြီးရဲ့ကိုကိုတိုင်းဖတ်ရှုလေ့လာလို့သိခဲ့ရတဲ့ရုပ်ပုံကားချက်တွေရဲ့ဆက်ပြီးတော့မှဒါ2000ခွန်အရေးတော်ရွှေဝါရောင်အရေးခင်မှာကျွန်တော်တို့တက်တက်ကြွကြွပါဝင်ခဲ့ဘူးတဲ့ဗျပါဝင်ခဲ့ဆိုအဲ့တော့ကတော့ကျွန်တော်တို့ခြတိတ်ပေါ့ဗျာเนาะခြတိတ်ပေါ့ဟိုလိုကြီးကြီးမားမားကြီးကျွန်တော်တို့စွန်းစွန်းတမန်ပါဝင်ခဲ့တာတော့လည်းမဟုတ်ဘူးဒါပေမဲ့တော်တော်တော့တက်တက်ကြွကြွကတော့ကျွန်တော်တို့ပါဝင်ခဲ့တယ်အဲအဲ့တော့ဟိုဒီအထုံနေပဲဗျဒီအထုံနေပါရမီတွေပါရမီဟိုတရားလို့ပြောရမယ်ဆိုကျွန်တော်ပါရမီလို့သုံးရမယ်ထင်တယ်အထုံပေါ့ဗျာเนาะဒီအထုံကြီးကကျွန်တော်ထင်တယ်ဒီ2020ခုနှစ်ဒီလူဦးတော်လည်ရေးကာလမှာဒါကျွန်တော်တို့ဆက်လက်တည်ဆောင်လာပြီးတော့မှအခုဒီလိုဆက်ပြီးတော့မှလုတ်ဖြစ်နေကြတာပေါ့အဲ့တော့တော်လန်ကြီးရဲ့လက်ဆင့်ကမ်းမှုပေါ့ကိုကိုတိုင်းမတွေ့ခဲ့ရဘူးမမြင်ခဲ့ရဘူးဒါပေမဲ့ကျွန်တော်တို့တီးခွင့်ရတယ်အဲ့တီးခွင့်ရတဲ့ဟာတွေကိုပဲကျွန်တော်တို့ဆက်လက်ပြီးတော့မှကျွန်တော်တို့တည်ဆောင်လာတယ်ဒီချိန်ကိုကျွန်တော်တို့ရောက်လာတယ်လက်တွေ့ကျွန်တော်တို့တကယ်ကိုပခုံးပေါ်ထန့်တင်ပေးလိုက်တယ်လို့ကျွန်တော်တို့ခံစားရတယ်ကျွန်တော်တို့ဒီတော်လန်ကြီးမှလည်းဆက်လက်ပြီးတော့မှလုတ်ဖြစ်နေကြတယ်ပေါ့အဲ့ဒါကျွန်တော်ဟိုဒေါ်လန်ကြီးရဲ့စင်ကယ်ပြောင်းလဲမှုဖြစ်စဉ်နဲ့အဲကျွန်တော်တို့ရဲ့အဲတကြီးစကားတက်ငယ်ကြားတွေကနေပြီးတော့မှပါလာတဲ့စင်ကူလာတဲ့အထုံအဲနောက်ဒါမှမဟုတ်လို့ရှိရင်လည်းအဲကြပြားဆန်းဆန်းတင်စားရမယ်ဆိုရင်တော့ဒေါ်လန်ကြီးပေါင်းဝမုံတွေကိုဒါကူးကြတဲ့အဲအခြေအနေလို့ကျွန်တော်ကတော့တင်စားခြင်းနေပြီโอเคว่ะก็สุดท้ายแล้วก็เจสิตมาครับเออกุสินซีเปล่าไปบ่โกสินซีครับโอเคโอเคโหอ่ะปอโหต้องตันได้ป่ะเนาะเราก็สกาวายก็โหเปล่ามั้ยสปอปอปอปาเลยเปล่าจ่าได้ AI ฟอร์มาแล้วไม่สั่นซีจริงๆพี่แล้วโหเนเน้นี้คือเราเล็ดตุ้ยเนี่ยนี้เสร็จแต่หาดิป่ะเนาะเออจ้าก้าวยังไม่หุบเว้ยเนี่ยไอ้หลูမျိုးนี้เราก็เปล่าโจษาจ่าล่ะสรเอาอะคาวนี่เปล่าไล่อโซนี่แหละปาไล่တော့ဖြစ်နေป่ะเนาะเอออะไรนี่တော့เราจิวพี่แล้วဟိုတောင်းမယ်နေပါတယ်ဟိုကျွန်တော်ကြတော့ဘာတော့ပြန်စဉ်းစားမိလဲဆိုတော့လေအခုနကကိုစိုးတူရဆိုပြောသလိုပေါ့တော်လန်စိတ်တွေလက်ဆင့်ကမ်းလာနိုင်တယ်ခုနကကိုဘော်လို့ပြောသလိုပဲဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်ကလေအဲ့ဟိုကြောက်စိတ်တို့မဟုတ်လဲအဲ့လိုကိုနဲ့မဆိုင်တယ်လို့နေခြင်းစိတ်ကိုလည်းအဲ့လိုလက်ဆင့်ကမ်းလာတဲ့အုပ်စုကြီးကရှိတယ်ပေါ့နော်တမင်သက်သက်ဖြစ်ခြင်းဖြစ်မယ်ကိုမတမင်သက်သက်မဖြစ်ဘဲနဲ့လည်းလက်ဆင့်ကမ်းလိုက်မိတာရှိမှာပေါ့နော်ဥမာဖြစ်ဆိုရင်အသာပါတော့မတရားမှုကိုဝင်မပါနဲ့လို့တော့ဘသူမှတော့အဲ့လောက်ကြီးရောပြက်ပြက်တသာဆုံးမမယ်လို့မထင်ပါဘူးအဲ့လိုဆုံးမလည်းရှင်းရှင်းပါပေါ့နော်ဥမာကိုယ်နဲ့မဆိုင်ဝင်မပါနဲ့ပါညာရဲ့ဒါမျိုးဟိုဟာလည်းရှင်းရှင်းပါပေါ့နော်ဒါပေမဲ့အဓိကကျွန်တော်ထင်တာတော့နော်အဲ့လိုကိုယ်နဲ့မဆိုင်ဝင်မပါနဲ့ဆိုတဲ့အတွေ့အော် user အနေရှိရဲ့ဒါပေမဲ့အဲ့ဒါအနေရှိကြောင်းအရန်မြင်တာပြီးဒါတိတာပြီးဒါအတိတ်မတိတာတာပါလဲဆိုတော့နင်းဝင်ပါလိုက်လို့လည်းဘာမှထူးမှာမဟုတ်ပါဘူးဆိုတဲ့ဟာကတိတ်မတိတာပဲနဲ့ပိုအားကောင်းတဲ့မိုင်းတစ်ခုလို့ကျွန်တော်ကတော့ဟိုမြင်နေပေါ့เนาะဥမာကျွန်တော်တို့ကိုယ်တိုင်ကဆိုရင်အဲ့လိုပေါ့เนาะနိုင်ငံရေးနဲ့ပတ်သက်လို့အရန်ကြီးအဲ့လိုပေါ့ဟိုအတိုက်ခံနဲ့လှုပ်ယူလို့ရမယ်လို့မယုံကြည်ခင်မိဘူးပေါ့เนาะဟိုကျွန်တော်တို့ဒီဟို revolution ထက်ဆိုင် evolution ကိုအားတန်เนาะဟိုတစ်ဆင့်ဆင့်ဆင့်ကဲပြောင်းလဲသွားတာမျိုးကပိုဖြစ်နိုင်ကြည်ဖြစ်မယ်အဲ့လိုတော်လိုင်းကြီးလှုပ်ပြီဆိုတော့အထိနာမယ်အဲ့နာမဲ့တန်အောင်လဲငါတို့ခံနိုင်မှာမဟုတ်ဘူးပေါ့အဲငါတို့လုံနိုင်မှာမဟုတ်ဘူးအဲအဲ့ဒီကြောက်စိတ်ကျွန်တော်မှာရှိခဲ့တယ်ပေါ့နော်ကြံတဲ့လူတော့ထားပါတော့နော်ဒါပေမဲ့ကျွန်တော်မှာဆိုအဲ့လိုရှိခဲ့တယ်ရှိခဲ့တော့ဒီနိုင်ငံကြီးကိုမကောင်းသေးခြင်းလို့မဟုတ်ဘူးကောင်းသေးခြင်းတယ်ဒါပေမဲ့ကောင်းသေးခြင်းရဲ့တောင်မှ
အနာခံပြီးငါတို့တိုက်လို့ငါတို့နိုင်နိုင်မှမလားဆိုတော့စိုးရင်စိတ်ကြောက်စိတ်ပေါ့နော်အဲအဲ့ဒီစိတ်ကဒါကျွန်တော်တို့ဟိုဆွဲထားတာပေါ့နော်အခုဂျာထဲမှာဒီဒေါ်လာရေးနေပတ်သက်လို့ပေါ့နော်ကျွန်တော်အမြင်ပြောရတော့ဥနာဟိုကိုပေါ်တို့ပြောသလိုပေါ့နော်ဟိုပေးကျွေးပြီးတော့အာစိတ်ကိုလွှဲလိုက်ပြီးတော့အာနာဆက်ထိန်းထားတာလည်းရှိတယ်လို့တစ်ခါမှဘလို့ပဲပြေးကျွေးပြေးကျွေးသူတို့အာယုံတွဲလို့မရတယ်စိတ်မယိုင်တာလည်းဒေါ်လာရင်းသမားတွေလည်းရှိနေကြတာပဲလေအဲ့လူတွေကရှင်းပြောတယ်ဂျားထဲမှာနည်းနည်းငြိမ်သွားရပြီးအခုမှပြန်ပြီးတော့ဟိုတိဒါပြန်လှုပ်ရတယ်ဆိုတော့အဲ့လူတွေကိုယ်တိုင်လည်းခုနလိုအင်အားအရန်နေသွားတဲ့ချိန်မှာသူတို့လှုပ်ဖွင့်မတာတဲ့နေတာဖြစ်သွားတာနော်ဖြစ်သွားတော့သူတို့တကွဲတဝါးပြီးဖြစ်သွားတယ်အဲတချို့ဆိုရင်အဲ့လိုပေါ့နော်ဟိုဘယ်လိုပြောမလဲအတွေ့အကြုံအရခံယူချက်အရဒေါ်လာနေပြီမဲ့တကယ်ဒေါ်လာကြီးအလုပ်ပြီးဂျားထဲမှာဆက်မလုပ်နိုင်ပဲဖြစ်သွားတာမျိုးတွေလည်းရှိခဲ့ကြတာပေါ့ရှိခဲ့ကြတာဆိုတော့အခုနဟိုကိုပေါ်တို့ပြောသလိုပေါ့နော်ဟိုဒီတစ်ခေါက်ကတော့ကျွန်တော်တို့ကဟိုပြတ်အောင်လုံးမရမယ်လုံးလဲလုံးနိုင်လောက်တဲ့ဟိုရေကန်ပြေကန်ရောအချိန်ခါရောကြိုက်ပြီလို့ကျွန်တော်တို့ကတော့မြင်တယ်ပေါ့နော်ဟိုအခုတနိုင်ငံလုံးမှာရှိရဲဟိုအီယာကိုအများစုဝင်ပါနေတယ်အပြင်ကတော့လို့ပေါ့နော်ထောက်ပို့လမ်းကြောင်းတွေရောကျွန်တော်တို့ထောက်ပို့လောက်ရတာတွေရောဝါရပြန်တန်ပြန်ဖြန့်ရတာတွေပေါ်မှာလည်းကျွန်တော်တို့ကနီးပညာရဲ့အားတာချက်အရအများကြီးအဆင်ပြေနေတော့ဒီတစ်ခေါက်ကတော့ဟိုဒီလိုမျိုးမဖြစ်ပဲねကျွန်တော်ပွဲဖြတ်နိုင်မယ်လို့ကျွန်တော်တို့ဟိုယူဆလို့ရတာပေါ့เนาะဒါပေမဲ့ကျွန်တော်ထင်တာအခုဒီအချိန်မှာလေဟိုဟိုအခုဒီလို podcast ဆင်းမှာကြောက်ပြောရတာကျွန်တော်လည်းအားနာဖို့ကောင်းတာဒါဆိုကျွန်တော်တို့ပြန်ပြောနေသေးဘူးပေါ့ចောင်းပြတ်တဲ့ចောင်းသားကိုစူတာကအတန်နဲ့မှစူတာကပေါ့เนาะဟိုចောင်းတက်တဲ့ចောင်းသားတွေပဲနားထောင်ရတာဖြစ်တဲ့အတွက်တိတ်တိတ်ပဲမရှိဘူးเนาะအခုဒီလို podcast မျိုးလာနားထောင်နေတဲ့လူကလည်းတေးကြတယ်တော်လန်ပြည်သူဖြစ်ဖို့ကများတာပေါ့เนาะတော်လန်ပြည်သူမဟုတ်တဲ့လူတွေကဒါမျိုးလာနားထောင်ဖို့ဆိုတာနည်းနည်းမဖြစ်နိုင်ဘူးเนาะအဲ့ဒါမျိုးအဲ့တော့ဟိုဒါပေမဲ့တကယ်တမ်းမှာကျွန်တော်ကဟိုအာမနာတန်ဟိုပြောရရင်တော့ဟိုဟိုတကယ်ဆက်တော်လန်နေတဲ့လူကနည်းနည်းနဲနေလို့ဒါရှင်းပြောတော့ဟိုရွေးတင်တလောက်ဟိုအားဟိုမကောင်းပဲနဲ့တချို့ပိုင်းမှာနည်းနည်းလေးယော့လာတာတွေရှိတာပေါ့နော်ရှိရဲဆိုတော့အဲ့တော့အဲ့လူတွေကိုယ်တိုင်ကဟိုကျွန်တော်ထင်တယ်ဟိုမတရားတာကြီးကိုဟိုလက်ပိုက်ကြည့်နေခြင်းပေါ့ဟိုခုနကကြောက်စိတ်လွမ်းမိုးနေတာမျိုးလို့တော့ကျွန်တော်ကတော့ဟိုယူဆတာပေါ့နော်ယူဆတော့အဲ့ချိန်မှာဟိုအန်နီတော်အောင်ဆန်းစုကြည်ကိုပြောခဲ့တဲ့အနေတူပါတယ်ဟိုတတ္တိဆိုတာပြောမယ်ဆိုတော့ဟိုမကြောက်တာလို့ဆိုလို့တော့မဟုတ်ဘူးပေါ့နော်ကြောက်ရက်နဲ့ပဲအာလှုပ်တင်တာကိုဆက်ပြီးတော့လှုပ်နိုင်တယ်လို့လှုပ်သွားတာကိုကျွန်တော်တို့ကဟိုရဲစမ်းတတ္တိလို့ပြောရမယ်တဘောပေါ့နော်အဲ့တော့အဲ့စိတ်နဲ့ဒါရှင်းပြောရင်တော့ဟိုဆက်ပြီးတော့ဟိုအလုပ်လုပ်ကြစေချင်တယ်ပေါ့နော်အဲ့ဒါမျိုးအဲ့တော့အဲ့လိုလုပ်မှပဲကျွန်တော်တို့ကဟိုပြောင်းတော့မှာမဟုတ်ဘူးဆိုရင်တော့ဟိုခဏခဏအခုလဲခုချိန်ထိကိုစစ်ကောင်စီဘက်ကလော်ဘီတွေတောက်ချောက်ပြောနေတယ်ဒီလောက်2 90 2 60လောက်တေးကြတိဆောက်ထားတဲ့ institution ကြီးကိုမင်းတို့ကဘယ်လိုလုပ်နိုင်အောင်တိုက်နိုင်ပါလဲဆိုတော့အဲစကလုံးထဲမှာအဲ့အယူဝါဒတွေမှာပဲမျောနေရင်တော့ပြောမယ်ဆိုရင်အဲ့လိုမျောနေတဲ့အဲ့လိုဟိုပြိမိသွားတဲ့လူအုပ်ကြီးအရန်များနေရင်ကျွန်တော်တို့တော်လိုင်းအတွက်အမကောင်းဘူးเนาะကောင်းဆိုတော့ဒါဒါဒီချင်းပြောတော့ဟိုအဲ့တုန်းကအဲ့အခြေအနေတွေရဟုတ်ရဟုတ်ခဲ့မယ်အတိုင်းတာတခုတွေဟုတ်ခဲ့တာလည်းရှိတယ်ဒါပေမဲ့အခုဒီအချိန်လေးကတော့တော်တော်ကြီးယူသိတာကိုယ့်ဘက်ကအများကြီးအားတာလာတဲ့အချိန်လေးဖြစ်နေရဲဆိုတာလေးကိုဘယ်လိုပေါ့မျက်စိဖွင့်နားဆွင့်ပြီးတော့တရားလေးအဲမြင်အောင်ကြည့်စေချင်တယ်အပြင်ဒေါ်လာကြီးမှဆက်ပြီးတော့ပို့ပို့ပြီးတော့ပါဝင်လာစားစေချင်တယ်ပေါ့ဆရာဟုတ်ဟုတ်ဆရာဆရာပြောထားတဲ့အချက်တွေဆိုလိုက်တာခုနကဘယ်လိုလက်ဆင့်ကမ်းတာပါပဲတော်လက်ဆင့်ကမ်းတာခုနကကောင်းတာတွေလည်းကမ်းတာရှိတယ်လို့အဲ့လိုအကြောက်တရားတွေရလည်းအရန်ကြီးစိုးသွားတာပေါ့နော်ဒီအထူးသဖြင့်88နောက်ပိုင်းမှာဆိုရင်လှုပ်တယ်လှုပ်ရတည်းရတော်လို့ပေါ့အကြောက်တရားရော character တွေဖြစ်စီဖြစ်တာတွေရောအဲ့လိုပေါ့ခုနဆရာပြောတဲ့အချက်တွေတကယ်မှန်ပါတယ်ပေါ့အဲ့ဒီမဆိုင်လိုနေလေကောင်းလေအဲကိုတကူစာဝဲကြည့်လေကောင်းလေနောက်ငါလှုပ်လို့ဘာထူးသွားမှလဲဆိုတဲ့ဟာတွေနောက်နိုင်ငံနဲ့အဲဒီဘယ်လိုပြောမလဲဒီနိုင်ငံနဲ့ငါနဲ့ဆိုင်တယ်ဆိုတော့အချက်မျိုးဟိုခံစားချက်ကိုမရှိတော့ဘူးပေါ့နော် sense of belonging မရှိတော့တသက်စီပဲဆိုတာမျိုးဖြစ်နေအောင်အခုတကူစားတုတ်တက်တုတ်တက်ချောင်းအောင်ပဲကြည်အောင်ဆိုတဲ့ဟာမျိုးနဲ့အလုပ်တဲ့အခါကျတော့အဲ့ဒါတွေကလည်းဒါကျွန်တော်တို့ဒီတော်လေးမှာခုနကျွန်တော်ပြောဆိုတော့ negative impact ရှိစေတဲ့အရာတွေပေါ့လေနော်ဒါတွေကလည်း lesson ကမ်းလာဆိုတော့ဒါတွေကိုလည်းကျွန်တော်တို့ကကြော်လွှားဖို့ရလိုအပ်လိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့တွေပြောလာကြတာလည်းတနအီကြော်လောက်တနအီဝင်းကျန်လောက်ရှိပြီဆိုတော့အဲ့တော့ကျွန်တော်နောက်ဆုံးအပိတ်ကလေးကိုတယောက်တစ်ခုစီလောက်အဲပြောလိုက်ကြရအောင်ပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ခုတောက်ချက်ဆွေးနွေးလာတော့ဒီပညာပံ့ပိုးမှုလည်းရတယ်နောက်တစ်ဖက်ကလည်းကျွန်တော်တို့မှာအဲ့လိုပေါ့နော်ဒီ lesson ကြောက်စိတ်ကို lesson ကမ်းလာတဲ့အချက်တွေလည်းရှိတယ်နောက်တစ်ဖက်ကလည်းတို့တွေကလည်းဒီပို့ပြီးတော့မျိုးတိုင်းပြည်ဘန်တာတွေမျိုးနိုင်ဆုနိုင်ပြီးတော့เนาะမတရားရေးစားတွေစားတောက်ပြီးတော့ဒီ
အဲတိုင်းပြည်ရဲ့ဗပန်တာတွေရောင်းပြီးတော့သူတို့စစ်လက်နက်တွေဆိုလဲပို့ပြီးတော့မှအားကောင်းလာတာပေါ့နော်ဒါလည်းကျွန်တော်ညင်းလို့မရတဲ့ကိစ္စပေါ့နော်ဆိုတော့ဒီတဘာဝတယံဇာတတွေရေနံတဲ့တဘာဝတန်းခွေတွေပါလို့ဆိုတော့ဒီတန်းရွှေလက်ထက်ချာမှာတွေ့ရတယ်ဆိုပြီးတော့ကျွန်တော်တို့လည်းသိရတယ်လေနော်အဲ့တော့ဟိုတယံဇာတအကျဉ်းစားပဲပြောပြောပေါ့နော်ဒါတွေကလည်းကျွန်တော်တို့အတွက်ကဒါ negative impact ဖြစ်စေတဲ့အရာတွေပေါ့နော်ဆိုတော့အဲ့တော့ဒါတွေကလွန်ဆွေးနေတယ်တစ်ဖက်ကလည်းဒေါ်လာလက်ဆင့်ကန်လာတဲ့တော်လန်အသိစိတ်တတ်တွေနောက်ပြီးတော့ဒီနည်းပညာရဲ့ပံ့ပိုးမှုတွေเนาะဒါတွေကလည်းကျွန်တော်တို့ဒါအကုန်လုံးအကြောင်းပေါင်းနေတင့်နေတယ်လို့လည်းပြောလို့ရတယ်ဆိုတော့အဲ့တော့ဒီဒီချိန်ကိုကျွန်တော်တို့တွေအလွတ်ယုံကြမယ်အလွတ်เนาะဒီလုံးဝအပြီးအပြတ်ကျွန်တော်တို့ဒီ final လို့သဘောထားပြီးတော့သွားကြမယ်ဆိုတော့အတွေးလေးတော့ကျွန်တော်ရလိုက်တယ်ပေါ့เนาะအဲ့တော့ဆရာတို့တယောက်ချင်းစီကနေနောက်ဆုံးအနေနဲ့ပေါ့เนาะအာပြောချင်တာလေးတွေရှိရင်အထူးချုံးပြီးတော့ပြောပြဖို့ညတာရက်ခံချင်ပါတယ်အဲ့တော့ကျွန်တော်တို့ကိုကြီးကိုပေါ်ကနေပဲစလိုက်ပါမယ်ခင်ဗျဟုတ်ဟုတ်ကဲ့အမှန်တကယ်တော့ဒီအကြောင်းတွေကလည်းပြောပြီးဟေ့ဆိုရင်ဟိုမပြည့်စုံဘူးဗျမပြည့်စုံဘဲနဲ့ဆိုရင်တော့ဟိုလိုအပ်ချက်တရှိနေမှာပေါ့နော်မပြည့်စုံဘူးဆိုမှတော့အဲ့တော့ဒါကတော့ဒီတစ်ပိုင်းပေါ့ဒီတစ်ပိုင်းကအနားတက်လိုက်တာပေါ့ဒီကကတော့ခုနလိုပေါ့ကြောက်စိတ်ကိုတွန်းလှန်ဖယ်ရှားဖို့နေရာမှာကျွန်တော်တို့ကဟိုသဘာဝတရားတစ်ခုရှိတယ်ဒီကနော်ကြောက်ရွံ့စိတ်ကကြီးထွားလာရင်ယုတ်တိကကြောခိုင်းသွားတာအဲ့တော့ယုတ်တိကိုကျွန်တော်တို့အမြဲတမ်းမြင်နိုင်အောင်ကြည့်ရတယ်။အဲ့တော့ကျွန်တော်တို့ဘက်ကစိတ်ဓာတ်စစ်စင်ရေးအပွဲမျက်နှာစာမှာတော့ဟိုတကယ်ပေါ့ဟိုအားလုံးကဟိုလှိုက်လှဲလဲလဲပါနေရမှာဗျ။အဲ့တော့ဒီရန်သူဘက်ကပြိမှုဒီဖက်စစ်တပ်ဘက်ကတော့သူတို့ပြောတဲ့အနည်း90တိဆောက်ထားတာဆိုတာကြီးနဲ့တိုင်ပေါက်မှာပေါ့နော်။ဒါပေမဲ့တကယ်ရိုးရိုးလေးပဲကြည့်ရင်တော့ဟိုမြင်တာရှိပါလေ။ဒါပါလဲဆိုတော့နှစ်နှစ်သားပေါ့တခြားကျွန်တော်တို့တိုင်းသားဟိုတော်လန်ရေးတပ်ဖွဲ့တွေနဲ့တိုက်တဲ့တိုက်ပွဲတွေလည်းရှိသလိုတခါနေရာမှာနှစ်နှစ်သားလေးဖြစ်တဲ့ PDF တွေနဲ့တိုက်ရတာလည်းရှိပါတယ်ဒါ LPDF လည်းဖြစ်ချင်းဖြစ်လိမ့်မယ်ဟုတ်လားအဲ MOD အောက်က PDF လည်းဖြစ်ချင်းဖြစ်လိမ့်မယ်အပေါင်းတိုက်တာလည်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့လိုပေါ့ PDF တွေနဲ့ယူရတိုက်ရတဲ့တိုက်ပွဲတွေများစွာရှိတာပဲအဲ့ဒီမှာလည်းသူတို့ဟိုအလဲလဲအကွဲအကွဲနဲ့သူတို့အများကြီးပြိုကွဲပျက်စီးရတာတွေ့ရလိမ့်မယ်ဆိုတော့နှစ်နှစ်သားနဲ့90နဲ့ရှင်ပြိုင်တဲ့အခါမှာလက်နဲ့အင်အားအရဘယ်သူကအသာစီးငကိုတဲကရထားပြီးသား handicap ပေါ့နော်ဒါအကျော်ပေးထားပြီးသားရှိတယ်ဆိုတာလည်းလူတိုင်းသိတယ်ဒါတော်မှနိုင်အောင်တိုက်တယ်ဆိုတဲ့အားတွေကဘာကိုပြနေတာလဲပေါ့ခုနကသူပြောတဲ့အသက်ကြီးသွားတိုင်းဟာတိဆောက်ခဲ့တဲ့ကာလတွေရှေ့ပြားတိုင်းတော့မဆိုင်တော့ဘူးဗျတကယ်တမ်းကျတော့ဒီအောင်နိုင်ခြင်းရဲ့အကြောင်းတရားတွေမှာလက်နဲ့ဆိုတဲ့ဟာကဟိုအတိုင်းတာတစ်ခုပဲဖြစ်ပြီးတော့ကြံနဲ့ညာရည်ညာသွေးနောက်တစ်ခုကပြည်သူလူထုရဲ့ထောက်ခံမှုပြဒါဒါကလူတိုင်းသိတယ်သိပေမဲ့တခါတခါကြားလို့ရှိရင်သူကအဲ့ဒီအချက်ကိုရေချက်ရှိချင်ခြံလှက်ပြီးတော့လက်ယုံချင်းပဲရှင်ပြီးတော့ပြောတဲ့ခါကျတော့သူ့ဖြစ်သွားတာလက်နဲ့ချင်းပဲရှင်ပြောတော့တမျိုးဖြစ်သွားတာအဲ့တော့ဒီဟာတွေအားလုံးဟာပြည်သူလူထုကသာလျှင်အဆုံးဖြတ်ပေးသွားနိုင်တယ်အဲ့ဒီပြည်သူလူထုရဲ့ထောက်ခံမှုပြည်သူလူထုရဲ့ယုံကြည်အားပေးမှုဒီအမေအိုကြီးတွေငတောင်းချွတ်ပေးလိုက်တဲ့ဟိုဖြစ်ရမျိုးပေါ့ဗျာနော်နိုင်ငံတကာမှာရောက်နေတဲ့ပင်ပင်ပန်းပန်းရှာဖွေနေရတဲ့အလုပ်ကျန်းသမားလေးတွေဟလာအိမ်အကူအလုပ်နဲ့ဟိုအိမ်ကိုပတ်စံပြန်ပို့နေရတဲ့အမျိုးသမီးလေးတွေရဲ့ဒီသူတို့ရဲ့ဝင်ငွေချွေးနှဲစာတွေနဲ့တိဆောက်ထားတဲ့အဲ့ဒီအရာတွေနဲ့ကြားကန်ပေးနေတဲ့ကျွန်တော်တို့ရဲ့တိုက်ပွဲဝင်ကျွန်တော်ရဲ့တော်လာရေးသမားတွေဒီလိုပဲလက်နဲ့ကိုင်းမြေပြင်မှာမတိုက်ရပေမဲ့ရတဲ့နီးနဲ့ပေါ့ဘက်ပေါင်းစုံကနေပြီးတော့တိုက်နေတဲ့သူတွေအားလုံးဟာအပြန်အလှန်အချင်းချင်းအဲ့ဒီယုံကြည်မှုနောက်ပြီးတော့တူးနဲ့တူးအပြန်အလှန်နားလည်မှုပြီးတဲ့အခါမှာအရေးကြီးဆုံးချက်ကတတန်တဲ့ညီနေဖို့ပဲဗျအဲ့တော့တတန်တဲ့ကိုမညီအောင်လုပ်ရင်တော့သိပ်တွေတာပေါ့ဗျဟိုအရေးကြီးတာတွေကလည်းအများကြီးဖြစ်နေတာပေါ့ဒါပေမဲ့ကျွန်တော်တို့ကအဓိကနဲ့တာမညာကိုခွဲပြီးတော့ဒီနေရာမှာတော့ဒီအတန်ကိုတတန်နဲ့ညီနေရမယ်ဒီနေရာမှာတော့တချီတည်းယုံရမယ်ဆိုတော့အဲ့ဒီအချက်ပဲကြာအဲ့ဒီအချက်ကိုတော့ကျွန်တော်တို့လက်မလုပ်ဘူးဆိုရင်ဒါဒီဒေါ်လာကြီးကမအောင်ကြအကြောင်းဘာမှမရှိပါဘူးเนาะကျေးဇူးပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ကိုစိုးသူကဆိုပြောပြပါဦးခင်ဗျမနေ့ကတော့ကိုပေါ်ပြောသလိုပဲအဲလမိုင်းရတော့တော့ကတ်နေပြီပေါ့နော်လမိုင်းလည်းကတ်နေပြီလိုင်းလည်းကတ်နေပြီပေါ့ဒါဒီကြားထဲလာရတယ်တော့မကြအောင်ပေါ့နော်ဒါရှောက်ဒီစကရောဆိုရင်တော့မကြအောင်ပေါ့အဲ့တော့ပြောစရာတွေတော့အများကြီးရှိတယ်ဗျအဲ့တော့ဒီခါလေးကြာရင်ကျွန်တော်တွေးတယ်ပေါ့နော်အဲဒီကျွန်တော်တွေးကြည့်ရဲ့
ငါတို့ဒီຫນွေဥတော်လန်ရေးမှာပေါ့နော်အဲ Zoom လက်နက်ကတော့အရေးပါတယ်ပေါ့နော် Zoom လက်နက်ငါတို့ဒီຫນွေဥတော်လန်ရေးမှာဒါ Zoom ရှိမနေဘူးဆိုရင်ငါတို့ဘယ်လိုများချိတ်ဆက်ကြမလဲဆိုတဲ့ကိစ္စမျိုးကိုကျွန်တော်တစ်ခါတည်းကြာကြာဖတ်မယ်ကျွန်တော်ရှောက်တွေးကြည့်ရဟာငါတို့ Zoom လည်းမရှိဘူးပေါ့နော် Zoom ဆိုတဲ့ application ကလုံးဝမရှိဘူးဆိုရင်ငါတို့တွေဘယ်လိုတွေများချိတ်ဆက်ကြမှာလဲပေါ့နော်တယ်လီဖုန်းကနေပဲပြောကြမှာလား SMS တွေနဲ့ပဲပို့ကြမှာလားပေါ့နော်အဲ့တော့ဒါကတော့ Zoom ဆိုတဲ့ application နဲ့ဒါကျွန်တော်တို့ internet ဆိုတဲ့အာဒါရှိလာတဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့ဟိုပေါင်းစည်းဖြစ်ကြတယ်စကားပြောဖြစ်ကြတယ်ဟုတ်ဟုတ်ဟုတ်အဲ့တော့အစည်းအဝေးတွေလည်းလုပ်ဖြစ်ကြတယ်ပေါ့နော်ဒီ zone ကိုပဲအခြေပြုပြီးတော်နိုင်ရေးတွေလည်းကျွန်တော်တိုးတက်လာတာပေါ့အဲ့တော့ကျွန်တော်ထင်ပါတယ်အခုကာလမှာဒါအခြေအနေနဲ့အချိန်ခါရအဲကျွန်တော်တို့ zone ကနေလက်ကလေးတွေထောက်ပြီးပြောနေကြပေမယ့်အဲဒီຫນွေဥတော်နိုင်ရေးကျွန်တော်တို့မကြခင်အောင်မြင်သွားတဲ့အခါကျလို့ရှိရင်ကျွန်တော်ထင်ပါတယ်ဒီမှာရှိနေတဲ့လူတွေနဲ့လက်ဖက်ရည်ချမ်းဝိုင်းနေဝိုင်းဖွဲ့ပြီးတော့မှလက်ထောင်ပြီးမဟုတ်ပဲနဲ့ပေါ့နော်တယောက်ပခုံးတယောက်ဖက်ပြီးတယောက်ပေါင်တယောက်ပုတ်ပြီးတော့မှကျွန်တော်တို့အားရပါရပြောချင်ပါသေးတယ်ပေါ့အဲ့လိုနေတယ်လေကျွန်တော်တို့ရောက်လာအောင်ပါပါအဲ့တော့ရှင်းမှလဲကိုပေါ်တို့လည်းတောက်လျှောက်ပြောသွားတယ်ပေါ့အဲ့တော့ကျွန်တော်တို့ခက်ဆက်ဆက်ကျွန်တော်တို့တော်လိုင်းရေးတွေလည်းလောက်ခဲ့ကြပြီရန်သူကိုယ်တိုင်ကလည်းဒါမယိုးသော formula နဲ့ပဲကျွန်တော်တို့ဖိနှိပ်ခဲ့တယ်ပေါ့အစိုးရရအကောင့်လို့ပဲကျွန်တော်တို့တွက်ရမှာပေါ့နော်အစိုးရရအကောင့်ကျွန်တော်တို့တွက်ရမှာဘာလဲဆိုတော့ကျတော့ရန်သူကတသမတ်ထဲဖော်မြူလာကိုသုံးတာကအဲနောက်တစ်ခုရှိသေးတယ်ဗျဘာလဲဆိုလို့ရှိရင်ပြည်သူကိုအငြင်းနဲ့အကြံဖတ်တာပြည်သူကိုတို့ကအထင်အမြင်သေးတာပြောရမယ်ဆိုလို့ရှိရင်တို့ကအာဒါပြည်သူလူထုကဟိုအသိဉာဏ်မရှိဘူးပေါ့ဗျာတို့ရဲ့ဥဆောင်မှုအောက်မှာပြည်သူလူထုကလိုက်ပါအမယ်ပေါ့အဲ့အတွက်ကြောင့်မလို့တော်ပြည်သူလူထုအထက်စီးရဆက်ဆံတယ်။အဲ့ပြည်သူလူထုကိုအထက်စီးရဆက်ဆံတဲ့စိတ်ထဲကြောင့်မလို့ပဲသူတို့ကပြည်သူလူထုကိုအကြမ်းဖက်တဲ့လုပ်ရည်တွေလုပ်လာတာ။အဲ့တော့သူတို့ရဲ့အမြင်မှာဒီလိုဖျဲချောက်လိုက်တယ်ဆိုလို့ရှိရင်ပြည်သူလူထုကဝတ်ကြသွားလိမ့်မယ်ဆိုတဲ့အမြင်မျိုးအစင်ဆက်တော်ဆက်အာနာရှင်တွေကတွေးတယ်ဗျ။ပြည်သူလူထုကိုအထင်အမြင်သေးတာကလည်းအစင်ဆက်တော်ဆက်အာနာရှင်တွေရဲ့အကျင့်ပဲဗီဇပဲ။အဲ့တော့သူကပြည်သူလူထုကိုအကြမ်းဖက်သောနှီးအားဖြင့်တောက်လျှောက်ဖိလာတဲ့အခါကျတော့ဗျောင်းပြန်အကျိုးတက်ရောက်မှုတစ်ခုထွက်လာတယ်။အဲ့ဗျောင်းပြန်အကျိုးတက်ရောက်မှုကပြည်သူလူထုကဝတ်ဆင်းသွားရမယ့်အစားပြည်သူလူထုကကြောက်ရွံ့လာရမယ့်အစားပြည်သူလူထုကမဖြစ်လာလဲဆိုတဲ့အခါကျတော့ဒီဆက်အနာရှင်စနစ်နဲ့ဆက်အနာရှင်ပေါ်မှာအလွန်တရာမုန်တီးယွံရှာပြီးတော့မှပြည်သူချင်းကကြောချင်းကရင်ချင်းအတောကြတာပဲ။အဲ့ဒါဒါဆက်အနာရှင်ကဖြစ်စီခြင်းနဲ့เนาะခောက်ရတခြားရှာရတခြားပေါ့ဗျာ။နော်ဖြစ်ရဆက်အနာရှင်ဖြစ်စေခြင်းနဲ့ဟာကတခုဒါပေမဲ့သူ့ရဲ့လောက်ရဲ့ကြောင့်မို့လို့ဗျောင်းပြန်အကျိုးတက်ရောက်မှုဖြစ်လာပြီးတော့မှဒါကျွန်တော်တို့ပြည်သူလူထုကတောက်လျှောက်နော်ကြောက်အကြောက်စိတ်ကိုဖယ်ရှားပြီးတော့မှလုပ်ခဲ့ကြတယ်သို့မဟုတ်လို့ရှိရင်လည်းကြောက်ရက်နဲ့ပဲကျွန်တော်တို့တော်နိုင်ခဲ့ကြတယ်ပေါ့အဲ့တော့ကျွန်တော်ထင်ပါတယ်ဒီခုလက်ရှိကျွန်တော်တို့ခက်ပြိုင်တမိုင်းမှာကျွန်တော်တို့ရင်ဆိုင်နေရတာကတကယ်ကိုနောက်ဆုံးတိုက်ပွဲကျွန်တော်တို့ဖြစ်ပါလိမ့်မယ်ဒီခုပုံစံအတိုင်းကျွန်တော်တို့သွားမယ်ပေါ့။နောက်စောစောကပြောခဲ့တဲ့အကိုကြီးပြောခဲ့တဲ့ကျွန်တော်တို့ဝါနောက်ထပ်ဝါနောက်ဆွဲပေါ့နော်။ကျွန်တော်တို့စိတ်ဝန်ကွဲစိတ်ဝန်မကွဲဖို့နောက်ပြီးတဲ့အခါမှာကျွန်တော်တို့အချိန်အစွဲမခံရဘူးအာယုံအပြောင်းမခံရဘူးပေါ့နော်။အဲဒါတွေကဒါတွေကိုကျွန်တော်တို့ဆက်ပြီးထိန်းထားနိုင်မယ်ဆိုလို့ရှိရင်ဒီကြိမ်ကျွန်တော်တို့ရဲ့တော်လန်ရေးကျွန်တော်တို့ရဲ့တိုက်ပွဲဟာနောက်ဆုံးတိုက်ပွဲတကယ်ကိုဖြစ်နိုင်မယ်ဆိုတာကိုတော့ကျွန်တော်တို့ယုံကြည်တယ်ဗျ။ကျွန်တော်တို့အခုလက်ရှိကျွန်တော်တို့ရဲ့မျက်မြင်ပါပဲကိုကိုဒါ institution ခိုင်လာပါကြည်ရဲ့ဆိုတဲ့နော်training ကောင်းလာပါကြည်ရဲ့ဆိုတဲ့စီလုံးညီညွတ်လာပါကြည်ရဲ့ဆိုတဲ့စတက်ကြီးရဲ့နော်ကျွန်တော်တို့တဝဝပြိုကြကန်းကိုကျွန်တော်တို့အားလုံးဒါမျက်ဝါးထင်နေကျွန်တော်တို့မြင်တွေ့နေရတာပဲဒါအခုဆိုလို့ရှိရင်အရင်ကဒါအောက်ခြေမှာရှိတဲ့ရဲဘော်တွေ CDN လောက်ပြီးတော့မှဒါ defection ဝင်ကြတယ်အခုဆိုရင်တို့စစ်ဘိုလ်ချုပ်တွေအချင်းချင်းကြားမှာဖွဲ့ဆောင်ခုတ်တဲ့ကိစ္စတွေဖြစ်လာပြီ။ဒါတွေဟာတို့တကယ်ကိုအများတန်းတို့ချက်လာပါကြီးရဲ့ဆိုတဲ့ institution ခိုင်လာပါကြီးရဲ့ဆိုတဲ့အကြံဖက်စစ်တပ်ကြီးရဲ့ဒါလဲပြိုကြခံမယ်နော်။အဲတဝုံးနဲ့ပြိုနေတာဗျ။နော်တစ်ထစ်ပြီးတစ်ထစ်ချက်ပြီးတစ်ချက်ပြိုကြလာတာ။အဲ့တော့ဒါကျွန်တော်တို့အင်မတန်ဟိုအားရစရာကောင်းတယ်လို့ကျွန်တော်တို့မြင်တယ်။ဒါပေမဲ့ကျွန်တော်တို့မှလည်းဒါဘေးရဆိုးကျိုးတွေတော့ကျွန်တော်တို့လည်းရှိတာပေါ့။ကျွန်တော်တို့မှအသက်တည်ရင်းရတယ်ဘဝတွေရင်းရတယ်ပေါ့နော်အသက်တည်ရင်းရတယ်ဘဝတည်ရင်းရတယ်ဟိုတကယ်ကိုတကယ်အညာတော်ရပြည်သူလူထုကတကယ်ကိုဖေးဆက်ပြီးတော့မှဒီတော်လန်ကြီးကိုဟိုပုံအောင်ထားကြတာပေါ့ဗျာနော်အဲ့တော့ကျွန်တော်ထင်တယ်ကျွန်တော်တို့တော်လန်ကြီးဒီကျွန်တော်တို့ဒီချိန်တိုက်ပွဲဒီတကယ်ကိုအဆုံးသတ်တိုက်ပွဲကျွန်တော်တို့ဖြစ်လိမ့်မယ်အာပြည်သူလူထုကမကြောက်တာမဟုတ်ဘူးဗျဘယ်သူမှဆိုတေးရမှာကြောက်တယ်ဘယ်သူမှမအပေါ်ဆိုတဲ့အသက်မပါဘူးဗျအဲ့တော့တေးရမှာကိုကြောက်ရတန်းတန်းနဲ့ပဲဒီတော်လန်ကြီးကိုကျွန်တော်တို့ကလုံမန်းနေကြတာဖြစ်တာပေါ့အဲ့တော့ဒီလိုပိုက်ဖြတ်မှုနဲ့ရှိတဲ့အတွက်ကြောင့်မို့လို့လေကျွန်တော်တို့ဒါမကြခင်မှာ
အဲကျွန်တော်တို့ညီအကိုတွေနော်ပခုတ်ချင်းဖတ်ပြီးတယောက်ပေါင်းတယောက်ပုတ်ပြီးတော့မှနော်အားရပါရစကားပြောရမယ်အချိန်ကြီးဂျာကင်ရောက်လာမယ်လို့ကျွန်တော်နေတော့မျှော်လင့်ပါတယ်ဗျာโอเคကိုစိုးသူရဆိုရေးကျေးဇူးတင်ပါတယ်ကျွန်တော်တို့တွေကိုစိုးသူရဆိုတော့တခါတင်တယ်လို့ပဲကျွန်တော်တို့ generation ကလက်ဖက်ရည်ဆိုင်လက်ဖက်ရည်ဆိုင်ရင်းချင်းမှုနဲ့ရင်းနှီးရည်လေးနော်ဆိုတော့အဲနောက်တစ်ချိန်ကျရင်ကျွန်တော်အဲ့လိုလက်ဖက်ရည်ဆိုင်ထိုင်တွင်လဲရမယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကျေးဇူးပါကိုစင်စင်နောက်ဆုံးပြောပြပါခင်ဗျအာဟုတ်ကဲ့โอเคဆရာအာကျွန်တော်ကတော့ဘောနော်ဘယ်လိုပေါ့နားထောင်နေတဲ့အာဗီဒီယိုတွေကိုဘယ်လိုတင်ရဲစကားပေးချင်တာဒါမှမဟုတ်လည်းမြေတိုင်းရဲ့ခံချင်တာပေါ့နော်ဟိုဒီကနှစ်ချက်ရှိပါတယ်ဟိုတစ်ချက်ကပါလဲဆိုတော့ဟိုဟိုအကြေကြေပြည့်ပြည့်ချုပ်ပြီးမြင်ဖို့ပေါ့နော်ဟိုကိစ္စဟိုဘာလို့ခုနကလို့တွေးခွဲတာတွေလောက်တာအချိန်ဆွဲတာတွေလောက်တဲ့အခါမှာအဓိကစိတ်ကောင်းစရာလောက်တာပဲဖြစ်ဖြစ်စိတ်ကောင်းစရာမွေးထားတဲ့တော်ပြီးတွေကလောက်တာပဲဖြစ်ဖြစ်အဓိကလောက်တာကတော့ဟိုအကြောင်းအရာတစ်ခုချင်းတေးသေးလေးတွေကိုအရင်ချဲ့ပြီးတော့သူကအာယုံဆိုင်အောင်လုပ်ပြီးတော့ဒါကြီးကတော်လိုင်းအိမ်ပေါ်မှာအရင်အနောက်ရှက်လာပြီးတော့ဖြစ်တယ်ဒါကြောင့်တော်လိုင်းအိမ်မအောင်မြင်နိုင်တော့ဘူးအဲတော့မို့လဲတော်လိုင်းစရာမလိုတော့ဘူးလို့ထင်အောင်လုပ်တာတွေကများတော့နော်အဲ့ဒါပဲဥမာဆိုပါလို့ဟို CDM လုပ်ခဲ့တဲ့ဝန်ထမ်းတွေအဆင်မပြေဘူးသူတို့ကျွန်တော်တို့ထောက်ပံ့နိုင်စွာနေသွားတယ်အဲဒါပေမဲ့အဲ့လိုနေသွားတာဒီအဲတခြားလက်နက်ကင်ဒီလက်နက်ကင်တော်လိုင်းကိုထောက်ပံ့နေရလို့အဲတော့မို့စစ်ပေးဆောင်တွေကိုထောက်ပံ့နေရလို့အဲထောက်ပံ့နိုင်စွာနေသွားတာဒီ CDMတကယ်ကျွန်တော်တို့ကပစ်ထားလိုက်တာမဟုတ်ဘူးပေါ့နော်အဲအဲ့လိုပဲ CDM ကိုယ်တိုင်ကလည်းတချို့ဆိုရင်ဒီအထောက်ပံ့တွေကိုမယူဘဲနဲ့ကိုတမင်အဲကျွန်တော်ပါလာကျွန်တော်ရအောင်ရက်တည်ပြီးတော့ဒေါ်လေးမှာဆက်ပါမယ်နေပါမယ်ဆိုတဲ့စိတ်ဓာတ်နဲ့ CDM ဆက်လုပ်နေတဲ့လူတွေကလည်းအများကြီးပဲတကယ်တမ်းမှာကြည့်မယ်ဆိုတော့နော်အဲအဲ့လိုမဟုတ်ဘဲနဲ့အဲတို့ကရှင်းပြတော့ဒီအဲအဆင်မပြေဖြစ်လို့ line ပေါ်မှာ like ပြောနေတဲ့ CDM လူတွေစုကိုပဲ highlight လုပ်ပြီးတော့အာမင်းတို့ view မဆိုင်တော့ဘူးအဲစားပဲဒါမျိုးလုပ်ပြောကြလောက်ကြတာပဲပေါ့အဲအဲ့လိုပဲထားပါတော့ကျွန်တော်တို့ဒေါ်လေးကာလာမှာတော်လိုင်းဆိုတာလူစုံလောက်ကြရတာပေါ့နော်လူစုံစိတ်တဘောစုံအစိုးရကတိတ်မကောင်းတဲ့လူလဲတော်လိုင်းထဲမှာပါလာတာရှင်းရှင်းပဲအဲဒါမှမဟုတ်လဲတော်လန်နေရင်းထဲမှာဟိုယာဒူးတွေအာနာတွေငွေကြေးတွေပေါ်မှာစိတ်ထားပြောင်းသွားတဲ့လူတွေလည်းရှိရင်လည်းရှိမှာပဲစုံမျိုးဆိုတာပဲနေရာမှာမျိုးရှိနိုင်မှာပဲပေါ့နော်အဲ့တော့အဲ့ဒီအတွက်ကျွန်တော်တို့ပို့တိုင်မှုတွေလည်းရှိတတ်ကြတာပဲဒါပေမဲ့အဲ့ဒီပို့တိုင်မှုတွေဒီတော်လိုင်းထိခိုက်လောက်အောင်ရက်တန်လောက်အောင်အော်အင်အားများပြားနေတာမျိုးမဟုတ်သေးဘူးပေါ့နော်အဲဒါမဲ့ဟိုလူရဲ့တဘောကတော့ whiteboard ပေါ်မှာအမဲဆက်3 40ချလိုက်ရင်အမဲဆက်3 40ကိုပဲမြင်တော့ပြီးတော့ကျန်တဲ့အဖြူပြောင်းလေးမမြင်တော့ဘူးဆိုတဲ့ဥပမာလိုပြောပေါ့နော်အဲကျွန်တော်တို့ပြည်သူကလည်းတစ်ခါလေကြာရဲ့အဲ့လိုဖြစ်သွားအောင်လို့အာစစ်ကောင်စီကတောက်လျှောက်လိုက်လုပ်တယ်အာအဲ့တော့ဒီ online ထဲမှာရှိတဲ့အာပေါက်လဲပေါက်ပြန်ဖြစ်တာတွေမတလာမမှုတွေမဖြစ်ဘူးလို့ကျွန်တော်တို့မပြောဘူးမရှိဘူးလို့ကျွန်တော်မပြောဘူးတေးကြရရှိနေပါမယ်ဒါပေမဲ့အဲ့ဒါတွေလည်းရောတော်လိုက်ရမယ်ဆိုတော့မဟုတ်ဘူးမဟုတ်တယ်တေးကြရတယ်ဒါပေမဲ့တချို့ကိစ္စတွေမှာအချိန်နဲ့အချိန်ကာဆောင်ရတာအဲ့ပြီးရင်အများနဲ့လုပ်နေရတဲ့အခါမှာအဲဆက်သွားကြရရှိရအောင်သွားနေရတဲ့ဟာတွေရှိတဲ့အတွက်အဲဒါကိုကျွန်တော်တို့ကဟိုဟိုတရားရဟန်းတို့တရားမြတ်တမ်းမျိုးချက်ချင်းရှာလို့မရတဲ့အကြိုင်းတာတွေကတော့ရှိတတ်တော့เนาะရှိတတ်တော့အဲ့ပုံမှန်မှုတည်ပြီးတော့ရှင်းပြောတော့ဟာမင်းတို့ကတကယ်တမ်းကဟိုမရယာမှုတော်လန်ကြတာမဟုတ်ဘူးအဖွဲ့အစည်းတခုအာဏာရဖို့ပဲလုပ်ပေးနေကြတာဆိုတဲ့ပုံစံမျိုးနဲ့လည်းအာစိုက်ဝါးတွေထည့်အောင်เนาะအဲ့ဒါတကယ်တမ်းတော်လန်ခဲ့ကြတာပါတီတခုရဲ့အတွက်အဖွဲ့အစည်းတခုရဲ့အတွက်မဟုတ်ဘူးဆိုတာကိုပါဝင်နေတဲ့အဖွဲ့အစည်းပေါင်းများစွာဟိုမြင်လိုက်ရတယ်ပြည်သူပေါင်းများစွာမြင်လိုက်ရတယ်သိနိုင်တယ်ဒါပေမဲ့အဲ့ဒါကိုပဲဟိုမရရအောင်အဲစစ်ကောင်စီတော်ပြီးတွေကလမ်းကြောင်းဆွဲတွေ့နေအောင်เนาะဆွဲတွေ့နေတော့ကျွန်တော်ကတော့ဟိုမြေတားရက်ခံနေတာပါလေဆိုတော့အဲ့လိုပေါ့เนาะသူတို့ပြရတဲ့ဟာ highlight လုပ်တဲ့ဟာပဲမြင်တာကြည်တာမျိုးမဟုတ်ဘဲねကျွန်တော်တို့ခြုံပြီးတော့ကြည်ကြည်ပြန့်ပြန့်မြင်နိုင်အောင်လို့လှုပ်ထားကြဖို့ပေါ့เนาะအဲ့လိုလှုပ်ထားကြဖို့ဆိုကျွန်တော်ကဟိုဘယ်လိုပြောလဲအရင်တက်ကြမ်းဆန်ဆန်ပဲဥပမာပြန်ပေးရရင်တော့ဗျာလူတယောက်ကတနေ့မှာပေါ့เนาะဟိုကုသိုလ်ပညာဥစ္စာသုံးခုမှာသုံးခုလုံးရနေတော့အကောင်းဆုံးပေါ့เนาะမဟုတ်ရင်လည်းတစ်ခုမှတစ်ခုရနေအကောင်းဆုံးဆိုတော့အခုနလိုဟာတွေလိုက်လေတာတော့ဒါပညာရှာတယ်လို့သဘောထားပေါ့เนาะဒေါ်လိုင်းနဲ့ပတ်သက်လို့အသိပညာတိုးတက်အောင်ဘုတို့လုပ်နေရရင်လိုအပ်တယ်လို့ခုနလိုမျိုးတည်င်းတွေကိုရောစုံအောင်အဲလိုက်ကြည့်တာအဲဘုဒ္ဓရများပြောင်းအောင်လုပ်ထားတာကလည်းဒေါ်လိုင်းမှာလာပြီးတော့ကြိုးစားမှုရှိရပေါ့เนาะအဲဟိုထားပါတော့ဒီပညာနဲ့ပတ်သက်လို့ခုနပြန်ချက်ရရင်လည်းဟိုကလစ်ကောင်ပို့ပြီးထိရောက်အောင်လုပ်တဲ့တင်ညာတွေလေ့လာတာမျိုးဒါမှမဟုတ်လဲကိုယ်တို့မှုကွန်ပျူတာတွေမှာရှိတဲ့လူတွေဒီပြောမှာစဒေါ်လိုင်းရင်းနဲ့ပတ်သက်တဲ့ဒီပညာလုံးမျိုးရေးတတိတွေပို့ပြီးတော့ကောင်းလာအောင်ခိုင်မာလာအောင်အဲလုပ်တာမျိုးအဲနောက်ဆုံးထားပါတော့ကျွန်တော်တို့ကင်းတောက်လိုကိစ္စမျိုးပေါ့နော်ဟိုကိုပတ်ဝင်းထဲမှာရှိတဲ့စစ်ကောင်ဒီအာစခန်းချတဲ့နေရာတွေခဲတွာလာလှုပ်ရှားတဲ့လမ်းကြောင်းတွေကိုဟိုလုံလုံကျုံကျုံနဲ့အသက်ဆိုင်ရာအဖွဲ့အစည်းတို့တည်င်းပေးပို့နိုင်အောင်လို့လေ့လာတာမျိုးငါဒါမျိုးပညာတွေကျွန်တော်ကဟိုလေ့လာလို့ရတာပေါ့နော်အဲလိုလေ့လာနေတစ်ဖက်မှာလည်းခုနလိုဒေါ်လေးတွေကိုအဲဘယ်ပုံပဲနီးနေကျွန်တော်တို့ငွေကြေးစီစဉ်မှုတစ်ခုဖြစ်လာအောင်ကျွန်တော်တို့ဝိုင်းပြီးတော့ကြိုးစားပြီးမလဲရမုံငွေကိုရှာပေးမလဲအဲလိုပဲစစ်ကောင်စီရဲ့ဝင်ငွေရှာနေတဲ့လမ်းကြောင်းတွေကို
ရက်တန်းနိုင်မှုအတွက်ဘယ်လိုနေရာနေကျွန်တော်တို့ဝင်ပါပေးလို့ရမလဲ။အဲဒါဒီဥစ္စာဆိုတဲ့ရှုတော့ကဟိုစဉ်းစားတာပေါ့။နော်အဲ့တော့ဒါမျိုးတွေကျွန်တော်တို့ဟိုနေ့စဉ်ဆက်ပြီးတော့တွေးတောကြံစားပြီးလှုပ်ဆောင်နေရင်တော့ဟိုကျွန်တော်တို့ဒေါ်လာရေးကပို့ပို့ပြီးတော့ဟိုအောင်မွေးနဲ့နီးလာမယ်လို့ကျွန်တော်ကတော့ဟိုယူဆပါရတယ်။အဲ့လိုလုပ်ကြဖို့လည်းကျွန်တော်တိုက်တွန်းနေပါတယ်ဟုတ်။ဟုတ်ကဲ့ပါကိုစင်စီကျေးဇူးတင်ပါတယ်ခင်ဗျ။အဲ့တော့ကျွန်တော်တို့ဒီတပတ် podcast ကဒီ generation နှစ်ခုပေါ့နော်ဆက်ရလာရှင်စနစ်ကိုချုပ်ငိမ့်ဖို့အတွက်စူးစမ်းနေတဲ့ generation နှစ်ခုကပေါင်းစည်းပြီးတော့မှကျွန်တော်တို့ပြောကြတဲ့ podcast လေးတို့လည်းနားထောင်လို့ရတယ်ပေါ့နော်ကျွန်တော်တို့အစဉ်စဉ်ဒါတည်ဆောင်လက်ဆင့်ခံလာကြတဲ့အရာကိုကျွန်တော်တို့အဆုံးပန်းနိုင်ပြီးရအောင်သွားကြမယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့တို့တို့ပြောရရင်တော့ကျွန်တော်တို့ဒီလို podcast မျိုးဒီလို generation တွေစုပြီးတော့တော်လိုင်းရေးကြောင်းအပီစကားပဲဖြစ်ဖြစ်เนาะပြောရတဲ့ဟာမျိုးမရှိချင်တော့ဘူးပေါ့ဒါကျွန်တော်ဒီလို tuition ပြောလိုက်တာပေါ့နော်ဆိုတော့အဲ့တော့ကျွန်တော်generation နောက်ဆုံးဖြစ်ရမယ်နောက်ထပ်ပေါ်လာတဲ့ generation ဒီကျွန်တော်တို့ဒီဆက်ရလာရှင်စနစ်ချုပ်ငိမ့်ပြီးသွားလို့အဲ demo federal democracy စနစ်ပေါ်လာလို့ရတဲ့အသီးအဖွဲ့တွေကိုခံစားရတဲ့ generation เนาะကျွန်တော်တို့နိုင်ငံရဲ့အခုလောဆုတ်ပြတ်တက်ပြီးဆင်းရဲတွေနဲ့ရောက်နေတဲ့နိုင်ငံကိုဆွဲတင်မဲ့ generation ပဲဖြစ်စေချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုမျိုးဆက်ဆက်ဆက်သက်ဆင့်ကမ်းလာတဲ့မျိုးဆက်တွေအကုန်လုံးပေါင်းပြီးတော့မှတော်လန်နေတဲ့တော်လန်ရေးအဲ NUG ဆိုရအောင်ကြည့်မယ်ဆိုလို့ရှင်လဲ generation XY နောက်ဆုံးဒီ silent generation အထိပါနေတဲ့အစိုးရအဖွဲ့အစည်းပေါ့နော်တစ်ဖက်မှာလည်းကျွန်တော်တို့အောက် click အဖွဲ့အစည်းတွေလိုက်ကြည့်မယ် generation XYZ အကုန်လုံးပေါင်းပြီးတော့မှတော်လန်နေတဲ့တော်လန်ရေးဒါတမိုင်းတစ်လျှောက်မှာအကောင်ဆုံးလာလာအကောင်ဆုံးအဲ့တော့ကျွန်တော်ဒီတော်လန်ရေးကိုအဆုံးထိသွားမယ်အဆုံးထိနိုင်တဲ့ဒီကျွန်တော်တို့လုပ်မယ်အဲ့ခုနကအကိုပေါ်ပြောသွားသလိုပဲအချိန်ဆွဲလေလေတို့ကပြန်ကောင်းထောင်လာမယ်တို့ပြန်ပြီးတော့အားကောင်းအောင်တို့ပြန်တည်ဆောက်မယ်အဲ့တော့အချိန်လုံးဝမပေးတော့ဘူးသွေးလည်းအကွဲမခံဘူးအာယုံလည်းအလွယ်မခံဘူးကျွန်တော်တို့ဒီအဆုံးပတ်နိုင်သည့်ရှေ့ဆက်ပြီးတော့သွားကြမယ်အဲ့တော့ကျွန်တော်တို့မျိုးဆက်တွေအကုန်လုံးပေါင်းစည်းပြီးတော့မှဒီပွဲကိုအနိုင်တိုက်ကြမယ်လို့ပြောရင်းနေပဲကျွန်တော်တို့ဒီနေ့ podcast ကိုအဆုံးသတ်ချင်ပါတယ်အချိန်ပေးပြီးတော့မှပါမယ်ဆွေးနွေးပေးတယ်အကိုကြီးကိုပေါ်ကိုစိုးသူရစောကိုစင်စီတို့ကိုလည်းကျေးဇူးတူပဲတင်ပါတယ်ခင်ဗျာဒီ OO podcast လေးကိုကျွန်တော်တို့လုံဆောင်ရတဲ့ရည်ရွယ်ချက်ကတော့ဒီငွေလမ်းကြောင်းတစ်ခုငွေရမဲ့လမ်းကြောင်းတစ်ခုပေါ့နော်ပမာဏအနည်းများတော့ဒါရှိမှာပေါ့ဒါပေမဲ့နောက်ထပ်လမ်းကြောင်းတစ်ခုကိုကျွန်တော်တို့လုပ်တဲ့ရည်ရွယ်ချက်လည်းပါတယ်နောက်တစ်ခုကတော့ဒေါ်လာရင်းနဲ့ပတ်သက်တဲ့အတွေ့အခေါ်တွေအဲတချို့ကျွန်တော်တို့မျှဝေလိုတဲ့ရည်ရွယ်ချက်လည်းရှိတယ်နောက်ပြီးတော့ပါဝင်တဲ့သူတွေရဲ့စိတ်ပိုင်းဆိုင်ရာနဲ့လည်းဆိုင်တာပေါ့နော်ဒီတို့ရဲ့စိတ်ခံစားချက်တွေပြောချင်နေရတာရင်းဖွင့်ချင်နေရတာ Facebook ပေါ်မှာသိပြီးတော့မပြောဖြစ်မရေးဖြစ်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီ podcast မှာပြောသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီနားထောင်ရပြည်သက်တွေအနေနဲ့လဲပေါ့နော်ဒီ Facebook က post တွေဖတ်ရသလိုမျိုးနောက် panel လိုမျိုးပေါ့နော်စကားဝိုင်းဆွေးနွေးပွဲတွေမှာအတိအခံပြောကြသလိုမျိုးမဟုတ်ဘဲနဲ့ပေါ့ပေါ့ပေါ့ရင်းနေနေကျွန်တော်တို့ပြောကြရင်ဖွင့်ကြတဲ့ပုံစံလေးတွေကိုအများစုနားထောင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့တယောက်ချင်းစီကနေခေါင်းစဉ်တစ်ခုစီအလိုက်ပြောတာလေးလည်းရှိမယ်အဲ့နှစ်ယောက်သုံးယောက်လေးယောက်စသဖြင့်အစုဖွဲ့ပြီးတော့မှစကားတိုင်းပြောကြတဲ့ပုံစံမျိုးလေးတွေလည်းဖြစ်မယ်ပေါ့နော်ဒါကြောင့်မို့လို့နားထောင်ရပြည်သက်တွေအတွက်လည်းတစ်ခုခုအကျိုးရှိမယ်လို့မျှော်လင့်ပါတယ်ခင်ဗျာ